YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကျန်မှာနာဖုန်းလာတယ်နော်ဘယ်ကောင်မလေးစီရလာလဲဟရနာစောစီနေပါကြောင်းဟုတ်တယ်လေငါ့ကိုမိတ်ဆက်ချင်တဲ့ကောင်မလေးမဖြစ်နေမလားလို့မေးကြည့်တာဟာမင်းကလေဒီလောက်ရောက်ကမှဖိနှိပ်ထားတော့မှတစ်ချက်ချက်ထကြွကျင်နေရလားဟရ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 စောစီအဲ့ရောက်ကမှဆိုတဲ့စကားကိုပြောတယ်နော်အအောင်နောက်တယ်ဘယ်သူဆက်တာလဲပြောကိုကြီးလိုင်းဆက်တာပစ္စည်းတွေထက်ရောက်တယ်တဲ့အဲ့ညနေကျရင်လာရွေးပါတဲ့ကဲပြီးရောပြီးရောသွားကိုလိုကိုသွားလို့သွားဟမ်ဟရငါအလုတ်သမားမဟုတ်ဘူးနော်ဒီဆိုင်မှာငါလဲရှင်ရပါအေးတိတယ်ဒါပေမဲ့မင်းကငါတန်းနေတယ်သွားသမကွာနော်ကိုစင်ကိုဒီကိုလို့ကိုသွားလို့သွားယူများသွားပြီလောင်းကြီးကြောင်းမောင်လည်းအော်မောင်လေးပြန်လာပြီနေဒီကဘာလုပ်နေဟိုရေချိုးနေတယ်မောင်လေးပြန်လာရင်အစင်သိဖြစ်အောင်လို့ဟမ်အဲဟိုလေမောင်လေးပြန်လာလို့ကြို့ဖို့လေအဲ့ဒါသူကဖိလိမ့်နေတယ်အစင်သိဖြစ်အောင်ဒီချိန်ပြန်လာနေကြတော့တည်ရတာနဲ့လုံးဝမကျင်တော့မြင်မြတ်ဖွယ်တကအေးအေးမုံလေးဟိုနည်းနည်းတော့ကူတွေးမေးပါအောင်ဟာကြက်နေလို့ကိုကနာကိုလည်းကိုကြည့်ပါအောင်လာပြီးကူညီတောင်းနေတယ်ဩမတ်ကြီးကအသက်ကြီးပြီမနိုင်တော့ဘူးလောက်ပါလောက်ပါနည်းနည်းတော့ကူဘာလို့အရင်နာဖတ်နေလဲသူမချော်လဲလာပြီးတော့ဒီလေလောက်ဖီခုံးနေသေးတယ်ဖဲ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 အေးအေးပါစင်သိမိလေအိမ်မပြောင်းလို့ကိုယ်ဘယ်လိုသွားမှာလဲခိုင်းလို့ပဲစဉ်းကြုံမှာပေါ့အခုမကြုံရတာမခေါ်တော့ဘူးပါဩကောက်တယ်ဗောလားဟမ်တကယ်လည်းကောက်မှာကိုလေမိမစဉ်းမကြုံတော့ကိုမောမပြေဘူးလေအဲ့တော့ကိုကောက်ကောက်တိုက်တဲ့ဆိုင်မှာတော့ကောက်ဘယ်ဆိုင်ကောက်လဲမသိဘူးဘာပြောနေလဲစိတ်ကောက်တော့ပြောနေတာစပေကောက်တော့ပြောတာမဟုတ်ဘူးဒီစပေတုံနှန်းတော့ဘယ်ဆိုင်ကောက်ပြီးမှာလဲတခါလေကလုံးဆွဲတော့နေမှာပေါ့30ပါ30ဩလုံးဝမချော့နိုင်ဘူးဗောဟလားအကြီးကြီးကောက်ပြီကောက်ပေါ့ကောက်ဘာဆောင်ကတော့မပေါ့ညသလားမိမလားညညသတော့မလုံးလို့လေမိမလားညသအိမ်မဆောင်ကိုယ်ကဘယ်လိုသွားဆောင်တိတ်တဲ့နယ်မှာသွားဆောင်ပေါ့မင်းညောင်မိမလည်းရောပဲထွက်တယ်ဟမ်မိမလည်းပြန်ဆောင်နော်တမရရပါပြီခင်ဗျာတမရမလည်းကိုတမရရှောက်လို့ကိုမိကိုအားကိုကြောင်ညဘာကြီးလို့ဒီလောက်မှာလောက်တော့ရှောင်းလုံးလေအမမဟုတ်ဘူးလေဟိုမတ်ကြွားလေးနေဒီအလှပြေနေလေအဲ့ဒါရှင်သွားပို့ပြီးလိုက်ဆိုလာပို့တာလွယ်ပါလေဟိုကကိုပါမှုရှိရနေဒီနေဒီရယူပြီးတော့ညီလေးကိုတိုက်လိုက်နော်မတိုက်ဘူးမတူဘူးကိုအောင်ဖြောင်းမကေတော်ပါတော့ဗျာဒီမှာရှင်းမြရတယ်တဲ့ဟာတမရိုက်ဆိုအေးလုံးတော့ရတာတခါလဲတောက်လိုက်ဩဒါတော့တောက်စီခြင်းနေကိုအောင်ကိုတောက်လိုက်ပါလားတောက်ဟုတ်တယ်ကိုအောင်တောက်
ဘောပြီးွားတာဟာသွားပြီဘယ်သွားလဲဟိုခုနလေးမတ်ကျူစီကနှုတ်တောင်းတောက်တာလေဟာသူကလေဟိုနွားတို့တွဲပြီးတော့လေပူပူလေးဆိုပြီးတော့ကျွန်တော်နည်းနည်းတောင်းတောက်လိုက်တာဥသားမြာနဲ့ဆိုတော့ဗျာရှောပြီဗောဗျာကျောပြီလေနေဒီရဲ့လောက်ပါအောင်ရှောပြီလေမောင်နှောဆက်ဖြစ်နေတယ်သူတော့ရှောပြီရေမလုံးနဲ့လေသွားလို့နေတယ်ဗျာသားမြာကြီးမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကွာတော့ကောင်းပါတော့ပြပထားပါနဲ့ကွာတော့ဆေးအောင်ပုတ်ပေးသားတော့ဟုတ်ကောင်းပါပါဒီမတ်ကျူလေးကဲပါဦးမတ်ကျူလေးကဲပါဦးကျွန်တော်ဖြစ်လာတာလေအဖိုးကလေတမ်းမြိုင်တိုက်လွတ်လိုက်တယ်ဩတမ်းမြိုင်တိုက်လွတ်လိုက်တယ်ငိုစရာလားခုနမတ်ကျူကျွန်တော်လို့တိုက်ထားတယ်လေနွားတော်လေနွားတော်လေအခုတမ်းမြိုင်နဲ့ဆိုတင်ပြီးတော့ရှော့ပြီးပေါ့မတ်ကျူရဲ့ရှေ့အစိတ်မိလိုက်ပေါ့ဟုတ်တယ်အစိတ်တိမို့85လောက်ရှိတယ်မတ်ကျူဟိုဘာလို့ပြောနေရလဲဟိုအစိတ်ပြင်းနေတယ်ဟာအစိတ်တက်နေလို့အဲ့ဒါဆိုရင်အစိတ်ကြီးမှဖြစ်မှာပေါ့လို့ပေါ့မတ်ကျူရဲ့ဒီလိုဆိုလို့ဟိုကစုံရက်ကိုခောင်းမယ်ပြီးရှင်းစားတဲ့ဝှစ်ထည့်မယ်ပြီးတင်းရင်လေးကားလုံးကဝါးစားလိုက်အစိတ်ပြေပြီပေါ့အေးဟောဟေးခောင်းလေဟမ်အဲ့ဒါကြားဘူးသူလိုပဲနော်ဟောခွဲတယ်အစိတ်မင်းအဲ့လိုပဲစားရတယ်လေမကျူရဲ့လူအစိတ်မိတာကျွန်တော်ခွဲလုံးလုံးဖြစ်ရပြီတခြားနေ့လက်စဉ်းစားသားမအောင်မကျူရဲ့လူပေါ့ကျော်ကြီးပေါ့ကျော်ဟာဒီလိုလေဟိုလက်ညှိုးထိုးပြီးအောင်အန်လိုက်ဟိုမကျူတော့လည်းအဲ့လက်ညှိုးနေပဲလားဘာပြောလဲပုံလေးအန်နာကိုလက်ညှိုးထိုးအန်လာလားလို့ဟုတ်တယ်ဟုတ်တယ်တော့သားမှာပေါ့အန်လိုက်သမားလဲလဲလဲနိုင်တယ်မကြီးဘာလို့လဲသိနေချောတော့အထုပေးရလေမလေးစိတ်မထွက်ပဲနဲ့အသက်ထောက်မှာဟောအာသမားအာလေးသိပါပြီလားမကြီးလေထုပေးရလေသူကတော့ခုကခုကအားလုံးပဲအာသမားအာတော်ပြီသူကတော့ပါတော့အာသမားထုပေးရလေဟောစားလေဗျာဟောချောလို့ဟောချောပါလားချောချောစကားပြရတယ်နော်နိုင်နေနေနေချောချောရှုံးတာလိုက်ကြပဲရှုံးတာပြန်လိုက်ကြပဲဟောဒီကဝီလိုက်ဘွားဆိုတော့ကြာအားတူနားလောင်ထိုးတာလားငားလောင်ရောပါခွဲဆွဲပါလားဦးကဆွဲပါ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 အော်အင်းရော်လေအော်တိုအင်းရော်လေရောပါပေါ့ကြာကြာပဲလေမပြောလေဟာဟာဒီမှာဒီမှာဒီမှာဂျန်သူဖဲခိုးဟာဟောမပေးဘူးပါဘူးပါဘူးပါဘူးဟာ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 ဘလုံးလို့လည်းတကယ်ချင်းချင်းပြောစားပဲလည်းတကယ်ချင်းကြတယ်ပြောတော့ပြောတော့ပဲကိုလေဟုတ်ဘူးလေငါနိုင်လို့ရှိလို့ရှိလေနင်တို့ငါကြိုးပြပါကြိုးမလို့ငါငါကြိုးနေရကြိုးပါမင်းမတူကိုဘလို့ဒဏ်ပေးမလဲပြောသူဖျက်စားလဲကြာပြီဆိုပြင်းနေပြီကက်ဆက်ဖွင့်ပြီးတော့သူ့ကိုဒဏ်ပေးရနေကက်ဆက်ဖွင့်ပြီးသူ့အချောင်းမောက်ကခိုင်းပါပဲအေးချောင်းမောက်ကချောင်းမောက်ကကလည်းကောဘာဘူးချောင်းလို့ဘာလို့လဲကိုဘာဘူးကချောင်းမလို့ဘူးဖျက်ကွန်းဆက်ဆက်ရမယ်ချောင်းကလည်းကတော့ကလည်းကလည်းနော်လည်းဟာကပဲကလည်းဘယ်လိုလဲဆိုတာပေးတော့ပေးဘူးเออบ่าวล่ะเออๆๆนี่ไปฟังเลยย่อจอมล่ะอืมบ่าวป่าวฮัลโหลเมย์เช้าก็บ่บ่าวบ่าวเมย์ฮะฮะอ๋อเสร็จเปลี่ยนหน้าได้มั้ยเปลี่ยนหน้าได้มั้ยเมย์ฮะเปลี่ยนหน้าได้มั้ยจะไปแล้วล่ะมั้ยฮะปะนะเพียงอ๋อโหๆเปลี่ยนหน้าได้ป่ะมั้ยเมย์เยฮะทำไมนี่ก้าวได้ล่ะอ๋อโหทำไมล่ะทำไมมันน่ะซ่าซ่าเนี่ยอ่ะมีนี่ก็เอานี่เนาะฮ่าๆๆมีหอกจ๊ะจ๊ะอะไรเพี้ยนี่ไม่ยังคงละมั้ยเนี่ยบ้าลุเห็นมั้ยน้องๆมาแชร์กูติเห็นมั้ยล่ะตู้อ่ะเสียวินอ่ะกูยังคงมาซิงแค่เปี่ยวถ่ายรู้แล้วเดี๋ยวมาหน่าไล่ไปกูมาโหไอ้มาเต็มมั้ยเนี่ยโห
ဟိုတော့ကြာကြာတင်းမလဲဆိုတာတော့ရုပ်ခချင်းနေမဝမ်းဘူးဘာနှက်လိုက်တာဘာဖြစ်လို့လဲမလန့်နေမလန့်နေအဲ့ကွိုင်ပြီးအဲ့အကြီးကြီးကွိုင်ပြီးရာပြဆိုင်ကအခုမှဖွင့်တာနော်မင်းမျက်နှာဘာဖြစ်နေရလဲဟေးငါမျက်နှာတရောပြက်နေဆိုဘာဖြစ်လဲဆိုမင်းသိတင်တာပေါ့ဟာသိပြီမင်းဝမ်းချုပ်နေတာမလားမမရိုင်းလိုက်လားဘာကိစ္စဝမ်းချုပ်မှာလဲမသိဘူးလေကွာမင်းကဒီလောက်မျက်စိပြက်မျက်နှာပဲဖြစ်နေတော့ငါဝမ်းများချုပ်နေလားဒီအဲ့ဒါပူဆိုးတယ်ကွာအဲ့ဒါဝမ်းကြိုက်တာအဲ့ဝမ်းမင်းမဲ့ကြိုက်ယွန်းရိုက်ကွာမင်းကလည်းမနဲ့စောစီဘရိတ်ဖတ်တော်မစားသည်ဘာလာပြောနေရလဲမင်းထင်ရည်ပြောနေတာဟုတ်ကွာဟာအဲ့ဒါလေဘာဖြစ်တာလဲပြောလေရောက်ကမအေးဦးလာတော့မယ်တဲ့ဟောအဲ့ဒါလေးမြောက်ကွာမင်းကအဆန်းလို့လို့ဟာအဆန်းလို့လို့မလုပ်နဲ့မင်းငါရောက်ကမအကြောင်းမသိဘူးလားသိတယ်လေသူလာရင်မင်းမလွတ်လက်တော့ဘူးအေးုံခဏတပြုတ်လာလေတာပဲကွာလာလေပါ့။အေးမင်းကြီးတော်ကြီးကခဏတပြုတ်လာလေတာမဟုတ်ဘူးစေးလာကုတာလေကြာကျင်တော့ကြာမှာတဲ့။ဟာဟုတ်အဲ့ဒါဆိုရင်ငါတို့ကဲဖို့မင်းကိုလာလေလို့မရတော့ဘူး။အေးမင်းတို့ငါ့အေးကိုလာဖို့နေနေတာငါတော့ဘယ်သွားနေမှမသိတော့ဘူး။ဟာအဲ့ဒါဆိုရင်တော့ quay မဲကွာ။အေး quay မဲအခုမှ quay တာမဟုတ်ဘူးသူသမီးနဲ့မညာငယ်နဲ့ငါ့ကိုတောက်လျှောက် quay ချတာမင်းတို့သိလာပြီးတော့နောက်ဆက်နေတဲ့ခါလေးဒီစမောင်လေးတော့ဘာလုပ်လဲဘာလုပ်လဲဘာလုပ်ရမှာလဲမင်္ဂလာမောင်နှံထွက်ဖို့အတွက်လေးချင်နေတာလေလေးချင်နေတာရှင်းနားမလဲဘူးလားအမလီနားလဲပါတယ်ရှင်နားလဲပါတယ်ကျမလည်းမင်္ဂလာဆောင်မှုပါတယ်မင်္ဂလာဆောင်မှာအလုံးဝအိန္ဒြေရရဒီလိုပဲတွဲပြီးလမ်းလျှောက်တာပါပဲဒီလိုတော့မဖက်ပါဘူးအဲမင်္ဂလာဆောင်တဲ့ချိန်ပဲလို့လေချင်နေမှာလေပြောပါဦးရှင်းပါစကားပြောရှင်လူဝဝလာလူဝဝတော့မကောင်းရှိရုံပဲအမီဘယ်ရလဲအဲ့လူဘယ်ရလဲဟဲ့ရှင်းမသိဘူးလားမသိဘူးဒီအေဂျင်စီရဲ့တာဝန်ရံစီစီစီကြော်ဝင်းဆိုတာကြောက်ပဲလေဟုတ်လားသမီးဆရာဆရာတမုံတမုံပြောလိုက်မကြီးမေဘူးကြီးရလေဆရာမမသိဆရာမမမသိဟဲ့ဘာပဲဖြစ်ဖြစ်ဟုတ်ကဲ့ပါဆရာရေမသိလို့ပါကျွန်မတောင်းမှမှာတယ်သမီးရဆရာဖြစ်တဲ့အတွက်ဒါပေမဲ့သမီးကိုတော့ဒီကောင်လေးတော့ဆက်ပြီးပေးပတ်တွဲနိုင်ဟုတ်တော့ဘာဖြစ်လို့လို့တော့လောပိတ်တယ်လို့ပေးတွဲထားတာလေလိုက်ပြီးဖက်နေလို့ပေးမတွဲကျင်တာရှင်းရလားတခြားလူတွေပဲတွေးပြပါရှင်ဒီကောင်လေးကတိတော့လက်ရဲစရဲနိုင်တာတခြားလူတော့တယောက်မှမရှိတော့ဒီအချင်းမှာနောက်ဆုံးတယောက်ပဲတာဟုတ်လားအဲ့ဒါဆိုရင်တော့သမီးထွက်လိုက်တော့ဒီတင်ထဲမှာလည်းဆက်လိုက်ဟုတ်မိုင်းဆိုးရှိတယ်။နေဒီလည်းရှိတယ်မလား။ဟောပါမီမီရောဆုံးလို့ရှိတယ်။ဟောဘယ်လိုဆုံးမှာလဲကျွန်တော်နေဒီစကားပြောချင်တော့။အမလီငါသာတတ်လိုက်ပါတော့မိုင်းဆိုးရှိတာငါဘယ်လိုပြောပြရမလဲ။ဘယ်လိုပါပြောကျွန်တော်တွေ့ချင်လို့ပါ။ဟဲဖန်စီပစ္စည်းလေးလိုချင်နေမလား။ကျွန်တော်ဆန်ကျွန်တော်ယူတော့ပေးမယ်ပြန်နော်။ခဏလေးပါနော်။ဟာယူတော့ယူချင်တာဗော။မိုင်းဆိုးငါကြောက်တယ်။ပြောပြလို့မရဘူး။ဘောပေါက်တယ်။ဒီဒီလုံးမှာမချိုးကအုတ်ချုံနေတော့ကျွန်တော်တည်လို့ဆုံးမှာပြောစကားတခုလုံးပြောပြကြောက်ပြန်မှာနော်။လို့ပါပြောကုညီပါနော်။ကျင်းနေတယ်နော်ကျင်းနေပါဗျာခေါင်းတမဲချမ်းမဲ့ပဲဒီအဲ့ဒါဆိုလေအဲ့နေရာမှာစောင့်နေဟိုဘူးမမမြင်အောင်ငုတ်တုတ်ကလေးထိုင်စောင့်နေဟာဆက်ချက်ဆက်ချက်ငါလေးပဲတော့ချီလေးဘာအန်နီတောက်ထဲလားนี่บะเนี่ยเอาเมียนโหลเอ้อันนี้อศีมีได้หมดล่ะอศีไม่เปลี่ยนเนี่ยบ้าลงไปมึงโหอ๋อโหอี้ไอ้มาเว้ยล่ะโมเลยชุบดําอันนี้เบยก็เปลี่ยนมึงเลยเฮ้ง่ายงานนี่ล่ะงาเบยเปลี่ยนมาတော့อ๋อไม่ปูอ๋อจรเปลี่ยนมึงจรเปลี่ยนมึงบอกล่ะจรเปลี่ยนมึงเปลี่ยนไม่มึงเลยอ๋อไม่ปูไอ้จรหลบไปนี่จรทิ้งสู่ดาบ่ะทิ้งสู่ดาบ่ะอันนี้เนาะทิ้งสู่ไปเองเลยดีโลล้วยๆกุกๆเปลี่ยนลูกยามล่ะอ๋อจรไอ้เนี่ยข่มมึงล่ะเฮ้
ရဲစကံပို့မလို့ဒါဟာဟာမြောက်လီမြောက်လီရဲစကံပို့လို့မြောက်လီကျွန်တော်အန်နီ channel လည်းမြောက်သေးဘူးအဲ့တော့ပိုင်းနဲ့ကျွတ်လို့မဖြစ်ဘူးအန်နီပစ္စည်းလည်းကျွန်တော်တခုမှမယူတာဘူးအဲ့တော့ခိုးမှုလည်းမဖြစ်ဘူးအန်နီကျွန်တော်ဘာမှမနေရဲစကံပို့မှာလေဟဲ့အမှုရှာတာငါအလုပ်ရဲစကံလိုက်ရမှာနေ့အလုပ်မရှင်းနေပါသွားကြာမလို့ပါနဲ့ဒီဟာမလို့ပါနဲ့မလို့နဲ့အန်နီဟာမလို့နဲ့လေပိုက်ထားသောပိုက်ထားနော်ဟဲ့လုပလိုက်ပါမမေးအဲနီးရဘာကိစ္စအပြင်ထွက်လာတာတော့ဝင်စားကူချက်ချင်းနင်နာကျင်လားအန်နီရဲ့အန်နီသမီးလေးတနာပါကြီးဟာကျွန်တော်တို့တနာပါတယ်နီးရနော်ကျွန်တော်လှုပ်လိုက်ပါနော်နောက်မလာလဲကျွန်တော်လုံးဝမလာတော့ဘူးမလာတော့ဘူးနော်တော့အန်နီငင်ကလေးပဲလားဒီလိုနဲ့တော့တော့ကမတော်မမလာတော့ဘူးအနန်ကြီးပြီးခွေးကျယ်နဲ့မချင်းပါဟောဟိုရောက်ဘူးကြောက်လိုက်ပြန်ပါဘာလို့တို့ရမီးကတော်တော်တရားလွန်နေနော်ဒါမမေကိုပပမခတ်လို့တလားအဲ့လိုမဟုတ်ပါဘူးမမေရမပြောနဲ့ဟဲ့နင်လည်းမပြောနဲ့ဒီမှာသမီးသမီးကိုမမေဘလောက်ထိအလိုလိုက်ခဲ့လဲဆိုတာသမီးလည်းသိလုတ်ရှင်နာမန္တမအကုန်ခွင့်ပြုခဲ့တယ်လိုချင်နာမန္တမအကုန်ဝယ်ပေးခဲ့အခုလည်းမန္တလေးရမယ်ရန်ကုန်ထိဒီမော်ဒယ်တင်နန်းကိုတက်ချင်လာပါကြီးရဲ့ဆိုလို့မမေခွင့်ပြုပဲအေးမမေခွင့်ပြုခိုင်းနေပါလေအဲ့ဒီလိုအလင်းနှတော်ပောက်လို့ပဲစားနေတယ်အယောဝင်မမပါဘူးကြီးတည်ရလားအဲ့ဒါဟုတ်သိပါတယ်မမေအေးတည်တယ်ဆိုရင်ဘာဖြစ်လို့အဲ့ဒီကောင်ကငှချန်ရှိမှကုန်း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 လာလုံနေရတာတော့အော်တမီးမသိဘူးလေမမေတမီးအိမ်ထဲမှာနေနေရလို့ဟလာငါလည်းငယ်ရာကကြီးလာတဲ့ကောင်မပါအေးညီမချိမ့်မနဲ့အဲ့ဒီကောင်ငှချန်ရှိမှလာမကုန်းရဲဘူးကုန်းမဟုတ်ဘူးလေမမေတမီးသူ့ကိုမချိန်တော့ဘူးမကြည့်နော်မချိန်တော့ဘူးနော်မမသိဘူးလေ तू မသိပါဘူး तू သိတာဆိုလို့ညီကိုမျက်ပေးဖို့ပဲ तू သိဟောမောင်မောင်ရယ်ညီပစ္စပိတ်တာပြီးမှညီနဲ့ငါရှင်းမယ်ဒီမှာတမီးတမီးကမမေစကားမှနားမထောင်ဘူးနားမထောင်ဘူးဆိုမှတော့မမေတမီးကိုခွင့်ပြုထားတဲ့ပါမစ်တွေအကုန်လုံးပိတ်တယ်ဟာမမေဘာပိတ်မှာလဲညီတင်နာမတန်နဲ့တော့ပြီးရင်မန္တလေးကိုပြမမေမမေအဲ့တော့မမေဆက်ပါနဲ့မမေအဲ့တော့မလုပ်ပါနဲ့နောက်ထပ်ဘာဆက်လုပ်ရအောင်မဲဆိုတာငါစဉ်းစားလိုက်အောင်မဲအခုလောလောဆယ်တော့အခန်းထဲကိုညောင်းတော့ကြွားထသွားသွားလေဟိုဘက်ကတယောက်မပါဘူးဟိုတယောက်မပါဘူးဖင်ပြန်ဆုပ်ဟဲ့ဟိုမှာချက်ပွင့်လေးယူလိုက်စမ်းဘာလဲဒီရရှင်းလိုက်ပဲပြေးပါအရင်ယူလိုက်စမ်းပါယူလိုက်ပါမြန်မြန်ပြေးပါမြန်မြန်ရပ်ပါမြန်မြန်မမေဘာလဲမေလက်ဆုံးလက်နော်မေမေမေဒီချိန်မှာကျွန်တော်ဘာလို့ကြောက်မှာလဲ။ဟာနင်းမကြောက်မင်းငါအစ္စလမ်ဝေွားတယ်ဟာမနေ့ကတော့ဘာဖြစ်လို့လဲ။မမကြီးငါ့ကိုရိုက်တယ်အဲ့ဒါညညာငါရိုက်ခံရတယ်။ဟာအဲ့ဒါဆိုတော့အုံဖွတ်ဗျာအုံဖွတ်အုံဖွတ်နော်။ဘယ်အုံဖွတ်တာ။ရိုက်ခံရတဲ့နေရာအုံဖွတ်ပေါ့ဗျာ။ဟာဒီဖေကိုရိုက်ခံရတာ။ဟာဟာအဲ့ဒါဆိုတော့မုံဖွတ်ဗျာခင်ဗျာစောစီးပြောတာမဟုတ်ဘူး။နင်းကငါ့စကားမှနားမထောင်တာ။ညညာငါရိုက်ခံရတာ။အခုလည်းနေသွားတော့ဟာပြုလို့ရှိရင်ပြဿနာတက်ပြီမငါထပ်ပြီးအရေးမခံနိုင်တော့ဘူး။ဟော။ရောက်ခမကြီးအဲ့လောက်တောင်တောင်းညံ့နေပေါ့ဟလား။ဟမ်ဟမ်ဒီဘလူခေါ်လိုက်လေ။ရောက်ခမကြီးလေ။နဒီမြေကျွန်တော်ရောက်ခမလေးဟာကိုကကြာရင်တက်လိမ့်မယ်နော်မြို့တက်လိမ့်မယ်မတက်ပါဘူးဗျာနော်ကျွန်တော်တက်လို့မရဘူးနဒီကကျွန်တော်ရှိရင်ကာကွယ်ပေးမှာပေါ့ဗျာအမလေးအဲ့နဒီကလည်းသူ့အမေကိုကြောက်ရတယ်အခုဆိုလို့ရှိရင်လေဘယ်တင်နဲ့မှမလွတ်တော့ဘူးဘာအမလေးလန့်လိုက်တာဟဲ့ဖြည်းဖြည်းပြောပါအမလေးနေရလဲအခုလည်းလေသူတို့သားမင်းနှစ်ယောက်လေမန္တလေးပြန်တော့မှာဟာတကယ်လားတကယ်ဟာအဆုနခိုးပြီသူတို့မန်းလေးမပြန်ခင်အပီခိုးပြီဟုတ်တယ်လန်တိတ်မှာထူးမြတ်ရောက်နေတယ်။ဒါနဲ့အစင်းမဆောက်တယ်။အဲ့တော့နေအိမ်ထဲကရအောင်ထွက်ပြီးတော့လစ်ပြီးတော့အာနေကူညီမရမှာလေ။ဟာနေကူညီမဖြစ်မှာ။ဟုတ်မမေရောအဲ့နေမှာမသိဘူး။ငါကပြေအဲ့ကနေချက်နေရ။နေအမေလေးနလန်မထူတော့ဘူး။ဟမ်အာမဟုတ်ဘူး။ဟိုမတ်ကျုပ်ပြုစုလို့နေအမေမှိန်နေပြီလို့ပြော။အာနေလေးလေးရပြီလေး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 ။ဘာလို့လဲ။မဟုတ်ဘူး။ငါအရင်စိတ်တွေလှူရှာပြီးလို့ငါလက်တွေအေးစင်တော့စမ်းကြည့်ပါဦး။အချို့ပြန်ဆက်အောင်မယ်နေချက်ကငါဘာလာလာကန်ဟမ်တွေ့ပါမနော်ငါအရင်ကြောင်နေဆိုတော့နင်သိအောင်လုပ်ပါဟဲ့ဟုတ်ကဲ့ဟုတ်ကဲ့ငါနေလက်တွေတော်တော်အေးစက်နေရပဲဟုတ်တယ်ငါအရင်ကြောင်နေငါခိုးရမလားရဲတော့ဟာအဲ့လိုလိုလိုမရဘူးလေထူးမြတ်တနာပါတယ်ဟာနေလေဟုတ်လေတနာဦးလေဟာအေးနေအဲ့လိုသားကြက်ကြောင်နေနင်တို့နေကအသက်ဝေးပြီးမှတ်ထားဒုက္ခပါဟာဆိုဘာလို့ရမလဲဟာဘာလို့ရမလဲလိုက်သွားတော့ဗောဒီမှာအခွင့်အရေးဆိုတာနှခါမရအောင်နော်နေမန်းကလေးရောက်သွားတော့ဘာမျော်လေးချင်မှမရှိတော့ဘူးနော်
ไปเลยเจ้าเว้ยเฮ้ยเฮ้ยถอดล่ะถอดล่ะอ้าวหวนน่ะเลยอ้าวไม่มาหรอกล่ะผ่านเนี่ยเลยเนี่ยเลยๆๆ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 ๆ
ကျမကိစ္စပါခမီးခမက်တော်ရမယ်လူကြီးပဲဗျာပြီးပြီလဲလဲပေါ့ဟုတ်ပါရဲ့ဗျာဥက္ကရာကြီးတို့တော့အားနာပါလိမ့်ရှင်ကျမအကြောင်းလေဥက္ကရာကြီးတို့တီးပြီးသားပါဒီကိစ္စကြီးကကျမသဘောတူကြည့်ပြီးတဲ့ကိစ္စမှမဟုတ်တာပြန်ပြင်လို့မရတော့တဲ့ကိစ္စမို့လို့မဖြစ်နိုင်တော့တာလက်ခံလိုက်ရတာဒီလောက်နဲ့ပဲကျင်းတတ်ကြပါဟုတ်ကဲ့ပါ ကျွန်တော်တော့ဘောပေါ့ဟုတ်တမိကြောင့်မေးစင်းနောက်ရှက်ဖြစ်ခဲ့တဲ့အတွက်တမိကတော့ဘယ်တော့မှမမှားဘူးပဲကတော့လည်းပူပါပဲအေးမြို့ငါတသက်လုံးအလိုလိုက်ခဲ့တာဟွန်းမိဘကျေးဇူးဆက်လိုက်တာပေါ့ကောင်းပါတခြားသားသမီးတွေများကိုပါပါအဲ့လိုတော့မပြောပါနဲ့ခုချိန်မှာကျွန်တော်နဒီနဲ့ပတ်သက်ပြီးပြောနိုင်တဲ့စကားတစ်ခုတော့ရှိပါတယ်သူလူရဲမဟုတ်ပါဘူးအောင်းမ นี่นัวเบยน่ะบ่าวายมีทอกกันนี่จ้ะล่ะนี่ซ้ํามาหมิ่นกูบดุอ่ะเยียอ่ะลุบิเมโลเนี่ยวนเปียวอ่ะฉันก็ไม่เปียวหมดเลยอ่ะสิลูกพี่นี่ได้จ้าเนี่ยเปียวเปลี่ยนมิบ่ซับไปตาดิเมกูอะหว่าชินตาก็เลยเนเน่ปะๆซ้อมมาทาเนาะลูกจี้นี่สกาเปียวนี่วนๆเปียวแล้วจ้ะไม่ใจกูโอเคๆตาห่มเดี๋ยวกูไม่เห็นเลยดีเฉยมาลูกจี้นี่เปียวให้มาเฉยกว่า ไม่บ่มาผมไม่ย้อนเลยอ่าเจ้าไม่มาบ่กะเจ้ากากวยเอาบ่ได้ใช่เว้ยพี่พี่เปรตนาเว้ยนี่ๆๆโหโดยนาสุจนตากูซาจนว่าไปต้อมมามาเลยเนาะโหอกุเฉยมาขะมะตะมี้เนี่ยแหละจนตะมี้นี่ผิดตัวไปจนตาเลวโหละโดยนาสุกูตาเลวตะบอทาไปอเมนบ่ดอกล่ะสิยังซ้อมมาโหกูจนเราเยี้จี้ได้ตาโหตะมี้โหเนี่ยมงคลกฤษณาตรุณีถ่ายกฤษณาเลว ซวยนี่บ่เอ้อจนว่าตาฉินเตี่ยวนี่เนี่ยตาวันရှိပါတယ်ดอนาซูนี่เนี่ยซีซั่นเสียชื่อจ้าผิดฉินน่ะสิรู้ရှင်จนบ่เปียวป่ะจนอกုံลงดาวินอยู่ด้อซีซั่นไปป่ะจม่ามาเลยดีตะมี้เลียวเดียวที่ရှိล่ะนี่ตุกฤษณาโหจม่าตะบ้อไม่ดูสุบิเมจม่ามาอ้ายไว้ရှိดีเบลูนี่แก่แยกขันโหลแล้วไม่ผิดได้บุดีดอจม่าตะมี้กฤษณาโหจม่าก็อกางซုံผิดอ๋ออคันนาซုံผิดอ๋อจม่าก็ลุบมาเว้ย เออရှင်ป้ามาลุกเสียมาลุกจม่าอกงซีเซมเหมเชนนอกกะนี่เวเอเอไล่เอ้าเราရှင်บักกะตบอตูไม่ดูด่าไปเปียวโอเคตบอตูอะไรจะนอกกะไปนี่โหหมอกกว่าโหดอยนานาซูอสีเซนนี่ด้านจนไล่น่ะบาเมลูกจะเปียวล่ะป่ะโหป่ะเนาะอุไรหอบป่ะเนาะ นี่งาบาเปลือกวนบิ๊ดอ้าๆยาๆเจซุตินเนียเปลี่ยนน่ะโดจนูเนี่ยกูแลกกันไปแล้วตัวมากาวดาลูกมากาวดาลูกตะบอปะจม่าတော့ล้อๆเสียดิโลซึนซะทาเลยจม่าตะมี้โหเลยရှင်โนบกูไม่แท้ไปရှင်ต้าโหเลยจม่ารู้บกูลาไม่คันน่ะไอ้นี่တော့ตูรุเนี่ยกูอะกูเล็กสิณีได้ไอ้จม่าเล็บผั่วไปไล่ พี่เนาะจม่ามันตะลิเปียมั้ยนี่น่ะงาตรุมะเนไหนมาอูอีนี่อ่ะงาสกาแลน้าถองน่ะบ่ฮู้เออญีเอไอ้หนองอูโหญีอ่ะตาญีโกอาโกโกบีโกฉิรอบโกโกยะจู้ซาบ่งาတော့โหวีเว้นี่บากูญีมาแลลาบ่ตองบามาแลลงไปกั่วกูลุ
ားပေးပါဘာပြောဘာပြောလဲတော့ပြောနေရလဲကွာဖေတော်သားထွက်နေအောင်မင်းငါဆွဲလို့လာအောင်မင်းဟာမင်းရလဲကွာဟိုရောက်ခမရောက်လာတော့မယ်ဆိုတာနဲ့ပဲဘေးလူတွေကိုပတ်မရမ်းပါနဲ့ရောက်ခမနဲ့တမတ်နဲ့မတက်ဘူးဆိုတာအခုမှမဟုတ်ဘူးဟိုးကဘာဥစားတွေကရှိတာအေးအဲ့ဒါငါသိတယ်နော်ဒါပေမဲ့တိတ်ဆိုးလာပါတယ်ဆိုတော့ရောက်ခမတွေထဲမှာငါရောက်ခမချန်ပီယံကွာမင်းမယုံကြည်လားမနေ့ကစပြီးစရာနောက်ပြီအေးပါကွာအဲ့ဒါရောက်မှပဲကြည်ကြပြီဖြည့်ရှင်းကြတာပေါ့အခုလောတယ်စီသူ့ကိုစိုက်မှထားခဲ့ပြီးတော့မင်းနဲ့ငါနဲ့ braver သွားဆွဲမယ်မင်းမင်းသွားငါမင်းမနဲ့ဆွဲခဲ့ပြီဟမ်ဟေ့မနေ့စောစောစီးစီးဟေ့ braver ကိုပြောတာကွာ braver ကိုပြောတာဟာလဲ braver ကိုပဲပြောတာပါကွာမနေ့စောစီးဆွဲလာလို့ဟုတ်ပြီလားပြောမှမသိဘူးนี่ก้าวเนี่ยเนาะอ่าอตันอมายนี่ก้าวเลยมาซ้ายมาดิเปียวเนี่ยนี่ก้าวเนี่ยลูกป้ามุเนี่ยกูปิสิตั้วเต็นนี่กูเอ้นี่นูอ่ะแหละยกตาเนี่ยซะเปียวอ่ะพี่โก้หลุกโกไม่หลุกจ๋าอูงาม้อล่ะเนี่ยเนาะเอ็งชื่อลูยอะกงตุ้ยอ่ะนี่หยกရှိပါရဲ့မမေဟိုညာတော့ကလေစိုင်းကိစ္စနဲ့ညံ့တော့လို့အဲ့ဒါအိယာမထဘူးစိုင်းကိစ္စနဲ့ညံ့နေတယ်ဟုတ်နေစမ်းပါငါကအလုပ်ကြီးကင်ကြီးလုပ်နေမိမနော်ညီရပြလုပ်တဲ့အလုပ်ကပလာဇာမှာအင်းကြီးအဝတ်စားရောင်းတဲ့အလုပ်ပါလေစိုင်းကိစ္စနဲ့အလုပ်ရှုပ်နေအောင်သူ့ဆိုင်ကညပဲလေရောင်းရတာမဟုတ်ဘူးသိကြလို့လားဟိုသိကြပါရဲ့မမေမနေ့ကတော့ပစ္စည်းတွေရောက်တော့လေအဲ့ဒါဝေလဲရှင်စင်းစရာလုပ်နေညံ့တော့လို့ပါမမေခက်တယ်။ညီရလေးယောက်ျားပြောတဲ့မြတ်အကုံကောင်းနေနေတော့ခက်တယ်။ဒီမှာပောက်ပြီယောက်ျားလေး။ရှင်းဝါတာမဟုတ်ဘူး။နော်။ညီယောက်ျားစင်ရင်နေနဲ့အလုရှုံနေတာလား။ဇရာနေနဲ့အလုရှုံနေတာလား။ကိုယောက်ျားကိုတေးတေးချာချာလေးစုံစမ်းမေးမြန်းအောင်။အော်မေးလိုက်ပါမယ်မေရဲ့။အခုလောဆယ်မေးနေခင်းတိုင်းနေ။နောက်မှမေးနော်။ဘာကံပြင်းလာလား။စဉ်းစစ်ပဲ။ကဲချာချာချာလိုက်။အော်ချာနေဖြည်းဖြည်းဖြည်းလို့ဒီကတော့လို့ကွာကွဲကြတယ်ဖာအဲဘယ်ကိစ္စပါလာလိုက်တာဟာအဲ့ဒီကလေဟာမင်းလာလေလူလဲကြည့်ဦးနော်ကွာဟာလေလူလဲထားကားလေးပါလေလေပြင်ပြင်ကြည့်ရရလွတ်လိုက်အဲ့တော့ဟိုတစ်တာနဲ့ဒီအိတ်အကြီးကိုပုံမီးယူပါတဲ့အိတ်အသေးလေးကိုမတ်ကြည့်ယူလာခဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီကမင်းကဆရာကြီးလားဆရာကြီးလေဟာဘာလို့ကမမကြီးတစ်တာပဲတဲ့ပါမင်းတို့တစ်တာမင်းတို့ကမင်းတို့တစ်မတဲ့ဘူးကွာဟိုလူလားဟဲ့ငါတလန်းလုံးခီးပန်းလာကားမောင်းလာနော်ရတယ်အရကမမကြီးပြောပြလိုက်ရတယ်တဲ့နော်ကိုပါကြီးတော့မပြောပါနဲ့စုခါအောင်မေကဲကိုပါဘူးရဲ့ရှင်ပိန်လဲနေကျမကျမတင်ပေးဟာအဲ့လိုလည်းမဖြစ်ဘူးလေရရင်ငါတနိုင်တော့တယ်ဘာကြီးနင်းနဲ့ငါလည်းတွေ့ဦးမတွေ့ကျင်လို့မန္တလေးကတော့လာခဲ့ရကဲပါရှင်တို့နှစ်ယောက်ကလေတွေ့လိုက်ရင်လေခွေးတဲ့ကြောင်တိုင်းပဲဟုတ်ပြီကြောင်နဲ့ကျွတ်နဲ့လုပ်ပြီဘယ်နဲ့ဘယ်နဲ့ခွေးနဲ့ကြောင်ဘာကောင်ပဲဖြစ်ဖြစ်ရှင်တို့မတည့်တာကိုပြောနေစားနိုင်ဘူးလို့ဒီကြောင်ကိုချင်းမစားပါဘူးခွေးမတူရဲ့မတူဟင်းညွန်လို့ရရမလားမမြင်ယူခဲ့စားတော့မယ်လာပြီလို့လည်းမြင်မြဲလားကြောက်ကြရည်ကြာရင်ညတ်ဘူးရင်ညတ်ဘူးသွားပြီရင်ညတ်ဘူးသွားပြီမြန်သွားအောင်မတူအဟိုက်ပါမြန်မြန်တဲ့ဝါမင်းနီအားငါလုံးမယ်ဖေမပါဘူးလားဟုတ်ပါအမေရောင်ထိုင်တော့ဟဲ့ညီယောက်ျားဒီချင်းဒီအဲ့ရမလို့သေးဘူးလားအော်လို့နေပါမိမေခုနကတော့ရေချိုးခန်းထဲမှာပရိစိတ်နေဘာဖြစ်တယ်ဟိုအဖေခန်းထဲမှာပရိစိတ်နေလို့ပြောတာဆင်းလာပါတော့မယ်ဘိုးလင်းနာနဲ့ခရီးအောင်ချောက်ချားစကားတွေကိုစကြရရပြီဟွစကုန်နေအန်တီမော်နီဟဲ့ဘယ်နဲ့နိုင်ထိုးဘူးဘိုက်ကြီးဟာနင့်ကိုမေးနေလားဟုတ်ဟုတ်ဟုတ်အော်နာကျွန်တော်နိုင်ရပြက်နေနင်တို့ကလေမီးလိုက်ဥကြောင်ကြောင်နေနိုင်ရအပြစ်ကြီးကိုနင်ပတ်ထားစီရလားနင်းနေပါပါလေပြင်သုံးအောင်လေဟဲ့ဟုတ်ကဲ့ဟဲ့ဘယ်နဲ့မီးဖို့ကျန်းနင်နိုင်ကြည့်လိုက်ဘယ်နဲ့နိုင်တော့ဟိုပါလေသူကလေ
ဒီလိုဟဲ့ဟာနေဟာရောနိုင်မလို့လက်ကောက်ကြီးပဲဟာလုံးလုံးမမကြီးမဟုတ်ပါဘူးအန်ဒီရဲ့နေညလေးနည်းနည်းလေးအလုံးချုပ်လို့အဲ့ရတာတော့ကြာပါခိုင်းဆိုမနက်9နာရီဆိုနိုးပြီဟုတ်တယ်တော့မိမပြောပြလိုက်ဟုတ်တယ်ဟုတ်တယ်ဟာဟုတ်တယ်ဟုတ်တယ်ဟမ်ပြောလိုက်ရင်လင်ရှိရနေကာစီကာစီနဲ့လင်ချစ်မအန်ဒီမမင်းအလုတ်တီရှုပ်နေတာကအရှုပ်တီလုပ်နေတာကမင်းရမင်းအသိဆုံးနေမှာပေါ့မိဖို့ငေါ့ရေခွက်ပြစမ်းဟုတ်ဟုတ်ခွက်ဟုတ်ကဲ့ရှိပါရဲ့အဲ့ဒီမိကောင်းတယ်နော်ငါနေမကောင်းဘူးဒီမှာစီးလာဘူးလေမင်းမသိဘူးလားသိပါတယ်တိနေငါဘာကိစ္စမင်းနေတာဝိရဒဏ်ကြီးမေးတာဟာရောတယ်ဟာရောတယ်ဝိရဒယာမေးတာပါဝိရဒယာဟာလုတ်ထလိုက်ရဖေတော့မယ်ဟမ်ဒေါသကလေချောင်းလိုက်ချောင်းလိုက်ကောင်ကထွက်တယ်မိစားနော်အနီမှာနှလုံးယောဂါစီလို့ဆေးရခုလေဆိုကျွန်တော်သိပါတယ်အနီရဲ့ဘာလဲဒီလိုယောဂါမျိုးဆိုတော့ဒေါတာကိုရှေ့ထားလို့မရဘူးတရားကိုနှလုံးသွင်းစိတ်ကိုငြိမ်ငြိမ်ထားဘာလိုက်ဒီပိုင်းလိုက်စားဝင်နေရောဒီဖန်ခွက်ကဖိမာတယ်ဟာဟာဖိမာတယ်လားဘာဘာဘာမှုလေကာဘာမှမလုပ်ဟဲ့နိလင်ငါသမက်ခါလေးနည်းနည်းလေးမှကိုအချိုးမပြေရနော်โอลิงกูซ้อมมาပြောပြထားငါအเจ้าကိုသေးသေးချာချာနားလဲအောင်ရှင်းပြထားဟွန်းဒေါ်ရမာဆိုရေယောဂါရဲ့ခြေရင်းပြည့်ပြည့်စုံစုံကြည့်ရည်ဆိုတော့စောင်းဝင်းစောင်းဝင်းလေးရောကျပါနားလဲအောင်ရှင်းဒီကတော့ဆီရမန်ထင်ကြတယ်ကွတမန်လိုက်မှာ။တမီးကမင်းကိုပြီးဆိုင်တော့ဟိုဒီဝေဒနာမျိုးကစိတ်ချမ်းသာလို့လေ။ဟိုဒီဝေဒနာဆိုတာလည်းအလုပ်တွေခဏမှမနေပါဘူး။စိတ်ရောရောအေးစိစိနားနေပါဘူး။ဒီကတော့ကျမလေး။ဗကြမ်းမှန်ပြောစရာမကောင်းဘူးဆိုတော့ကျမလေးဖြစ်ပါလေ။ဒီကျမအသက်ရှည်ကျမလေး။ခုမျိုးဆိုတော့ဒီလိုအားလုံးကျမမင်းကြောက်တွေ့တာလေ။အခုလည်းဆိုကျမအကြံတို့နိုင်ပြချင်လို့ဆရာမတို့ဒီကနေရမယ်ဒီမှာကျွန်တော်နေပေါ်ကိုပါတယ်ဒီကိုဒိုးဝေးလို့လဲငါယောဂါပို့တိုးတယ်သိလားဟုတ်ဟာရှန်လေးဒီခုချိန်ကြီးငါပြောတဲ့စကားဒီလိုနားမလည်သေးဘူးလားဒီယောက်ျားကိုဒီထိန်းသိမ်းတာကိုပြောတာငါအခုလိုယောဂါတွေတနေ့တခြားတိုးတိုးလာဒီယောက်ျားကြောင့်လေအဲ့တော့ဒီမှာအသက်ရှည်တာညင်ညင်သေးတယ်ဆိုဒီလေဒီထိန်းတာပဲဒီထိန်းမှာပဲဒီထိန်းကျွေးဆရာမကြီးကျမမလေးတနေ့တနေ့ဒီသမက်နဲ့ဖပါသွားနေရတာတစ်ခါလေယူတော်ယူချင်တယ်တစ်ခါလေတတ်တော့တတ်ပြီးချင်တယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျမလိုအပ်တဲ့စီးကိုရေးပြလိုက်ပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီဆောင်မဒီဒီစီးကလာတယ်ဒီလေပုံပြန်ပြီးပို့သွားပါလေပြောကျမကိုလူရတာလက်ပြောနေအဝေးပါပူဘာလဲရောက်ပဲချင်းရှိတယ်မင်းမနိုင်ရှိရည်မင်းနိုင်နေပြန်စပါဗျာနိုင်ကြက်ကြီးပတ်လာပါမယ်ဟာပြီဘယ်လိုပြောလဲဒါ21 hour ကြာဘူးလားနော်ဟိုနေ့ကနိုင်ပြက်နေတယ်လို့ပြောလိုက်တာကိစ္စကြီးတက်ပေါ်မှာဆိုပြောလိုက်တာအဲ့မင်းနိုင်မင်းကြည့်လိုက်လေဘာမှမလာမင်းနေလေအဲ့ဒီနိုင်ရဲ့အချိန်ကိုပြောတာမဟုတ်ဘူးအခုဘာအချိန်လဲဆိုတာကိုပြောအေးအချိန်နေခါရီတည်ရင်ဘေးရင်ဆရာတော့မေးကဲပါကိုဘိုက်လေဝမ်ဒီဇာမလားဒဲလာပြောလဲဆံမာထမင်းခုမင်းသူပြောရဟာဒီနားမှာဘာသူရှိလဲဟာမင်းကိုကိုတော့ကိုမမြင်ရတော့ဘူးမင်းစကားရတော့ဆော်ကားနေပြီနော်ဟာမင်းရန်ဆော်ကားနေပြီရောထမင်းကြီးမှာထမင်းခူးလိုက်တာဆော်ရတာလားဟမ်ကျမတို့နေရာ twin star နေဒီအချိန်မှာဆိုလို့ရှိရင်ထမင်းပွဲရှစ်ယောက်ဖြစ်နေအောင်အဲ့လုလုလိုက်လုလိုက်တော့အခုကွာလက်စေးရပါကြီးလာခဲ့မင်းနဲ့တော့ပက်လိုက်တာအဲ့လက်စေးနဲ့မဟုတ်ဘူးမဟုတ်ဘူးကိုယ့်ရဲ့ကိုယ့်ရဲ့အားကြအရင်ရင့်သွားတယ်အရင်ရင့်လို့လားဒီမှာဒီလိုမျိုးဆိုတော့တခါတည်းပြောထားမယ်နော်မမကြီးကလေးစားတယ်အေးမမကြီးအချိန်ကတော့လာမကြောနဲ့နော်ဟာဘာမှမပါလဲဆိုလို့သိသွားမယ်ไอ้หลูไอ้หลูบาวูดิโอหมาดีไปแท้มาแท้อ่ะอายซ่าไล่ไปจีซ่าไล่ซ่ามาเข้ามาหนองได้ยามเนาะมาเลยมาเลยมาเลยสิอุ้มนี่เอากล้วยเฮ้ยตะมายางหนองได้เลยพี่อ่ะนี่อุ้มนี่หมดมึงก็เอามาโทกล้วยไปเลยซ่าจ้ะมาซ่าเลยกว่าอ๋อจะได้บาวูซ่าได้มาเลยเฮ้ยเอาเลยก็มาเนาะเอาเลยดูว่าอ้าวว่ะนั่นน่ะพ่อบาวซ้ายอ่ะวะฮะกระเหมี่ยวโหก็บาวซ้ายก็จ้องๆโตดิเฮ้ยๆๆมาลงน่ะดิบาลงน่ะแกวิ่งเลยอ่ะดินี่จะมาซ้ายแล้วดิฮะชี้แช่ๆไปแล้วบูกูบาวก็มาดิตะบะเจ๊ซ้ายไม่กินญูยไม่กินจ้ะแล้วส่องตรงนี้တော့อ่ะมะไม่ติบาผิดตัวมะแม่เลยพี่จ๋าพี่มะแม่เลยตะคาละมะม่าอีตะคาละมะม่าอีเนี่ยมะม่าอีอ้าวโหเนี่ยไม่ได้อ่ะล่ะอ่ะพี่จ๋ามาแกกูบาลิกันแล้วเดี๋ยว
။ဘာဖြစ်ရမှာလဲကျမတို့ဘိုက်စာလို့ဆိုပထမခုခိုင်းတော့အပြတ်သမားရှာနေတယ်။မခုလေ။ကဲငါခုမယ်ငါခုမယ်။မလိဘူးမလိဘူး။ဟာဒီအိမ်မှာရေသာခိုပြီးတော့အချောင်စားနေတဲ့ကောင်ခိုင်းရ။ဟာမင်းသူကရ။ကျမတို့ဘိုက်စာလို့ဟာဒီတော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 ့ဟာမင်းမှာမနေတော့ဘူးကွာဘာလို့လဲမနေဘူးကွာမင်းမှာခဲလာမှာခဏပဲဘာလို့လဲရင့်နေကွာဒီကောင်ရင့်နေဘူးရင့်တမင်းခုခိုင်းနေဘူးငါ့ကိုဘူးကဒီဘက်ကိုတော့မရဘူးဘာလို့လဲတမင်းခုခိုင်းနေမတ်ကျူရှိရတာနဲ့ကိုပါဘူးမရဘူးခိုင်းနေအော်ဒါမတ်ကျူမတွေ့တော့လေတွေ့တယ်သူခိုင်းတာဗောဩသဘောပေါက်ပြီသဘောပေါက်ပြီခင်ဗျားတို့ကဒေါ်ရနာဆိုးရဲ့ဆွေမျိုးတွေဘတ်မန်နေဆိုတော့ရင့်တယ်ဗောဟာလားဟမ်ဒီအိမ်ကဘူးတယ်တိလားမမကြီးဟုတ်တယ်လေမားတယ်ကျန်တော့ကျုပ်တို့လင်မယားညက်ကိုလက်ခွဲပြီးပြီဆိုတော့ဒါဘူးတွေဖြစ်သွားပြီဟိုကတော့မသိတော့ခဲ့ဟိုပါလေနာမည်ပြောင်းလိုက်တော့ဒိုးတယ်မှာမရှိတော့ကျုပ်အိမ်လက်ကျုပ်အိမ်နော်သူများအိမ်မှာလက်လာနေသေးတယ်လူပါလေဝါသေးတယ်သွားအမေတို့အိမ်ပေါ်ဆင်းသွားဟမ်ဆင်းသေးနေတာဆင်းပါဗျာအမအဲ့လိုလိုလိုမရဘူးလေဟိုမမရဲ့အမေမမရကြာမဆင်းနိုင်ပါဘူးအေးအဲ့ဒါဆိုရင်ခမားတို့ဘွားတို့ကြီးဒါလည်းဒီချမ်းမြားဆောက်သွားသွားတော့ဘောအဲ့လိုတော့မရဘူးဘောဘူးကိုပါဘူးခမားအိမ်ပေါ်ဆင်းကြမလို့တော့ကျွန်တော်ရှိတယ်အဲ့ဒါပဲမင်းအပေါ်နဲ့ကဟောနေတာဒါပဲဟာนี่นู่นเนี่ยเอาล้ําเม้มาบาไถลงนี่ล่ะตรงตันเย็นลงตันเย็นลงบาเปล่าดิโอ้ปิ๊งไล่ไปอ่าบ่ฮู้ปูลงเปล่าบ่ล่ะมะมาอ่ะสิตันเย็นลงได้บ่ซุนี่บาไถลงนี่นู่นก็ว้าวๆเล่นๆแล้วจ้วยท่าเหยตานี่ตูรอตูรอเนี่ยจมารนินทอกกันนี่ลงบาเฮ้ยตูนี่อ่ะอ๋อตีโอก้าเนี่ยสกาดิบาตะกันเนี่ยนินทอกกันนี่ล่ะกูไปจี้อ่ะแหละอ๋องาโหลูยินมาเปียวนี่อ่ะนู่นๆนาร่อมั้ยบาพี่น้องเปียวကျွန်တော်ပြမယ်ကျွန်တော်ပြမယ်ဟိုဒီရင်ကဘာဘူးဆိုတဲ့ကောင်လေကျွန်တော်ထမင်းလေးခူးခိုင်းမိတာနဲ့ကျွန်တော်တို့ညကိုရှံလောက်ပြဟုတ်တယ်ဟုတ်တယ်ကျမတို့အချင်းချင်းရပြစ်နေတော့လေသူ့မြတ်ပေါ်ရောက်လာပြီးတော့အိမ်ထဲကနေပြီးတော့နှစ်ထောက်ခံလို့တော့ဒီရင်ဟုတ်တယ်မင်းနဲ့ဒီအေးကြီးလင်းနဲ့ငါနဲ့တော့တွေ့ကြတယ်တော့မအောင်ချမ်းနဲ့ဝင်တကားပေါ့ခွင်ထိုင်စမ်းမအောင်အားချိုးချိုးလိုက်ကျွန်တော်ဘာလို့ဟဲ့ဘာလို့လဲနေမသိတော့ခလာဟမ်นี่ดีลูกเนี่ยก็บ้าแท้เนี่ยตูรู้ว่างาเนี่ยสวยนี้မျိုးဆက်ตอได้ลูกดิเนาะงาญัตนาจี้พี่งาโออาโควิดดีโอไล่ล่ะอะกูจีซ่าก็อเปียวไปเปลี่ยนล่ะတော့ลั้นไปยောက်ไปจ้ะพี่ซึ้งซ่าจีซ่ามาญัตลงนี้ดิเปกะละเปกะละเนี่ยตะนาเสียถ่ายหนีไล่จ้ะญัตนางแกดีดิเนี่ยมาตอตะซ่าเนี่ยตูรู้ชื่อมาขวดๆยောက်ละจีซ่าตูรู้บ่ว่าดิบ่ผิดตัวมะเนาะตะกาวซ่าผิดตัวมาบ่โอเคเฮ้ยบ่ได้กูบ่กล้าก็บ่ได้บ่ซ่าไปท่าเนาะเปียวๆนี่บ่รู้ตางาไม่ชื่อนี่ด่าไปลูกเสียอันนี้ก็ยังไม่จบนะအခုဖြစ်ရတဲ့ပြဿနာကအန်တီလူတွေကကျွန်တော်လူလူအနိုင်ကျွန်တော်ဖြစ်ရတဲ့ပြဿနာ။ဟုတ်ပါဟာလက်တော့ရောက်ပြီလာပြီပြောနေရတယ်။ဘာလဲအန်တီလူတွေကျွန်တော်လူတွေဒီလူတွေအားလုံးကဒီအိမ်တိုင်းထဲမှာနေနေတဲ့လူတွေမဟုတ်ဘူးလား။မိသားစုတွေပဲလေ။နေမအောင်ခွဲခြားခွဲခြားပြောနေရတယ်။ဟုတ်တော့ဟုတ်ပါတယ်။ဒါပေမဲ့အဲ့ဒီမြောက်ကအန်တီအာကူနဲ့ဒီမှာလာဟော့နေတာ။မာအဲ့ဒီဘိုက်ကြီးကကျွန်တော်အူလူထမင်းခူးကြွေးခိုင်းတယ်နော်။ဒါတက်တက်မဲ့ပြောတာ။မာဒါမျိုးတော့ဒါမလုံးနဲ့နော်။မန္တလေးသားတွေစားစီလို့ရန်ကုန်သားတွေသွေးမလဲလို့ပြောပြလိုက်တယ်။အမလေးဒီလောက်တော့နေ့မှသွေးတွေပေါများနေနဲ့သွေးလူပဲမှာသွားလူလိုက်ရေ။နော်နောက်တစ်ခုရှိသေးတယ်။ဒီဘာမှာအသားအရောင်ခွဲကြတယ်ဆိုတာခင်မရှိတော့ဘူး။သူလေးမင်းငါ့ဘက်ကလက်ပြောနေတာဟုတ်ပါတယ်နော်။ဟုတ်ပါတယ်။ကဲကိုယ်စကားကိုယ်သိပါလား။ဘာအေးစင်နေတာလဲ။သမီးနေ့လေးမဖြစ်ပါနဲ့ဟမ်။ကြီးစားကြီးစား။အမလေးနှုတ်တီးကောင်းရှာပါ။မင်းမကောင်းရန်တွေးငါ့ကိုရန်နေတွေးနေလိုက်တာ။ဟဲ့အခုငါပြောပြပါရပါမယ်။အေးငါ့ကိုဆေးရုံကဘာပြောလဲလေ။နေ့လေးအခုပြောလိုက်။ဘာပြောလဲ။သွေးလူခံ။ဟောဘာရေချောက်ပေါ်တာလို့ဒေါ်လာစရိယလူဘာသွေးလူတိုင်ရဲ့ကွာ။ဘာပြောလို့နေ့လေးဘာပြောလို့ဘာစက်ကလေးနေရလေ။ဟိုမင်းကလည်းတမူးကရှိရဲ။မင်းဆေးချမ်းအောင်ထားရမယ်။ဆေးဆင်းရအောင်လုပ်ရအောင်လို့။ဘာလို့သူ့ရောဘာအချင်းတွေကနေလိုက်တာခောက်ကနေဖြစ်သွားနေစက်ကမင်းချားနိုင်ဘူးတဲ့ကို။ဟဲ့ဟဲ့။နေဟာများနေပြီ။မင်းပြပြပို့ဆို။နေနေတော့ရမပြောပေါ့။ဟုတ်ပါဘူး။မင်းဆေးဆင်းရအောင်လုပ်ပါတော့။ဘယ်အဲ့ဒါဆိုကိုလူရအောင်ထင်းရော။အမဒီမှာကို့လူတွေမကဘူးငါတိတ်လုံးကိုထိနေနေငါမထိနိုင်တာနှစ်တရက်ပဲရှိတယ်တက်လားနေ့ကငါစကားအကုန်ပြောလိုက်မယ်ဒါနောက်ဆုံးပဲနော်နောက်ကိုအိမ်မှာပြဿနာတစ်စုံတစ်ခုတည်းနေဘာမှဆုံးဖြတ်စရာမလိုဒီအိမ်မှာငါအကြီးဆုံးငါဆုံးဖြတ်မယ်ငါအပြင်သွားနေရင်လည်းပြန်လာတဲ့အထိလင်းစ
ဒါပဲနင်းနေကိုခေါ်သွားတော့မကြည့်ချင်ခေါ်သွားနေနဲ့ငါပြောခံရအောင်ဟောဆိုဘိုးဘက်ကတည်းကထိုင်ရုံးရှင်ဘာဘာခိုင်းလို့လုပ်ပါလိမ့်ရှင်းတယ်စားပြီစားပြီပါလေသူတို့မြောက်ကတော့မစားရဘူးဒီမေရှင်ကိုချင်းစားကြည့်ပါရှင်သူတို့မြောက်မိသားစုလိုစိတ်တဘောထားပြီးတော့ထမင်းလေးခူးကျွလိုက်တယ်ရှစ်လက်ကြီးပြတ်သွားမှာမဟုတ်တာနေရတကမှာရှင်ကပ်ပြီးကပ်ဖက်တွက်ကန်နေနဲ့ရှင်လုပ်လိုက်တဲ့ပြဿနာတော်တော်ကြီးလေဆိုတာရှင်သိတယ်မရင်နဲ့ရှင်အခုလိုလုပ်လိုက်တဲ့အတွက်သူတို့မြောက်လေလမ်းလေးရောက်တယ်ကျမနဲ့ရှင်ရဲ့တူလေပြဿနာတက်တယ်အခုကြီးအခန်းထဲမှာပူလင်များတတ်ကြအောင်ပါရှင်လုပ်လိုက်တာဟာလင်မရနဲ့အခုချက်ချင်းပွဲသွားနေတယ်ဘာအောင်မလို့ဗျာဒါဆိုအခုချက်ချင်းတော့ပြန်တော့ခွလိုက်နော်မင်းမျက်နှာလဲကွာရောက်မှရောက်လာတဲ့နေရာစပြီးလာငပုတ်ဖမ်းထားသူပဲတရက်မှကြီးကြီးလင်းလင်းမရှိရမယ်မင်းတို့အခုနေငါ့အိမ်မှာတရက်လောက်လာနေကြည့်ပါလားဟမ်အဲ့ကြမှာမင်းတို့မျက်နှာတွေကလေလာငပုတ်ဖမ်းထားတယ်စိုးရမယ်ဟဲ့အဲ့ဒါဆိုတာရှိသေးလို့လားဟာရှိတယ်ရှိတယ်လာကိုငိုးကျွပစ်တာဟာမင်းကလေပောက်ကြရကွာရောက်မှနောက်ကပါလာတဲ့ကက်မြောင်ကြီးတစ်မျိုးဟဲ့ရှောက်လို့နေတော့မင်း꽌ရတက်ပုံပဲဒီ꽌ကဘာမှမလုပ်လဲတက်နေရပဲနော်ထက်တက်လည်းမထူးဆန်းတော့ငါကလုံမှာဘာလုံမှာဟမ်အပွားကြီးနဲ့အဲ့ကက်မြောင်နေနဲ့တွေးကွဲအောင်လုပ်မယ်သူတို့ချင်းချင်းပြဿနာတက်ပြီးပြန်တော့အောင်လုပ်မယ်ကွာမင်းတို့လုပ你也买一个啥家伙我也看了过来他不是找你啥家伙你又不是啥家伙啥家伙我追忙不了对你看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 ပါလေပါလေပါလေကွာပါလေပါကျဲဟာအချိုးကြီးတွေကွာဒီစက်မှာဒီစက်မှာဒီစက်မှာဒါချိုးချွေမို့ဒါထောင်ချောက်ရထောင်ချောက်ဘာထောင်လို့လဲကြွက်ထောင်လို့လားအာကြွက်ကိုချိုးရဲထောင်လို့ရမလားဗျဒါဆက်လားဆက်ထားလားဆက်ထားလားဘာမျိုးတိပြောကြီးလားဆက်လားအဲ့ဆက်တော့ပြောတာမဟုတ်ဘူးနှစ်ခုဆက်တာနှစ်ခုဆက်တာလားဘာနဲ့ဆက်တာရန်နဲ့ရန်နဲ့ဆက်တာလားရန်နဲ့ချိုးဆက်တာအဲ့ဒါဆိုဘယ်အားပြင်းတယ်နော်ဟော
ူးเนาะဒါတက်တက်သူတို့နှစ်ယောက်ကိုထောင်ချောက်စီမြောက်ရဲကိုရောက်ပို့ပါဘာမရှင်းဘွာဘာလဲဘာရှင်းပါလဲဒီမှာဒီအရက်နဲ့ရောရတဲ့ချိုယိုတိုက်မယ်စားတော့တွေကျွေးမယ်သူတို့မူးယူနေတဲ့အချိန်မှာဘွာတော့ပြန်လာရင်ဘာဖြစ်မလဲဟုတ်ပြီဗျာငါတို့ကားတို့ရထားတို့ဘာလို့မူးနေတဲ့အချိန်ကျမှငါတို့သက်စွတ်တွေဆွဲချိုးတွေဖြုတ်ကြမယ်လေဖြုတ်မယ်လေအရင်ကအရင်ကတခိုးရင်တခိုးရင်ချန်နေရမယ်နော်အမူကြီးအဲ့လောက်မလုပ်ဘူးသူတို့ဒုက္ခရောက်ပြီးရောဟုတ်ပြီလားအဲ့တော့ကိုဘဝတာတွေကိုပြင်လိုက်ပြီးရနဲ့မက်ဂျူကိုရှေ့ရနဲ့ကိုတောက်ခေါ်ခိုင်းလိုက်โอเคတောက်ပြထားလိုက်အေးစိတ်ကြမယ်နော်အေးကိုဘကြီးနေပုံဘူးဟုတ်တာဘူးထူးရတာလေစားကြရီပါလာတယ်လာစားကြဟာလားเดรี่พาร์คินไซด์อูพาร์คินด้วยเสี่ยวหงตั้วไปหมดเลยสิครับจုံๆนี้เลสซินไปแล้วออกมาเลยนี่มันก้องผิดเนี่ยนายอยู่นายมาโซลูชั่นเนาะห้วยซี้โหเนี่ยแห่ๆไปเฮ้เป็นเนโอบาผิดตาเล่เดเนาะปะปี้รอป่วยแล้วจะซิเป็นจังโอ้เปียซิซี้นี่แหละมีก้องเนี่ยโหเล็ดทูไปแล้วตะเตยจะมาเจ้าอ่าแม่งงวยมานะเนี่ยค่อยมาตามผมมาอู้มาตัวพายเนื้อเย่เนี่ยพอคิดนี่ลูกไก่มีซื้อนี่สองเลยเอเชียเอเชีย
cheers အရင်တော့လာလဲမဟုတ်ပဲနဲ့ cheers လို့ပါနော်ဘာလဲလှုပ်ချင်ဘူးဩဟာတော့လှုပ်ချင်တယ်ဗျာလေလှုပ်ချင်ပါလေမပိုင်ချင်ဘာလို့ရှောက်ပြောနေရလဲညစင်းသလားလေတိုက်ပြန်ဟုတ်တယ်ဟုတ်တယ်လာလာလာ cheers cheers ဟာလေဟိုမတို့ကျောင်းမစမှာရှိရတယ်ခွင့်လို့ပေးနော်အခွင့်လို့ခွင့်လို့အိမ်ထဲနေတဲ့လူတွေပဲဘွေဘွေယူနေအေးဟို cheers လှုပ်ပြောလို့ရှိရင်လေပြန်မချနဲ့တော့ဟုတ်လားအဲဒါဆိုတော့တော်တော့ဒပရီတဲ့ပေါ်ပြန်ရတာနော်အာရတယ်ရတယ်ရတယ်ကျဲတဲ့ကျဲချာနယ်လေးမချာနယ်လေးဟုတ်ဟုတ်ဟိုဟိုဟိုဒီဘက်ကနေကဟိုမမိုက်လို့တဲ့ချာအောင်ပါဟာဘွားတော်မှာသွေးလို့ရှင်းလုံးရှိတယ်လေဘဲကင်နဲ့ဘလို့တက်မှာလေအကုန်သွဲဟာဆွဲပြီဟောလိုက်တာကျင်းတယ်ကျင်းတယ်ချာနယ်မချာနယ်တောက်လိုက်စားလိုက်တောက်လိုက်စားလိုက်စားမချာနယ်လေးတောင်းတောင်းလေးတောင်းတောင်းတောက်လိုက်စားလိုက်တောက်လိုက်နေဘာလို့တက်တော့ဟောလို့ရတယ်ကဲကဲမောင်တို့ကစဉ်းစားနာပါဟာခုနကအဲ့လိုစဉ်းစားဘာလို့အဲ့ဒါမသိရပြောတာညစီတာကောင်းတာစားကောင်းစားပြောင်းစားကျွန်တော်ဘာမှမလုပ်ပါဘူးဒီလိုဖြစ်မှာဆိုတော့ကျွန်တော်တားသေးတယ်ဟုတ်လားဘယ်လိုတားလဲပြောစမ်းပါဦးငယ်တားတာဗောနေရမ်းပြည့်နေမတောက်နေသေးတတ်တယ်
တော့ကြအန်ဒီပြန်လာတော့တွေ့သွားရင်လည်းစိတ်မကောင်းဖြစ်မယ်လို့ကျွန်တော်အတန်နဲ့တားတယ်အတန်နဲ့တားတဲ့ဂျားတွေကသူတို့ကအတန်နဲ့တောက်တယ်ဆိုတဲ့သဘောပေါ့ဟုတ်တယ်အမလီကွဲကွဲဆိုလို့လောက်တာတော့ကောင်းတဲ့အမျိုးတွေမဟုတ်ဘူးအမလီအဲ့ဒါငါ့အမျိုးတွေလေနင်ငါ့ကိုတမင်စောင်းပြောနေရလားဟုတ်ကျွန်တော်အဲ့လိုပြောတာမဟုတ်ဘူးနင်ဟာလေလိန်လဲလိန်နေလှုပ်လဲလှုပ်တယ်နင်ဟာတကယ်ကလင်ကကြစ်ကောင်မယ်ဟာအဲ့တော့ကျွန်တော်မတရားဆွဆွဲခံရတာပါမတရားဆွဆွဲခံရတာအမောကိုစကားကိုတေချာရှင်းအောင်ပြောလေတေချာရှင်းအောင်ပြောတော့မေ့ချင်လဲနေမယ်တေချာရှင်းပြလိုက်နော်ကွနော်ဟဲ့ညောင်ကရှင်းနေကားထားလို့ဟမ်နင်ကဝင်ပြီးတင်နေရအောင်နင်လင်ကလဲလိုက်တယ်မှာမှတ်လို့နော်ပန်းကားထိတ်ကဝက်ဦးဂျင်ဘော်ကထုံးငါပြောမပြောလိုက်ချင်နင်တော့ရောင်စားသွားမယ်အေးအေးနေကိုကဘက်ကိုဒီမှာနင်ညာတာအကုန်မဲလားငါငယ်ရကကြီးလာတယ်ကောင်းပါပါဒီလိုမျိုးဖြစ်အောင်နင်တမင်သက်သက်လုပ်တာလေငါဒါဒီကိုမြင်ငါဒေါသထွက်မယ်စိတ်ဆိုးမယ်ပြီးရိုက်မယ်ပုတ်မယ်အိမ်ဘွားနေချမယ်ပြီးရင်ငါအလှရောက်နော်နောက်ဆုံးငါပါဒီအိမ်ပေါ်မှာမနေနဲ့နင်လို့အောင်ပါမလားမဟုတ်ပါဘူးမမေရဲ့အခုကသူကမူးနေတော့လေအဖေမောင်မသိရသေးရပါမမေရဲ့ဟဲ့ဓမ္မပညာရှိဆိုတာလေပြေးကြည့်စရာမလိုတွေးကြည့်တာနဲ့ကိုအလိုလိုသိရဲ့ဒီမှာကြာနင်ဖြစ်စေခြင်းလို့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးနော်နင်မောယုံပဲရှိမယ်နောက်တစ်ခါနင်ဒါမျိုးလုပ်ရင်အဲ့ဒီနှစ်ယောက်နေရမှာနင်ရောက်ပြီးသားမှတ်နင်သိထားဖို့ကဒီအိမ်ကငါပေးထားတဲ့အိမ်ငါနေချင်းတို့နေမယ်ငါလှုပ်ချင်တာလှုပ်မယ်နင်ငါကိုဘာမှကြော်ပြီးလှုပ်ဖို့မစင်းစားနဲ့ကလိန်ကကြစ်လည်းမလှုပ်နဲ့ဟမ်လာပြီးတော့များလူကလိန်ကကြစ်လာလှုပ်ချင်နေသေးတယ်နှစ်ယောက်လုံးမတားရုံရုံရုံလာမလှုပ်နဲ့အိမ်မွားနေရလဲအကုန်ကောင်းတဲ့ဆင်းနေရမယ်မတ်နေမောနေမောလူကြီးဖြစ်ပြီးပေးပြီးသားဖြစ်စီပြင်လို့သူ့ဝဲမျက်စိဆုံးပါဟုတ်ပါနော်ဟမ်အကုန်ဘာရောက်ကြောင်းရပါဘာမမေးလေဆင်းနေတယ်ကိုမရဲ့ဦးမြူးညာကိုမကြီးနဲ့မပုံလို့မူသွားအကုလက်ချက်မှန်လားအမှန်တမ်းပြောရင်အဲ့ဒါကုလက်ချက်မဟုတ်အချူရင်းနဲ့ဆက်ထားတဲ့အရက်ကြောင့်အဲ့ဒီချူရင်းနဲ့အရက်နဲ့ကိုကုဆက်ထားရမလားကိုရောထားရမလားကိုရောတာမဟုတ်ဘူးကိုပုံရောတာလေးမဟုတ်လင်းမောင်ရောတာလင်းမောင်လင်းမောင်လင်းမောင်ကိုခိုင်းတာခိုင်းတာမဟုတ်ခိုင်းတာကိုခိုင်းတာမဟုတ်ဘူးသူကကူညီတာဖက်ကူညီရလဲဟောဒီလိုကိုပိုက်ကြီးတို့ကကိုဘာဘူးအရန်နိုင်တယ်ကိုကအဲ့ဒါကိုမကြိုက်ဘူးဟောလင်းမောင်တို့ကလည်းအတူတူပဲအဲ့ဒါကြောင့်အခုလိုကိုပိုက်ကြီးအစော်ခံအောင်ဝိုင်းမီကူညီလိုက်တာအော်ကိုရဲ့ကိုပိုက်ကြီးကိုကြည့်လို့များတာကြည့်လို့များတာပဲလေဟိုတိုင်းမိရောစိတ်ဆင်းရမလို့ပေါ့နော်ကိုနော်မမေရဲ့နှလုံးရောဂါကလေခွေးစိတ်ကူတက်လို့ရရောဂါမျိုးမဟုတ်ဘူးတဲ့အချိန်ယူပြီးဖြည်းဖြည်းချင်းကမှရမယ်ရောဂါမျိုးတဲ့ဟင်မဖြစ်တာလေလက်လိုက်တာကိုကလည်းမဖြစ်တာလေဟုတ်အချိန်ယူပြီးကူရမယ်ဆိုတော့ဒီမှာအကြိုက်နေမှာပေါ့ဟုတ်လေဟိုလေအချိန်ယူပြီးအေးစိတ်ကူလို့ရအောင်မန်းလေးပြန်လုပ်လိုက်ပါလားဘယ်လိုပြောလိုက်တာဟောဟိုဒီလိုပါဟိုသူ့ရင်သူ့ရာဆိုတော့အေးစိတ်ကောင်းချောက်လို့ရတာပေါ့ဟမ်အမဘူးဘူးစေးလိန်နေလို့ရတယ်လို့ဒါကိုပြောတာဒါကိုပြောတာကိုနော်ကိုစကားဘယ်ကိုပြောချင်လဲဆိုတာလည်းသိတယ်ဘူးဒီမှာဒီမိတောက်ပဲရှိတာကိုမှလည်းမိတောက်တည်းရှိတာပေါ့ကွာဘာသူ့မှာမင်းတောက်တုံးရှိလို့လဲဟုတ်တယ်ကြီးမပြောနဲ့အေးပေါ့ကွာမပြောတော့ပါဘူးကိုပြောချင်တာဒီလိုနဲ့ဒီရဲ့ဟိုနတိမေကဒီမှာနေလို့ရှိရင်ကိုကြည့်ရတာမဟုတ်လေအဲ့တော့ကိုမြင်အာယုံနောက်မယ်စိတ်ညစ်မယ်ရောဂါတိုးမယ်ဟုတ်တယ်မလားအဲ့တော့သူ့ရင်သူ့ရမယ်အေးစိတ်ပြန်နေလို့ပြောတာကိုကအဲ့တော့ပြောတာဘွားကြီးတို့ဘွားကြီးတို့ပြောနေတာနော်ကိုနော်တတိမေဘွားလို့မခေါ်နဲ့ဒီတိုင်းမှာအမေတယောက်စီပဲရှိတာအမှန်ပေါ့အားအားကြောင့်မို့လဲစားထုတ်လို့မရတာပေါ့ကိုယ်ကိုနတိကိုချက်လို့ရှိရင်တတိမေကိုပြစ်ခံပေးပါနော်အလိုက်ထိုင်ပေါင်းပေးပါနော်ကိုနော်ချစ်တာတော့ချစ်တာပေါ့ကွာဒါပေမဲ့နတိအမေနဲ့လေအလိုက်ထိုင်ပေါင်းဖို့ဆိုဘလို့မှမဖြစ်နိုင်တဲ့ကိစ္စတော့ဟောလာပြီလာပြီတွေ့လားလာပြီဘသူလဲဟိုမတ်ကျူပါမစူဘာကိစ္စလဲမမကြီးကခေါ်ခိုင်းလိုက်လို့ဘာလို့လဲဟိုနတိကိုဘာလို့ဖို့လဲမန္တလေးကအလုပ်စီးနေလာပြီးကုလုပ်ပေးတဲ့အခုလာခဲ့တဲ့မစူသွားနေလိုက်ခဲ့မှာနော်အေးတွေ့လားတွေ့လားဒါတက်တက်လို့တာဒါတက်တက်ကိုညစ်ပါတာဒီချိန်ချင်းမှာဒီစင်းကိုတွက်เสียရလားဟောตู่น้อมกูไปជីโลมะป่งโลอ้ายชีเลยขอไก่มาล่ะลินเมียเนี่ยเอาเยจี้ได้เฉิงจ้ามาไม่รู้ดิเยจี้ได้สกาดิเปียวเนี่ยเฉิงจ้ามาด่าโหบอกล่ะนี่ขนาดตอไล่มาเนาะเปลี่ยนมาแค่ขนาดเล็บเนาะอจายุโลไม่อยากอูจายบาลงมาไล่ก่อนมั้ยโลจ้ะไล่ก่อนมั้ยโลจ้ะด่าโหบลูโลไล่ไถปองโลยามเลยด่าอียุบลูโลไล่ไถปองโลยามเลยด่าตะแซ่ยิบป่ะล่ะဘလို့ဖြစ်လို့အစိုးကြီးအိယာဝင်နေရတာတော့ဒါအိယာမဲ့ချိန်မှာဟုတ်ခါလဲတမမလေးဒီအချိန်ဆိုတော့ဇမ်းမာအေးဒီမှာမိတို့ကမနစ်ကြတယ်
ဒီပြင်ထုံးမှတက်ညကြံအစိုးကြီးဝင်သိဟမ်ဒါမှအဲ့လောက်အိတ်မဲ့တယ်လို့ပါလေဘာဖြစ်တယ်လဲညီးသိလားမသိအသက်တော်ရတဲ့အိတ်မှတ်ထားအသက်တော်ရတဲ့လူတွေကသက်တမ်းရဲ့တဝက်လက်ကိုအိတ်နေကြတာတဲ့ညီသိလေအိတ်ရအောင်ပါအဲ့လောက်ဘာဖြစ်လို့လဲတော့အိတ်နေကြတယ်လို့ငါနားမလဲအော်အခုတမသိပါရဲ့မမေရဲ့ဟုတ်မမေလည်းစောစောအိမ်တော့မမေကျမရဲ့တကောင်းတော့မဟုတ်ဒီကညောင်ချတင်မလေးတော့ဟုတ်တယ်ဘာဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးခွာလေတမင်းနဲ့ကိုမျက်နှာရလေမမေကျမ်းမာရဲ့ကြောင့်တိုင်မင်းနေကြတာမမေရဲ့ကြီးကြီးကျယ်ကျယ်အေးငါကျမ်းမာရေးကိုတိုင်မင်းနေဆိုတော့ညောင်ချကပါရကူမို့လို့လားဟမ်အထူးကူမို့လို့လားမဟုတ်ပါဘူးမမေရဲ့ကိုမျက်ကမမေပေါ်မှာတကယ်စေတနာရှိတာပါအမလီပြောပြန်ပြီစေတနာတဲ့ဘလို့စေတနာလဲပြောစမ်းပါအိုမမေမင်းပြန်ကောင်းမယ်ကောင်းတာပဲဘာပြောလဲဘာပြောလဲငါကတော့တော့လို့ညီမပြောတာတော့ဟိုမမေမင်းတလေးမှာတက်စားလို့ရှိရင်ရန်ကုန်မှာဆေးကုတဲ့အခါကျတော့တမင်းမလေးအဓိကပြုစုလို့ရတာပေါ့တဲ့အားအကြောင်မမေကိုမင်းလေးပြောတာမမေမိနေဒီနော်ညီညီကြက်ကြက်တတိထားပါအမေနဲ့လင်နဲ့မှာအမေဘက်မပါဘဲနဲ့လင်ဘက်ကနေညီဖလောဖလဲတွေလာပြောဖို့မစင်စားနဲ့ညီလင်ငါ့ပေါ့ဘလို့သဘောထားလဲဆိုတာငါကောင်းကောင်းသိပြီးသားညီတာငါ့ကိုအမှန်တိုင်းပြန်ပြောခုနပြောတာလေအကုန်လုံးအမှန်တိုင်းပါမမေအမှန်နေပြီပဲနော်ငါကလေအစတည်းကညီလင်ယုံတာမဟုတ်ဘူးအခုတော့ငါညီကိုပါမယုံတော့ဘူးဘာဖြစ်လို့လဲမမေဟဲ့ဘာဖြစ်ရမလဲအခုခေါ်ခိုင်းလိုက်တယ်ညီနောက်က तू ဘာဖြစ်လို့လိုက်မလားတကယ်ပြောစမ်းပါမမေတမို့ပဲခေါ်ခိုင်းလိုက်တာလေအမလေးအေးငါမိကျူကိုခေါ်ခိုင်းလိုက်တာပါစရင်နေလှုပ်ဖို့ဆိုပြီးခေါ်ခိုင်းလိုက်တာတကယ်ဆိုရင်အေးငါ့ကိုသူတကယ်စေတနာရှိတယ်ငါ့ကိုဂယုစိုက်တယ်ဆိုရင်ခေါ်ခိုင်းစရာမလိုဘူးနော်ညီနောက်ကနေအလိုလိုကိုလိုက်လာမှာငါဒီစီးရင်စောက်ဒီချက်ကလေးကသူကအစင်သင့်ဒီမှာရှိနေရဟာဒီမှာဒီစီးရင်စရာအလုပ်တီဟာလေနောက်တစ်ချိန်ညီတို့ပဲလောက်ရမှာမဟုတ်ဘူးလားသူသာတိချင်းမဲတတ်ချင်းမဲစူးစမ်းချင်းမဲမပြင်းမှုဆိုရင်ဒါတွေကိုသူလောက်ရမှာဟောငါကလည်းသင်ပေးခြင်းလုံးလို့ဟွန်းအခုတော့ခေါ်ခိုင်းတာတော့မသိကြအောင်စောင်းနေတယ်อานี่มะยาอะละกาเนี่ยละกาไอ้ยาบ่ขอตีนกินนี่แหละกาวอะคู่แล้วสิชี้อาถั่วพี่ไอ้ยาว่าสั่นนี่แล้วพี่บ่เดี๋ยวเลยขึ้นมาอะมามาญัตนาลินบอกดาเนี่ยคาเรม่ายๆตุยๆผิดตัวอีตานี่เนาะงาชื่อมาละดาใหม่เนาะลาใหม่นี่เนี่ยดีนี่ดีสยินเนี่ยโหงาพี่เอาลงมั้ยงาไม่ไอ้บิชญีละไม่ไอ้เอาจ้าล่ะโหนะกาวแล้วจ้าเนาะแกๆพ่นๆไอ้ไฟนี่ฮะเดี๋ยวว่าละม้อดิอีนูดิบายเทลแพกกันตะบะแกนลงกုံတော့มั้ยงาတော့ตะญาลงญะลงอยู่นี่တော့มาเตจาเด้พ่นเลยโอ้ไฟโอ้ฮะโอ้ดีนี่งาอย่าตอกมั้ยหืมงูออกตอกพี่ไอ้เปลี่ยนมื้อโยเย็นมั้ยบ่พี่อ่ะเว้ยก็บ่พี่อ่ะมาแหละอม่ายกกูมายังงาโอ้เลสซินไปเด้ญาณดิอคันเนี่ยตลอดเนี่ยเปลี่ยนมั้ยล่ะฮะเบี้ยวว่าโหลเลยအဖေရောက်မှလည်းငါရောက်မှညစ်တာလေကွာမန္တလေးကသူ့အလုံးနဲ့ပတ်သက်တဲ့စည်ရင်းတွေအကုန်လုံးကွာတညာတည်းပြပြီးအောင်လုပ်ခိုင်းတယ်ဘလောက်ညစ်လဲဆိုတာကြည့်ဘလောက်ကိုချင်းစာစင်မရှိတဲ့ဖွားကြီးလေဆိုမင်းစဉ်းစားကြည့်ဟန်ဟာမင်းအဲ့လိုတော့မပြောနဲ့ကွာသူ့မှလည်းအားကိုးစရာဆိုလို့ဒီသမီးလေးတယောက်လည်းရှိတာဩမင်းကဘွားတော်ရဲ့ဘက်ကပါတယ်ကွာဟာအမ်းရမဟုတ်ပါဘူးကွာမင်းကလည်းငါကိုမင်းတို့ချင်းပြေရပြေချောင်းငါပြောပြတာပါဟာဘယ်တော့မှပြေလဲပါမဟုတ်ဘူးနော်ဘာဖြစ်လို့လဲဆိုတော့ဒီဘွားတော်ကြီးဟာစေးလာကူချင်တာနဲ့နဲ့ငါ့ကိုတကူးတကပြဿနာရှာခြင်းလို့ပဲရန်ကုန်ဆင်းလာတာပဲဖြစ်ရမယ်။အဲ့လောက်ကြီးလည်းမဟုတ်သေးပါဘူးကွာ။ तू လည်းအလုပ်ကြီးကကြီးလုပ်နေရပဲ။မင်းတို့နဲ့ तू အဲ့လောက်လိုအချိန်ကုန်မခံအောင်ရအောင်။မင်းတို့မသိဘူးကွာ။မင်းတို့မသိဘူး။မသိတယ်။မသိဘူးပဲထားလိုက်ပါတော့ကွာ။ဒါပေမဲ့မင်းကုနာပြောတဲ့အဲ့ရက်တော့ပြဿနာရှာမယ်ဆိုတာမလုံနဲ့ကွာ။ဘာဖြစ်လို့လဲဆိုတော့နဒီမျက်နှာရှိနေတယ်။နဒီကသူ့အမိနဲ့ယောက်ျားကြမှာညက်နေတာကွာ။အေးပါ။ငါလည်းငါမိမမျက်နှာကြည့်လို့အဲ့လောက်ဒီတဲကြီးခံနေရနော်။ဒါပေမဲ့ကွာညငါ့ကိုလက်ဆင်ပေးတဲ့ကိစ္စတော့ငါဘယ်နည်းနဲ့မှမချိန်နိုင်ဘူး။ငါကလေးသားချီအောင်ကိုကျင်းနေမှာကွာမင်းတို့ငါ့ကိုဘာလို့ရမလဲပြောမင်းတိတ်ပြီးကလေးစားချီချင်နေဆိုလို့ရှိရင်ပြဿနာကြီးမှပြောင်းမလို့နဲ့ကွာပြီးရောကွာအဲ့ဒါဆိုရင်မနေ့ပြန်ခါတိုင်းလိုပဲငါတို့အိမ်မှာကစားမယ်ဟိုနေ့ပြန်ကျငါမအားသလိုပဲကွာဟေးဟေးရမင်းမဲ့ငါတို့စောတောင်တင်ပေးရနော်မင်းမလာလို့မရဘူးငါတို့ကစားတတ်ဘူးလေငါလာကြအောင်လို့ဟေးရမသာမင်းမြောက်တော့မြောက်ပြီးပြောဘာမလာဘူးငါပြောတာပြဿနာကြီးမှပြောင်းမလို့နဲ့လို့ပဲပြောတာမင်းတို့ဖဲကစားခိုင်းနေမှာမပါဘူးဟုတ်တယ်ဟေးရမင်းတီတာတို့ပါရောက်ခေါ်ခဲ့မင်းတို့နဲ့အောင်လို့မလာဘူးဆိုရင်တော့ငါတို့တငယ်ချင်းတွေတည်းကနေတေကန်းပြတ်ပဲရောက်ဟာတင်ပေးမိတဲ့ငါကမှားတာပါကွာအေးမှားတယ်မင်းဘောပဲနေမင်းနဲ့ဘောနဲ့မရဘူးကုကုတားရေးသားလေမှားလိုက်ပါမင်းရှင်းလားအေးညီလေးလာပါဦးကွာဟာ
ခင်ဗျားတို့သဘောနဲ့ဖခင်လာကစားရအောင်နော်အခုပြဿနာတဲ့ရင်ကျွန်တော်လာပြီးလွှဲမချနိုင်ဘူးလေရနေလွှဲမချပါဘူးအဲ့နေမအားလို့လည်းလူငယ်ပဲခါပြောလို့လွယ်လွယ်ပြီးကျွန်တော်ပေါ့ဟာပြီးတာပဲရဆိုဟဲ့ဒါလေးတွေမြင်မကင်ရင်းနေမနေတယ်ဘယ်လိုမင်းတို့အဲ့လိုကစားတတ်မှလေအခုမှသိရတာအသိနောက်သားလေဟောစပြောပါလားပြောပြောအဲ့ဒါဟိုနေ့ကိစ္စကိုဝင်ပြီးအောင်နော်ဟောတော့ဒီမှာမပြရဘူးကဲမထားရမလဲကဲဝင်ပါလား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 တကယ်ထိုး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 လာထိုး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 လာဝင်ပြီးအောင်ဝင်ပြီးအောင်လာငါးအောင်ငါးအောင်ထိုးမကြည့်တော့မိုင်ထူမြတ်တကယ်ကြီးဒီအောင်ဒီအောင်ပြီးတော့အခန်းနေရဲ့ဘာလို့ညာသူတို့အဲ့လိုလေဟိုဒီသူတကယ်ကြီးလိုက်သူအခန်းထဲမှာပဲအခန်းထဲမှာရဲ့ဟမ်သူတကယ်ကြီးဒီအိတ်ခန်းထဲမှာအခန်းဒီတို့ကြောင့်ပြောရတယ်ဗျာလေဧည့်သည်တိုင်းအခန်းထဲအဲ့မှာပဲအခန်းထဲကောတာဘာလို့မရှာညင်လာတယ်ပြီးတော့ဘာမညင်လာဟုတ်မှာရဲ့သူတို့အဲ့လိုပဲလေဟိုအခန်းထဲမှာလေစားကြပေါက်ကြောက်ကလာကကြီးကြနေဘယ်လိုကလာလာဟုတ်ရဲ့အီအီလေးကဟိုနိုင်ငံကားတွေကြီးကြတယ်လို့ပြောတာကငင်ငါ့ကိုရှုံးချောင်းတခုခုတော့တခုခုပဲကိုရီးယားကားတွေဒီလောက်ဖြစ်စားနေချင်ပါသူတို့ကကလာကားကြီးရတယ်ဟဲ့ရှင်မအောင်တင်အောင်ဟောကြည့်မယ်လိုက်ခဲ့နေအော်အော်တို့ဖြစ်ပါလားဟာဟာဟာလက်ဆက်တတော့ငါထင်းတဲ့အတိုင်းပါပဲလားငါအတန်တားနေနေကြရတယ်မလို့ကဲကဲမမကြီးကဲငါအတန်တားနေကြဟောသူတို့ကလားကြာလို့မမကြီးကပုံပုံတော့လည်းလာတားတာဘောင်းလဲလို့ဟာလာတားနေတာဟာလာရင်မတဲကိုထိုးထည့်ပြီးတားနေတာဟာလာအေးတားနေတဲ့ဖွက်လာလာအေးအိမ်ရောက်ရင်ထွက်လာလာကောင်းနေကောင်းနေပြေးကြည့်နေညနေလာထားမမကြီးနင်တို့ကဒီရင်ရောက်ကလေးကတောက်လိုက်စားလိုက်မူပြီးရစ်ပြီးကားလိုက်ဖဲလေးရိုက်လိုက်ဟလာတက်ကောင်းနေတက်နေကြတာဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးမိုင်ဟုတ်ပါဘူးညို့ညောင်းအလကားပဲဘာမှအာကိုလို့မရဘူးမကြီးမငယ်နဲ့တော့ပဲပေးစမ်းမကြည့်လက်ဟိုဘက်ကိုတက်ရအောင်အာအာအာမမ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 မเจซุရှင်ဒါအိမ်ဟဲ့အိမ်ဇရက်မဟုတ်ဘူးနင်တို့ငါအိမ်မှာဖဲဝိုင်းထောင်နေတာဟဲ့လူကြားမကောင်းသူကြားမကောင်းနင်တို့တွေငါရဲ့ဂုံသိက္ခာကိုတော်တော်နှိမ့်ချအောင်လုပ်နေတဲ့ဟာတွေပဲကျွန်တော်တို့အပြော့ဆော့နေရပါဘူးဟမ်အပြော့ဆော့တာဟမ်အဲ့ဒါဆိုအောက်ကဟာတွေပါတယ်ဟမ်အဲ့ဒီအရွက်တွေကဘာတွေလဲပတ်စံနေမဟုတ်ဘူးလားဟောဒါတွေကဟိုကျွန်တော်တို့နိုင်လို့ရှင်ပြန်ပေးကြအောင်ဟုတ်တယ်အဲ့ဒီတင်အော်ဟာလာမိနေဒီနေရတော့လေလင်ကောင်းသားကောင်းရပြီအတက်ကောင်းနေတက်နေတာပဲမဟုတ်ဘူးဟိုပတ်စံနေလေမကောင်းစင်တာမကောင်းဘူးတမန်ထိမ့်ပေးတာဟုတ်ကောနော်တော်စံတော်စံနင်တို့အခုဒီဘက်ဝမ်းကိုတိမ့်တိမ့်မသိရင်တော့ငါ့အကြောင်းသိမယ်နော်အဲ့ဒီကလေကျွန်တော်တို့ခန်းထဲမှာကစားဘယ်သူမှမြင်ပါလေဟေးနင်ပါရှင်းနေတာလေတိမ့်စုံတိမ့်ပေါ့နင်တို့မသိဘူးဆိုရင်ငါရဲစခန်းကိုဖောက်ပြရမှာပါရဲစခန်းကိုဖောက်ပြရမှာပါဟဲ့လေဟဲ့လေဟယ်လိုอ๋อโอเคนี่เต้ปุ๊บๆมาย่ออ๋อโอเคไม่ใช่เด้บากิซะเลยอ๋อโอเคโอเคคณะไก่นะนะไม่ใช่โหแมเนเจอร์ก็บอกเลยโหจองยากิซะด้วยเด้ปะสันแท้เต็มหมดเด้นี่เต้ติชี่ด่าบาเลยพี่ฮะฮัลโหลอ่ะพี่ออกบาดิอืมอืมอ๋อတို့ကပဲဘာမှထွေထွေတူမစင်းသားနဲ့လေစက္ကန့်20လောက်ဖြတ်လိုက်အပြီးရင်ပတ်စံတော့စားဆက်သွင်းဟမ်အခုလို့တဲ့ဒါပဲရမယ်စင့်ပြည့်တယ်မလားအေးအာဒီရက်နေ့နေပြန်လာမယ်နော်ငါသိမကြောက်ဒီမှာဟမ်ဩရှီလိုက်တာငါဒီလောက်လည်းဒုံမဝေးပါဘူးကြောညာအစ်စ်ကရိုက်ကိုရိုက်မှာမပူနဲ့နော်အခုလောလောဆယ်ဒါလိုက်ဒါချောင်းသာသွားနေတယ်အဲ့တော့ तू မရှိဘူးตุเปียละมางาเตชะซุยนี่ยายมาဖြစ်တယ်เออစိတ်ချရေငါပြန်မလာခင်မှာကိုအပီးရိုက်ခဲ့မယ်မပူနဲ့ဥပမာနေလုံးမုံကလို့ဒီပါချီတွေရောက်ပြီလားအေးပြီးတော့เตชะသိမ့်တာဟမ်โอ้ไก่กုံมาซุโลเอစိတ်မချရဘူးဒါပဲတော်တော်น้าကြီးရေကိုမြေသိမ့်ငါ့ไก่ဒါမှတ်ကျော်ညာလေအစ်စ်ထိုက်ရမှာပေါ့ဟဲ့မရိုက်လို့မဖြစ်ဘူး
အခုခစ်ကြည့်တယ်မှာဒလက်တော့အပြိုင်ဆိုင်များလာငါတို့ခစ်နောက်ကြံပြီရိုက်ကိုရဲဟုတ်တယ်မမရိုက်ကိုရိုက်ရမယ်စီလားဘာဖြစ်လို့ဆိုလဲမမရဲ့ကြော်ကြလေးရလေအကုန်လုံးကုန်ပစ္စည်းတွေကြီးဖြစ်နေမော်ဒယ်တယောက်မှမပါမမဆိုလေအဲ့မော်ဒယ်လေးနဲ့ကုန်ပစ္စည်းတွေဒီလိုလေးလှလှပပလှလှအရောက်အောင်မမမော်ဒယ်ဆိုလေဝေးမချတဲ့ပုပ်ပုပ်ဝင်ကြည့်မိုင်းမကြပုပ်ပုပ်လို့မော်ဒယ်ရတယ်ပိုက်စာနေသလားအတော့မနစ်ပဲစာအတော့မနစ်ပဲစာဟေးအေး21 21နဲ့ဒီလိုလေးပုတ်လိုက်လို့ရှိရင်ဘာစပါနေဖြစ်ပြီးတော့ဒီလိုနဲ့တက်ရှစ်တောင်ပြောင်းသွားပါလေ။လောက်ပါမိုင်းနော်ခရော့ပါသေးရဲ့။အော်မမရောလို့ဘုနဲ့ခရော့ပါသေးရဲ့မော်ဒယ်စတိုင်နဲ့ဒီလောက်ဆင်းရလိုက်တာဟဲ့။နေ့မမီရအာယုံနေနှုတ်လိုက်တာ။ဟာမသိဘူးလေနေ့ကအလှခံနေလားလားလို့ဒုက္ခပါပဲ။မမရောမော်ဒယ်ဆင်းညစ်တယ်။ဘုမိုင်းလူနဲ့ကြုံညာမယ်ဆိုသူနဲ့တာကြုံညာလဲ။ဘာဖြစ်လို့အခုရေပန်းစားနေတဲ့ကြုံညာမင်းသမီးတွေကလေသူနဲ့ site to guide သူပြ။ဟာကိုမိုင်းပြန်ပါတယ်။ကိုမိုင်းပြန်ပါတယ်တဲ့နော်မမိုင်းနော်လူမိုင်း။မော်ဒယ်နင်တို့တော့အတိုင်ဖောက်ညီနေပါလားဟာနင်တို့နှစ်ယောက်ကသတိထားရမယ်နင်တို့နှစ်ယောက်ကငါ့ရဲ့အနီးကရန်သူတွေဖြစ်နိုင်တယ်နင်တို့ငါ့ကိုစီးပွားပြောင်းလို့နေကြမပေါ့ဘူးစီးပွားပြောင်းလို့နေကြတာလားငါ့ကုန်ပစ္စည်းလေးတွေသူ့ဟာသူရောင်းနေရတာဟဲ့နင်နဲ့ကြောင်ညာမှာတော်နေရငါ့ပစ္စည်းတွေကိုအနံသေးသေးလေးတွေဂိုက်မပြည့်ဂွေးမပြည့်တွေရောင်းနေထည့်နေပါဦးမယ်အမလီကရောကထိုးတာလဲနင်တို့ကြောင့်ပါတယ်နော်ဟုတ်ပါဘူးဟုတ်ပါအဲ့ဒါဆိုရင်ကဲ तू နဲ့မကြောင်ညာဘယ်သူနဲ့ကြောင်ညာမလဲအဲ့လိုမှရဒါတော့ငါတယောက်တည်းဆုံးဖြတ်လို့မရဘူးလေ။ဒါပေါ်ပူလာဖြစ်တဲ့လူနဲ့ကြော်ညာမှရမှာပေါ့။ငါဒါရိုက်တာနဲ့ဆွေးနွေးရအောင်။နော်။အေးဒါရိုက်တာနဲ့ဆွေးနွေးပြီ။ဘာလဲနေ။နေနဲ့မဖြစ်ပါဘူးလို့ငါပြောနေတဲ့ကိစ္စကြီးကို။ပေါ်ပူလာ။နေကမှပေါ်ပူလာမဖြစ်တာ။ဒုက္ခပါပဲ။ငါစိတ်ညစ်လိုက်တာ။တော်ပြီဒီစည်းနဲ့လည်းမလုပ်တော့ဘူး။နော်။တော်ပြီ။ Yes ။မင်းရောက်မှငါ့ကိုထင်တာတည်းကိုတော်တော်ကိုစိုးတာကွာ။ဟလာ။အဲ့နေကငါတို့အပြေးမြန်လို့အပြေးမြန်မှမြန်လို့ရှိရင်အခုချိန်သူအချုပ်သေးရောက်နေလောက်မလား။ဟလာ။ဟုတ်တယ်။သိပြီလား။သိ။သိပြီလား။မင်းငါ့ကိုကိုချင်းစတဲ့သွားပြီလားအေးငါမှတနေ့နဲ့တနေ့ဒီရောက်ခွမဘလို့အမြန်ဆုံးပြန်ပို့အောင်မလဲလို့ငါနေစင်နေအမြဘာကြောင့်စဉ်းစားနေရတယ်လဲဆိုတော့မင်းငါ့ကိုကိုချင်းစတယ်မင်းရောက်ခွမနဲ့မင်းနဲ့ဒီလောက်နေတိုင်းရန်ဖြစ်နေတာ哦မင်းရောက်ခွမစိတ်မညစ်ဘူးလားမညစ်ဘူးအေးအဲ့ဒီစိတ်မညစ်သေးတာ哦စိတ်ညစ်အောင်လုပ်ရမယ်နောက်ဆုံးပြောမှာကွာငါတန်ကိုမခံနိုင်မဲ့မန္တလေးကိုအမြန်ဆုံးပြန်ပြီးအောင်ငါလုပ်ရမှာဟုတ်အခင်ကြီးဒီခါဖဲရရင်တော့ငါ့ကိုမခေါ်ပါနဲ့ကွာပြင်းရလေအချုံအောင်မြင်တယ်လို့ပြောတာလို့တီလာကြီးကိုခေါ်တီလာကြီးကိုခေါ်မြင်ရလေကွာတငယ်ချင်းရောက်ဖို့နေမယ်ဖဲတော့ဘယ်ရောက်တော့မလဲကွာဒီတက်ပို့ပြီးစိတ်ညစ်သွားဖို့ထိရောက်အောင်လုပ်ရဘယ်လိုလုပ်မှလဲငါရင်းနေအောင်တုံးတာမျက်ပြန်ငါမုန်းနေလေဟာအဲ့ဒါတော့တီးတယ်လေမှတ်ထားပြီးသားစားမဲ့ရက်ကိုမှတ်ထားပြီးသားအားလုံးอ่ะဟေးခါတိုင်းနေလို့စိုက်မှမလုပ်တော့ဘူးတမန်အိမ်မှာပဲလမ်းမယ်ကွာဘယ်လိုလမ်းမှလဲတငယ်ချင်းတွေခေါ်မယ်စားမယ်တောက်မယ်ကဲမယ်ကွာတောင်းညမ်းမယ်ဒါမင်းအိမ်ရမဟုတ်မလားမလေးမင်းရောဘာလာလုပ်တယ်လန့်တယ်ငါတရားမှတ်တယ်ဟောဒီနေ့ကလေကိုမြတ်မွေးနေမနေ့တော့ကတော့ကိုမြတ်ဖေကတော့ဘွားရီကိုမြတ်ကမမေ့ကတော့ချင်တယ်လို့လေဟုတ်ပါတယ်ကျွန်တော်အနည်းကတော့ချင်တယ်အော်အေးကတော့ရေဆိုတာစိတ်ထဲကပါဘူးလေရေးကြည့်တယ်နော်ဟုတ်ကဲ့ကျွန်တော်စိတ်ထဲရပါလို့ကတော့မှာပါခင်ဗျာအဲ့ဒီစိတ်ကိုညင်ညင်ထားပါနဲနေပါစကားပြောတာမဟုတ်ဟမ်ငါ့ကိုစိတ်ညင်ညင်ထားပါတော့ငါကဏမညင်ဖြစ်နေလို့လားအဲ့ဒီစိတ်ချင်းချင်းနဲ့ကတော့ခံမှလို့ပြောတာပါကတော့ခံမှလို့ပြောတာပါခေါပြောလိုက်ရင်ဟိုအနောက်သွားမလို့ဘူးအဲ့ဒါကြောင့်နစ်လင်နဲ့ငါစကားမပြောချင်တာဒီလိုရပေးလိုက်အောင်စိတ်ထဲရပေးပြီကျေးဇူးတင်ပါတယ်ခင်ဗျာမနေ့ကလေကျွန်တော်အဖေကိုတော့တော့မဟုတ်ဘူးသုံးသိတော့ရတယ်ခင်ဗျာဟုတ်လားเออพี่เสียมาพูดรู้จริงหรอหมูกูดิกูมา3เด้ฉิเดอันนี้บ่ซ้าจริงเลยรู้อะไรเมยดาเมนดิญีเลียนอ่ะดิญานนี่ญานน่ะดิไม่กะกูญานปิวญานวาดิบ่าญาติกองเมฮะงาก็ดิอมลีงาโหลากระโดดเลยสรงาตะมักคลีตีแจลาบิหลูสิทธิ์เนี่ยนี่ต้วยนี่ล่ะလက်သက်သက်တော့နင်ကမုတ်ဖိုးလိုချင်လို့ကိုဟုတ်တယ်မလားဟာမဟုတ်ဘူးမြအဲ့လိုထင်မလဲပါနဲ့ကျွန်တော်အနည်းကိုမုတ်ဖိုးကြွေးချင်လို့ပါဟဲ့ဟောပါကြောငေါ့တကယ်တော့ဟုတ်ပါဘူးငေါ့ခရမ်းမလားဘွာသာပြောင်းမှမကြည့်ချင်ဘူးသူကြောင်ကြာညောင်ကယောဂါတွေထိုးတာไล่ด่าไปไล่ด่า
နင့်ဘလို့ကောင်းလဲငါနင့်မကောင်းတာသိရသားနဲ့ဒီလောက်ဝုန်းနေကြတဲ့ကငါကောင်းမဝမိုးကြောပြစ်နေတယ်လို့ပဲဟဲ့နင့်ဒီလောက်လေးတော့အလိုက်ကားဆုံးမသိဘူးလားဒါကျွန်တော်ငွေနေကိုကြီးမာနေရတယ်အန်ဒီဟဲ့နင့်ကြီးမာခြင်းတခြားမှာသွားလို့လေငါနင့်မကောင်းတာနင့်သိတယ်မဟုတ်ဘူးလားနဒီကပြောတယ်ဟိုတခြားမှာသွားပြီးစားတော့ရင်းနဲ့အရန်ဒီပါတွေဖြစ်ပြီးအန်ဒီများတယ်အဲ့အိမ်မှာပဲတောင်းဆိုလို့အော်လက်ဆက်သက်တော့နင့်ကအကြံပေးကိုဟမ်လင်းကိုအပြင်မှာသွားစားရင်ရန်ဖြစ်မှာဆိုတာနဲ့အိမ်မှာနေရငါ့ကိုအသေးသက်ဖို့ကြည်ရနာလားပြောစမ်းမဟုတ်ပါဘူးမမေမဟုတ်ပါဘူးဖေကိုမြရလေအဲ့လောက်လောက်လည်းမမထင်တော့ဟဲ့အဲ့လောက်လောက်လည်းမမို့ဒီနေပါကိစ္စဝင်ပြီးတော့ကနေတာတော့သူသူကဟိုင်းတာမမေလည်းမကြားလောက်ဘူးထင်လို့မမေမကြားလောက်ဘူးအမလီမကြားလောက်ဘူးတဲ့ပြိုးတက်လိုက်တဲ့ဗဇက်ကြားရုံနဲ့မကောင်ငါ့ခေါင်းကိုမိုးချိုးခွနဆင်းပြစ်နေတယ်လို့ပဲနင်တို့ကိုကြားရင်ရက်ကွက်ကပါဝိုင်းရိုက်လိမ့်မယ်တရားမရေခုတ်ရတဲ့ဟာမင်းတို့လည်းနေအဲ့ဒီကျွန်တော်ငွေနေကွယ်အဲ့ဒီမပြသေးနိုင်လေအဲ့ဒီဟဲ့ကျေးဇူးတော့ငါ့ကိုငါတတ်ချင်ညောင်းကငါတတ်ချင်အမလေးဟာမတော်ဘူးကောင်းမိုင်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 းတရားဝင်ကအတန်ရှင်လို့မရဘူးကျောင်းပြန်တော့ပါဦးကျောင်းပြန်တော့ပါဦးကျောင်းပြန်တတ်နေတယ်တမက်တမက်အမလေးမမိုင်းမမိုင်းကောင်းမိုင်းကောင်းမိုင်းကောင်းမိုင်းတို့ရမှာဆိုရဲ့စိတ်ဖြစ်စီမှုဖြစ်မဲ့ကိစ္စကိုရှောင်းမားလို့ပြောထားရင်လေရှောင်းမားရဲ့ဆရာမရဲ့ဒါပေမဲ့လေကျမတအိမ်ထဲတူတူနေရတာမမြင်ချင်းလဲမြင်ရမကြားချင်းလဲကြားရတယ်အမလေးဒင်းနဲ့သာဒီလိုဆက်နေလို့ကျမတော့မြင်မြင်အသက်ထွက်မှာပါပဲမမြင်ရလားအေးမိမကလဲနေပြီနော်ငါအခုလိုလဲတာဘဲမသားကြောင့်တော့ဘဲအကောင်ကြောင့်တော့မဟုတ်ပါဘူးအန်ဒီရဲ့အန်ဒီအခုလောက်ထိဖြစ်သွားမှကျွန်တော်မထင်လို့ပါဟိုအန်ဒီကိုကျွန်တော်ကြောက်ပြီးတော့လीပလိတော်ပါတော်ပါတော့ကျေးဇူးရှင်တောင်းပန်ပါတယ်ရှိကြည့်ကိုပါတယ်နင့်ကိုတော့ငါပြန်ကြောက်ခြင်းသေးတယ်နော်နင်ရလीကြောက်တာနင်းနေခေါင်းခေါက်တာမြန်းမြန်းငါကောင်းနေလဲပူလာပါပြီဆယ်ပင်နေလဲကျုပ်ကုန်ပါပြီနင်ငါမျက်စိရှိမှမနေစားမှလည်းဝေးဝေးသွားစားမှဟဲ့ပိုက်ကြီးကိုပါဘူးအမလေးဒီအကောင်မင်းများခေါ်သွားစားမှအတန်လည်းမကြားချင်ဘူးရုပ်လည်းမမြင်ဘူးမင်းများခေါ်သွားစားမှငါလေးအသက်ရှူလေးကြက်လာပြီလာပါဟာကဲပါဟာမမိုင်ဟမ်ခေါ်သွားပြီတိလားမမိုင်တက်တာတော့ပြောက်လာပြီဟမ်ငါဒေါသတွေနေစီရောက်ကုန်မှာငါဒေါသတွေနေစီရောက်ကုန်မယ်ဟုတ်ကဲ့မမိုင်ကောင်းနေချက်ဖို့မှာအလိုက်ကန်းဆုံးကိုမသိဒေါ်ရဲနာဆိုရဲ့အခုဒေါ်ရဲနာဆိုလောလောဆယ်ခံစားနေရတဲ့အသက်ရှူကြတာလေးမောနေတာလေးကိုတက်တာအောင်ကျမလုပ်ပေးခဲ့မယ်ဟိုကိုစိတ်ကိုလည်းနည်းနည်းရှော့အောင်ပေါ့ဟုတ်ကဲ့ပါဆရာမရှော့ပါတော့တော့လေမမင်းနဲ့တက်မြအောင်မနေရနဲ့ဒီရင်စီစဉ်ရပါဟိုမမင်းကတော့လုံးဝရှာကိုလည်းသိရတာနဲ့ဟာအဲ့လိုလိုမပြောနဲ့လေကို့အဖေမှာနှလုံးရှိတာပဲဟမ်မဟုတ်လေနှလုံးယောဂါတို့စီဂျိုသွေးယူဒါတော့ပြောတာဒါပေမဲ့ကို့ဘေကနဒီအမေလိုလိုက်ပြီးပြဿနာရှာနေတော့ယောဂါမတူအဖေကအေးဆေးပဲ။ဟောကို့ရေဒါယောက်ျားလေးနဲ့မင်းကလေးတော့ဘယ်တူပါမလဲ။သိပါတယ်မတူဘူးဆိုတာ။ပြောပြပြီဘာရှောက်ပြောနေရလဲ။မဟုတ်ဘူးလေမင်းကလေးဆိုပြစ်တော့ပြစ်တော့များတယ်ဒါတော့ပြောတာ။ကို့ကလည်းအဲ့ဒါကိုသိရင်လည်းတီးခံလိုက်ပါ။မတူမချစ်ဘူးလားပြော။ပြစ်တယ်လေ။ချစ်ရင်လည်းတီးခံမော။မင်းမလေးဒီပုံစံတိုင်းဆိုစကြာနေမှာမဟုတ်ပါဘူး။ဟမ်ဟမ်တကယ်။အော်မဟုတ်တာရေးတွေးနေပြန်ပြီ။စကြာနေမှာမဟုတ်ပါဘူးဆိုတော့ तू ဆေးကူလို့ကောင်းသွားလို့ရှင်မင်းလေးပြန်မှာလို့ပြောတာအဲ့ဒါခဏလေးတီးခံမိစား။ရှင်ရတမျိုးအညတဲ့ဟုတ်ဘူးမခိုင်းလို့လားအော်ခိုင်းစရာတော့မရှိပါဘူးမမကြီးမှာသွားတာကြီးပြောစရာရှိလို့ဟုတ်ဘာမှားလို့လဲအော်မမကြီးကမှာသွားတယ်မတ်ကျူတဲ့ဒီနေ့ညစာပြီးအိတ်အနေလျှော့ရမယ်တဲ့ဟမ်မှားသွားလို့လားဟမ်မှားတယ်မမကြီးအဲ့တည်းပဲမှာသွားတာဟိုမမကြီးကလေဒီနေ့မနေ့လေးနာရအရန်ပိုက်စာလို့ဆိုပြီးမတ်ကျူကိုလမ်းလို့တယ်တခုလုံခိုင်းလို့ပေါ့နော်အဲ့ဒါမတ်ကျူကမနိုးဘူးတဲ့နိုးလို့လားအော်နိုးတာပေါ့နိုးတာမလေးနေသားတော့ပါတယ်သူ့မလေးပိုက်စာလုံးလို့ဆိုပြီးသူ့မအော်ပြီးတော့နိုးတာဒါပေမဲ့လေအခန်းထဲကမတ်ကျူရဲ့ဟောက်တန်သူ့တန်မလွှမ်းနိုင်ရှာဘူးလေမတ်ကျူရဲ့ရောက်ခင်ဗျားကိုကျွန်တော်ပြောတာပေါ့အိမ်နေအမြဲတမ်းသတိထားပါလို့ဟောသတိထားတာပဲလေဒါပေမဲ့တနေ့လုံးပင်မနေတော့အိပ်ပျော်သွားတာဒီမှာပေါ့ရောက်ဖို့သတိထားပါမယ်အော်တော့နောက်ပြမမရပြောသေးတယ်ဒီလားဟိုမတ်ကျူရဲ့တဲ့ဒီခန္ဓာကိုယ်ကြီးကအဲ့လောက်တိဝါဖိုင်တုံနေတာတော့မာတဲ့ဒီလောက်တိအဲ့အိနေရကြီးနေဦးမယ်ဆိုလို့ရှိရင်လေမကြခင်မှာသူသွေးတိုးရင်တိုးမတိုးလို့ရှိရင်အစီပိတ်အဲ့ဒါမှမဟုတ်ရင်လေဖြတ်ကြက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 ်ကြောက်ပါတော့ကြောက်ပါတော့ကြားရတယ်ချက်သိမ်းထားလိုက်တာအဲ့အိနေလျှော့ပါမယ်လို့မမကြီးပြောကားလို့ပြောရတာပါဘာပဲသိမကနဲ့နော်ဒီဘက်ကူးလာအောင်
ကဲပါအော်တော့ပြောမမရမာသေးရတိလားကိုပါဘူးလေပြောပါတကယ်တမ်းကြတော့တဲ့ကိုပါဘူးပါတဲ့ထူးမြတ်နဲ့ဘာမှသွေးသားတော်ဆက်တာမဟုတ်ဘူးတဲ့ဟုတ်ဘူးဘာလို့မပြောရလဲဗျာဟိုဒီကလေးကငငယ်လေးကကျွန်တော်လက်ပေါ်မှာကြီးလာဟမ်ဟုတ်လေကိုကိုတိုင်းငငယ်လေးကသူ့ကိုထိန်းချောင်းလာပြီးကိုလက်ပေါ်မှာကြီးခဲ့တာလေဟိုပြီးတော့သူ့ဖေကကိုဆရာဆိုလည်းဟုတ်တယ်ကိုအကူဆိုလည်းဟုတ်တယ်ပြီးတော့ကလေးကိုတိုင်းကလည်းသူ့ဦးလေးလိုဟိုကျေမို့တာကြီးတော့တောင်းစီဖြစ်နေတာဟုတ်တော့ဟုတ်ပါတယ်ကိုပါဘူးရဲ့ဒါမျိုးကိုပါဘူးရဲ့ဟိုဒီလိုအသွေးအမွေအရောင်အစင်ကဘလို့မှမပတ်သက်တော့ဟိုသူ့ရက်လေကဟိုသွေးသားမတော်ဆက်ဘူးဆိုတော့ပဝင်းချင်အားလုံးကတိနေကြတယ်လေသိရမလားမဟုတ်ပါဘူးဆိုလို့ချင်တာလည်းမသိဘူးအော်ပုံပုံပြောတာမဟုတ်ဘူးနော်မမကြီးကပြောခိုင်းလို့ပြောရတာအော်မမကြီးဆိုလို့ချင်တာတော့ကိုပါဘူးရဲ့အဲအဲ့လိုသွေးသားမတော်ဆက်တဲ့အတွက်ကြောင့်မလို့တဲ့ဒီမှာစားရတောက်တာနေတာခိုင်တာစားအစစရေကစင်နေချင်းနေဒီစိတ်ချင်းနေတဲ့အော်ဒီမှာလေတဲ့အစားအသောက်ကိုတဲ့ဟိုရတိုင်းเนี่ยတစ်ဖြည်းတစ်ဖြည်းစားတောက်ညိုဆုတ်ပြီးတော့တက်တော့တက်တာမနေပါနဲ့တဲ့နောက်သူ့မြတ်ကိုလည်းထိမ့်ပါတဲ့မိုက်ပြောစရာအဲ့ဒါပါပဲအဲ့တော့ကိုမောင်ကြီးထင်တော့နောက်ဆုံးစင်ရင်းလေးလိုက်ပေါက်တာမိုက်ပြောခိုင်းပြောတော့မိုက်ပြောခိုင်းနေပြောခိုင်းနေဒီပဲပြောသွားတာခွေးပြည့်တဲ့တုံးနဲ့အရိုက်ခံတော့နာတာမရှိဘူးကွာဒါတော့ဘိုက်ဘူးဆိုတော့မှမရှိဘူးရှင့်ကြီးတဲ့ပုံပြအနှိတ်ကိုခံအောင်ပါအဲ့ဒီဘိုက်ဘူးဆိုတဲ့ကောင်ကမျှောက်ပြီးပြောခိုင်းထားတာဒီမှာပေါ့တချင်ချက်တညာနေလေမမကြီးလားဒီကိစ္စရှင်းဖို့ရှင်းမယ်ရှင်းမယ်မမကြီးလည်းရှင်းခဏပဲရှင်းမယ်အပြတ်ရှင်းမယ်ရှင်းတော့ဥပဒေအပြစ်ဘက်ကဟာကြီးလုံးစားမှန်းနဲ့တုံးချက်ပဲထိုးမယ်ရှင်ညို့လုံးပါနဲ့ရှင်းဒုက္ခရောက်မယ်နော်တို့ချက်ပေါင်းကြီးလွတ်တဲ့ကြီးစားဖြစ်နေအောင်မယ်ဟုတ်လားခင်ဗျအနေခံရချင်လူကျွန်တော်ကိုထတ်နေကြမလားအဲ့လိုပြောတာမဟုတ်ပါဘူးဥပမာပေးပြီးပြောတာပါရှင်ဒုက္ခရောက်မယ်နော်မတားနဲ့နော်ဒီမှာသူတို့မသိနိုင်တဲ့ဒီရန်နေတယ်ဒီရန်နေအပြတ်ကိုရှင်းပြမယ်ဟိုဆရာအောင်တောင်းဆိုတာများနောက်ကြပါဗျာဆရာစုံမိလားဆရာဟမ်ဘာလို့ဆုံးမလဲပါပေးထားဖို့ရဆရာအောင်လည်းဆိုတာငါအဲ့တည်းကဆရာဘာလို့နောက်ကျပြီလို့ပြောရတာလဲနောက်ကျပြီဆိုတာငါဘေးရင်ဟောတဲ့အချိန်မင်းလာတာနောက်ကျသွားပြီလို့ပြောတာအာဆက်တဲ့နိုင်ကျော်ဘေးရင်လုံးဝမဟုတ်ဘူးငါ့ကိုဘေးရင်လာပေးပြီးတော့ငါကြောင့်မင်းနည်းနည်းမှစုံစမ်းထားဖို့ဘုဖောင်ဆရာကြီးကျွန်တော်လေးကိုဆရာအဲ့လိုအချိန်တွေတတ်မှတ်ထားတာကိုကျွန်တော်အပတ်တကယ်မသိတာပါဆရာပြီးတော့အခုကျွန်တော်မှလေအရေးကြီးအခက်အခဲဖြစ်ပြီးတော့လေဟိုကျွန်တော်ထင်ပါတယ်ဆက်တဲ့နိုင်လည်းမထိုးသေးပါဘူးဆရာ15မိနစ်ကျော်မလိုသေးသေးဆရာဘာလို့မထိုးပါလဲငါနိုင်မှာဆက်တဲ့နိုင်ထိုးနေเสียไหนเนี่ยเนียนนี่แหละเสียไอ้บดุเป็ดหาแล้วตีเอาเลยเสียไม่โทษได้หูตะแกไม่โทษได้อ่ะไม่โทษได้เสียอีกาเสียซะนี่ล่ะกว่ากูอาคารายกูดีเฉยกูเสร็จแล้วไหนไม่โทษได้หรอกกูโหดิงาไหนเนเน่တော့เปลี่ยนแล้วนี่โทษได้เสียคือ15นาทีรู้ดีอ่ะโอเคเสีย15นาทีซะฮอลุยอ่ะโอเคเสียโอเคบ่ไม่ใช่ล่ะไม่ลูหนิญๆลงอ่ะเสียရက်ကွက်ရုံနဲ့ဘေးတွေကမှားလာပြီတဲ့မမားပါဘူးဆရာအခုကျွန်တော်နေရမယ့်လူတွေကရက်ကွက်ရုံကနေလို့မရပါဘူးဆရာဘာဖြစ်လို့သူတို့ညီမသူတို့လာနေနေတာဟမ်ဟဲ့ဟာသူတို့ညီသူတို့လာနေတဲ့လူငါနေမင်းကဘာမှမအောင်လုပ်နေတာဟဲ့ဘာလဲမင်းသူများကြီးကိုမင်းမတရားလုပ်ချင်လို့လားမဟုတ်ပါဘူးဆရာအဲ့ဒီဘောမဟုတ်ပါဘူးဟိုပြောရရင်ဆက်ကတော်တော်ရှိပါဆရာအဓိကတော့အိမ်နွေးရေးပါပဲရောက်ခမနဲ့တမက်နဲ့မတည့်တာအဲ့ရောက်ခမနောက်ကလိုက်တဲ့ကတ်မြောင်နှစ်ကောင်ကကျွန်တော်တို့ကိုတအားဖိနေတယ်ဆရာကြီးအဲ့တော့အဲ့သူတို့တွေသူတို့ပြန်တော့ဆရာမြင်ပေးပါလားဟောဒါလားဟုတ်ကဲ့ဒီလောက်ကတော့ရပါတယ်ကွာခမင်းကငါသူငါအိုးမဲ့အိမ်မဲ့ပြောင်းတော့ငါမလုပ်ဘူးတော့သိပါတယ်ဆရာဆရာကိုယ်တိုင်အိမ်ငားနေရတာဟုတ်တယ်ဟဲ့ဒါကြတော့မင်းစုံရတာဟုတ်တော့ခီးတော့ဟန်လေပါခုနကဟိုဘီလင်းကထွက်သွားတဲ့တယောက်လေးဆရာကိုမေးလိုက်တာဆရာအကြောင်းလေးပြောသွားတယ်ဟုတ်မမေးနဲ့ဟုတ်တယ်မမေးပါဘူးကဲပြောမင်းနေနေတဲ့လူတွေရဲ့နာမည်ပြောမမကြီးဟမ်ဟုတ်ဘူးဒေါ်ရတနာဆိုဒေါ်ရတနာဆိုဟုတ်ကဲ့ပိုက်ကြီးဟောကိုဝင်ကြီးလေဟုတ်ပါဆရာလို့ခရာကြီးအမဟုတ်လေဆရာဟဲ့ဟိုကလေပိုက်ကြီးဆိုတာအဲ့ဒေါ်ရနာဆိုရဲ့ကတ်မြောင်လေဟမ်ပိုက်ကြီးယောက်ျားကိုပိုက်ကြီးအဲ့ဒါဆိုလေကိုပိုက်ကြီးကိုပိုက်ကြီးဥပိုက်ကြီးဖြစ်လို့ပါဟောပိုက်ကြီးကိုပိုက်ကြီးပါဒေါ်ရနာဆိုကပဲကိုဝင်ကြီးရဲ့ဖြစ်တယ်လို့ပိုက်ကြီးဟုတ်ပြီမပုံပုံမပုံပုံဟုတ်ပြီမပုံပုံ၃ယောက်ဟဲ့အဲဒါဆိုရင်တော့ရရချေရအော်အစ်စ်ပြောင်းလာလို့ပါဆရာမှတ်ထားလိုက်ပါဟမ်ညမင်းအကျွေးလားတော့တော့ခေါက်နေမှာမဟုတ်ဘူးလေဆရာဩဆရာရေရီလေးဆရာရေရီကျွန်တော်တေချာမှတ်ထားမယ်လို့ဆရာပြောတဲ့အတိုင်းတသိမသိလုပ်မယ်အဲ့ဒါကိုပြောတာပါဟိုဘယ်လိုရေရီမျိုးလဲဆရာကြီးကဗျာ
ဆရာကျွန်တော်မနေပါနဲ့ဆရာဟိုကျွန်တော်ဘာမှမပြောပါကျွန်တော်ဖေကအညာသားကျွန်တော်ဖေကလည်းအညာသူပါဆရာမင်းကဘာပြောလို့ဆရာမကျွန်တော်လက်ကျိုးထိုးပြီးကြီးကန်းဆိုဟဲ့ကြီးကန်းဆိုတာကဟောဒီရေရရအတွက်ကြီးကန်းသားလူတယ်လို့အဲ့ဒါကိုမင်းတို့ပြောနေပါကြီးကန်းသားဟုတ်တယ်ငါအခုဖေကပြန်လာတယ်သိလားဘယ်လိုလုပ်သိမှာလဲဗျာဒီမှာညံ့နေရတယ်တဲ့ဒီမှာပုံမှန်လေးပြောပြနေတယ်ပြောပြမပြောပြနေနဲ့လေဟမ်ကြီးကန်းကြီးကန်းတော်တော်လုံးထင်းချောင်းလာတယ်မျက်နာတော့မထောက်ဘူးခလားကျွန်တော်ဒီမှာညစ်နေရတယ်ဦးလေးပါဘူးသိရမလားသိတယ်သိတယ်အဲ့လိုသိတဲ့အတွက်နင်းနဲ့ငါနဲ့အတွက်ငါအလုတ်လုတ်လာတာဟာဦးလေးပါဘူးကဘလို့အလုံးလုံးလုတ်လာသူနဲ့ငါနဲ့တယောက်လွတ်မြောက်ဖို့အတွက်ပေါ့ပါလေနှစ်ယောက်ပေါင်းအိမ်ဝါထွက်ပြီးမို့လားဟာဟောအဲ့ဒါအဲ့ဒါနေမဲလို့အဲ့ဒါနေမဲလို့ဘာလို့လာပြောနေမှာမသိဘူးမသိဘူးလေလွတ်မြောက်ဖို့လုတ်တယ်ဆိုကျွန်တော်လည်းကျွန်တော်စဉ်းစားမိတာပြောတာပေါ့ဘာသာပိတ်ထားလားအခုငါတို့နှစ်ယောက်လွတ်မြောက်ဖို့အတွက်လေငါအခုဘေးဒင်ကပြန်လာတာဘေးဒင်စရာကိုရေရာတွေပေးလိုက်ပြီမြတ်ဟိုးဟိုးဟုတ်ရလားဗျာဟာကျောင်းမတွက်နဲ့နာမည်ကြီးပေးတယ်ဆရာသူ့ရေရာတွေကရေးလဲပောက်တာနော်ဘလူးရေရာတွေပေးလိုက်တာအိမ်မှာရှိတဲ့ဧည့်သည်၃ယောက်တည်းကအသက်ကြီးဆုံးသူကြီးကန်းသားနဲ့စံပြုတ်ပြုတ်ကျရမယ်ဟင်းဘလူးရေရာအေးလေးဟာရေရာရဲ့လေဟုတ်ကြီးတာရဲ့အဲ့လားလေဗျာဟုတ်တယ်လေအဲ့ဒါကိုပြောင်းပြန်လာပြီးကက်ကင်းရိုက်တဲ့အနေနဲ့ကြီးကန်းသားနဲ့စံပြုတ်ပြုတ်ကျတော့သူတို့ဆုတ်ပြီးပြန်ရမယ်လေအာအဲ့မဆုံးမဆုံးဒီရေရာနဲ့တက်တယ်နော်ကြီးတဲ့တက်တာရှိသေးတယ်ဟာအဲ့ဒီအသက်ကြီးဆုံးသူကိုပဲလက်ထဲကိုလေးမြန်ထည့်ရမယ်အာဒါတော့ဘေးရင်ဆက်စီဝတ်ပြောင်းလုပ်တာဘာဖြစ်လို့လဲဘာလို့ပြရမှာလဲဟာကျွန်တော်တို့ပိုင်ဆိုင်မှုတွေဘယ်လိုလုပ်ပြီးလေးမြန်ဝယ်လို့ရမှာလဲဩဘာလို့ရှောက်ပြောနေတာလဲအယုတ်ကိုပြောနေတာအဲ့ဒီလေးမြန်ယုတ်ကိုသူ့လက်ထဲထည့်ရမှာအာပိုးတော်ဆိုးသေးတယ်ဒါလည်းကျွန်တော်ရောက်မှလက်တော့လေးမြန်ယုတ်လေးပေးပြီးကစားခိုင်းရမှာလားအေးဒီမှာအန်ဒီကစားကိုလေးမြန်လေးခွဲထားတယ်အန်ဒီကစားကြည့်ပါဦးရောဟေးချစ်စရာလေးတော့ဟေးဦးဦးဦးအေးအဲ့လိုဝီဝီဝီနဲ့ကစားရမှုပဲနဲ့လေသူ့လက်ကိုမော်တာတက်ပြီးကျွန်တော်ပိုင်ပြီးလှိမ့်ရင်ဘယ်လိုလုပ်မလဲဩနေ့ကပိုင်ရခံရအောင်ငါလုပ်မလားအဲ့လိုကစားခိုင်းတာမျိုးမဟုတ်ဘဲနဲ့သူ့လက်ထဲကိုလေးမြန်ရောက်လို့ကိုလို့ရမယ်သူ့လက်ထဲကိုလေးမြန်ရောက်တော့ဘာဖြစ်သွားလဲဟာလေးမြန်စီးပြီးမန်းလေးပြန်ပြီပေါ့ဟုတ်လားအဲ့ဒီရုပ်လေးမြန်စီးပြန်တာဟောရုပ်လေးမြန်စီးပြီးပြန်လို့ရမလားလောက်လာပြန်ပြီဟိုရေတရာပါဆိုမှပဲနေရလဲဟေးဆိုးတော့မဆိုးဘူးကွာရေတရာတက်တယ်ဟုတ်မို့မင်းလုံးကြည့်ပါလားတိတ်ပင်ပန်းတာမှမဟုတ်ဘူးဒီပေါ့နော်ဟိုရေတရာမှန်ပြီးတော့ရောက်ခမအေးမန်းလေးပြန်တော့လာငါ့တို့အမျက်ပဲကွာနော်ချမယ်ဒါပဲမင်းမရောက်ကြပြန်စီတယ်မညစ်ပါနဲ့နော်ဟာဘာကြီးတွင်းနေလဲအဲ့ဒါဆိုတော့မဟုတ်ဒီမှာဒီမှာဒီမှာဟာဒီမှာဒီမြတ်တာဘယ်ကောက်လာတော့ဟာဘယ်ကောက်မှာလဲဒါဝဲတာလားဝဲတာလားဘာလို့လဲစောက်မလို့လားဟာဘယ်ကစောက်မှာလဲဒါကြက်ရရရက်ရရရက်ရရဟုတ်တယ်ဟယ်လိုလေးမြန်ဝယ်စီးနေအောင်ချိန်ပဲရရအာဘယ်လေးမြန်ဝယ်စီးရရှောက်ပြောနေတယ်လေလက်မတော်တော့ဝယ်ရခံနေတဲ့ကိစ္စကိုဘာလို့မလုပ်တော့ဟာရောက်ခမကြီးတွေ့ရက်ရရစကားကိုရှင်းအောင်ပြောနော်ပြဿနာမရှာနဲ့နော်ဟာဘာပြဿနာရှာလို့လဲမာရောက်ခမကြီးကျမ်းမကြီးအမြန်ဆုံးကောင်းအောင်ဘေးဒင်ဝင်မေးလာတာဟာကိုနဲ့မမေကဖြစ်တက်မှမတက်တဲ့ဟာကိုမမေကျမ်းမကြီးအတွက်ဘေးဒင်မေးလာဆိုဟုတ်မှလည်းလုံတော့ဟုတ်မှလည်းဘာလို့မဟုတ်အောင်မလဲဒီမှာတကယ်ကြောင့်ရောက်ခမဆိုတာလည်းမိပါပဲနော်ဟင်ကိုကရောက်ခမကြီးနဲ့အခုလိုတကြက်ကြက်ရံဖြစ်နေအောင်ပြောတာဟိုရှင်းဆုံးပြောရင်နော်ရောက်ခမကြီးချစ်လို့ချစ်လို့ဟောဟုတ်ပါပြီဒါနဲ့ဒီလီမြန်နဲ့ဘယ်လိုရေရရှိမှာလဲဟမ်ဘွားတွေစီးရမှာလေဒီလေးမြန်ဒီမကြည့်လို့စီးရမယ်ဟမဟုတ်ဘူးလေဘာလို့ရှောက်ကုန်တာလဲစကောင်းဆုံးအောင်တော့တော့ဘာလို့သေချာရှင်းအောင်ပြောလေဟာဒီမှာရှင်းရှင်းလေးရေကျောက်ခမကြီးဟောဒီလေးမြန်ကန်စံပြုတ်ကိုတောက်ရုံပဲဟာရေရရနှစ်ခုကလည်းဘာမှလည်းမဆိုင်ပါလားဟာဒါရေရရလေမာကိုစံပြုတ်ဝယ်လာပြီပြီနော်အောက်မှာမက်ကျူမာအစင်းသေးပြင်ခိုင်းတာလေပြီးလို့ရှိရင်နေဒီကကျောက်ခမကြီးကိုစံပြုတ်တိုင်းလက်ထဲမှာလေးမြန်ကန်ခိုင်းဟာပြဿနာပဲပြဿနာအကြီးကြီးတက်ပြီလေမြန်စံပြုတ်လုံးဝမကြိုက်ဘူးကိုရဲ့ဟာအဲ့ဒါဆိုတော့ရောက်ကမကြီးအတက်အန်ကြီးအရန်အောင်စိုးရင်ရတယ်နော်အဲ့ဒီအတက်အန်ကြီးကိုတားစီမယ်ဆိုဒီရရောင်ဖြစ်အောင်လုပ်ရမှာဟင်းလေမမေးကျမရတော့ဗျာဒီစူးစားကြည့်မယ်နော်စူးစားမဖြစ်အောင်လုပ်ရမှာနော်ဟုတ်ရောက်ဆက်ပြတရအောင်ဟမ်ဆန်ပြုတ်ဘာပြတာဟိုမမေးနှလုံးငါရှိရလေအဲ့ဆက်ပြတော့မယ်တဲ့ဟေးဘယ်သူကပြောလို့ဒီနေဆရာဘာမှုဆရာဝင်ရလေဟိုမိလို့လေအားရှိတဲ့အစားအစာကြီးစားရမယ်ဆိုတော့အဲ့ဒါစမျိုးပြုတ်လာဟေးမဒီငါဒီရောက်တာကြာပါပြီအင်းဒီနေ့မှထူးထူးခြားခြားငါ့ကိုစံပြုတ်တွေပါလေလာပြီးတိုက်နေဟဲ့နင်နေရောကောင်းရင်ကောင်းပါရဲ့မမေဟိုမမေပြုစုခြင်းလို့တမေရဩနေကောင်းနေဆိုရင်ငါစံပြုတ်ကိုဘလောက်မုန်းနေမန္တဒီနေ့ရပါပါတမဲလေးမေရဟိုသူဟိုယူတာနေရဩငါတမဲနှစ်ယောက်ကြာငကိုတွေကယူနေတာဟေ့နင်းသားမသိလို့ယူခဲ့တာအခုတော့လေငွေရွှဲနဲ့တငယ်ပြန်သွားပြီထင်ပါရဲ့ဟိုအဲ့လိုမဟုတ်ပါဘူးမေရသူတငယ်ချင်းကလေသူ့ကလေးစော်ဖို့လင်းပြန်ယူကလေးဝယ်နေတယ် तू ကမဝယ်လားမေရဟဲ तू ကပါရောပြီးဝယ်အောင်ညီတော်မှခလေးရှိလို့လားယူတယ်ဆိုတော့အဲ့ဒါပြောတာမေမေရဟိုခလေးမွေးတဲ့ခါကျရင်စုံအောင်ဆိုဝယ်လာတာဟာညီယောက်ကြာလေတိလားယူတယ်ဆင်ကြော်သွားပြီအဲ့ဒါခောက်သွားတာလို့ခေါ်တယ်တိလား
ကောက်သွားပြီဟုတ်တယ်မေကောက်နေရကောက်နေကိုင်းချပါမေလေးမြေယူကလေးမန်းစက်ကိုင်းနေဒီရောင်မထင်းနဲ့ဟိုကိုင်းပါဘူးလေလှမ်းလိုက်တာလှမ်းလိုက်တာဘာကြီးဖြစ်နေကြတာတော့ဘိုက်ဒီလေးမြေကိုကိုင်းပြီးတော့ဟိုဆန်ပြုတ်တစွန်းတောက်လိုက်တာနဲ့မမကြီးဂိုးပြီဟုတ်တယ်ငါဂိုးအောင်ဂိုးဖမ်းနေတာလည်းမဟုတ်ဘူးလေအဲ့ဒီဂိုးဖမ်းတာကိုပြောတာမဟုတ်ဘူးဂိုးပြီဆိုတာမမကြီးရောကျွန်တော်တို့နှစ်ယောက်ပါမန္တလေးကိုဂိုးပြီဟုတ်တယ်အော်နင်တို့နှစ်ယောက်ပါအစ်စ်ပါသေးတယ်ဟုတ်တယ်ဥပမာကြီးဘာရှောက်ပြောနေလဲဟာရှောက်ပြောတာမဟုတ်ဘူးတိတိချာချာတိလို့ကိုပြောနေတာဟုတ်တယ်အမတ်လေဘာတွေတိတိချာချာတိတာလို့ပြောစမ်းဒီလိုပါမမကြီးအဲ့ဒါအတိတ်ကြပဲဒီအတမဲကိုမတင်ငါလို့ကျွန်တော်ကိုယ်တိုင်နောက်ကလိုက်ချောင်းတာဟုတ်တယ်ဟုတ်တယ်အော်အော်အော်လက်ဆက်တူကြီးရပါအလိုတူအလိုပါကိုဟမ်นี่อะคุมาบ่มาญีมเลยเนี่ยเป็ดเนี่ยหินี่ม้วยอ่ะงาว้วยใส่ไล่ตาอเมหลุดได้ดูโอ้ไอ้หมอมามาท้าจิโลเลหลุดดูอ่ะไอ้หมออ่ะนิ่นชะโพซีมันเกมมานี่อ่ะอเมเป็ดมาเว้ยเล่นแบบฮะล่ะบ่มีบ่บ่มีโอ้ตะมิติอ่ะอะไรไม่เหมาะบูเมียนี่มะเล่นี่หงาไม่ยอมหรอกนี่หงาลงว่าไม่ยอมหรอกบูฮะไม่มะเล่นอูไม่เล่นอูไม่ยอมรู้สิกูไม่อยากขอเมียดิขอละอะพูกออะไรอะกาวอะพูกออะตุไม่ขอกูซวยดิขอเมียนๆลาแล้วขอกูเมียกูเมียเอ๋ยกูเมียจะไปเนี่ยล่ะจะสลายกูเมียกูเมียบอกว่ามิมี่จ้ํามาอีกาหมดแล้วฉีดแยเดียวซุอะกูมิมี่ไอ้หม้อซิ้นไปแม่ยะเดียวขึ้นนี่บาล่ะฮะมาเลยฮะบ่เปียวบ่เปียวอยู่ชื่อมาลาพี่ไอ้ตินเนี่ยก้าวนี่ไล่ตาเนี่ยบ้าเลยงาเปียวมาสู้ดิชื่ออ่ะนี่เนี่ยเจ้าโจกันไปนี่ล่ะฮะล่ะแฮ่มาเปียวเชิญดิหึอ๋อตีโลชื่อบ่ามาอีဒီကိစ္စနဲ့ပတ်သက်ပြီးတော့မမကြီးမကျေနပ်လို့စူမယ်ဆိုရင်လည်းကျွန်တော်ပဲစူပါဟိုရိုက်တဲ့ဆုံးမမယ်ဆိုလည်းကျွန်တော်ပဲရိုက်ပါမမကြီးဟိုတရားခန်းကျွန်တော်ပါပဲသူဘာမှမသိပါဘူးဟုတ်ပါဘူးရှင့်ကိုကျွန်မစိတ်ဝင်စားစိတ်ဝင်စားတာဒင်းသူဘာမှမသိဘူးဆိုပေမဲ့ဒီပစ္စည်းနှစ်ခုကိုဒီအခန်းထဲရောက်ပို့ခဲ့တာဒင်းလေဟမ်ပယ်လာတာတော့ဟောဒီကဒရှုံမဒီလိုရှိပါတယ်အနီးဟာရှိရတယ်ကျွန်တော်ဒီမှာမနေစေချင်တာအန်နီတောက်တယ်မဟုတ်ပါဘူးဟမ်ဘာမဟုတ်ဘူးအန်နီကိုမဟုတ်ပါဘူးလို့ဒီညောက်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 ကကိုပါဘူးနဲ့မတည့်လို့ကိုပါဘူးကကြံစီတာကျွန်တော်ကူညီသက်သက်ပါဟာကူညီတာဟာဘေးရလာကူညီရမှာလေအဲ့ဒါနေငါ့ကိုအရောက်အဆုံးပို့လိုက်တာဟဲ့သိရလားဒီမှာသူမြတ်ဒါငါမွေးထားတဲ့သမီးပါနော်နေကငါပေးထားတဲ့အိမ်မှာနေတယ်ငါမွေးထားတဲ့သမီးကိုယူတယ်ပြီးတော့နေငါ့ကိုဒီအိမ်ပေါ်မှာမထားချင်ဘူးဟမ်ဘာသဘောလဲပြောစမ်းအောင်ဘာသဘောတော့ဘာသဘောမှမဟုတ်ပါဘူးအန်ဒီသူတို့ချင်းချင်းဖြစ်တဲ့ပြဿနာလေးတစ်ခုပါအန်ဒီကျွန်တော်နားလည်ပေးပါဦးမလေးကြီးကြီးကျယ်ကျယ်နားလည်ပေးရမယ်ငါ့ကိုဒီအိမ်ပေါ်မှာမနေနိုင်အောင်ကြံစည်တဲ့ကိစ္စငါကဘာကိုနားလည်ပေးရမလဲဒီမှာသူမြတ်နင့်ကိုငါပြောထားပြီးသားနော်နင့်ကြံစည်တဲ့အတိုင်းဘတော့မှဖြစ်မလာရဘူးလို့အစတော့ဟင်ငါကဒီမှာဈေးလာကူတဲ့ကျမ်းမာရေးလေးကောင်းရင်ငါမန်းကလေးကိုပြန်ဖို့ပါဟွန်းအခုတော့နေတော့တော့မနေစေချင်ပါတော့ပြန်တော့အားဒီမှာနေတော့မယ်ကျမကြီးကောင်းလဲငါဆက်နေမယ်နော်မန္တလေးကလှုပ်တယ်လဲကိစ္စမရှိဘူးမန်နေဂျာနဲ့ကလွှတ်ထားလိုက်မယ်စီးပွားပြက်ချင်ပြက်ပါစေငါရန်ကုန်မှာပဲနေတော့မယ်ဒီအိမ်မှာပဲနေတော့သေးတော့ဟဲ့ငါဒီမှာပဲခေါင်းချမယ်ဒါပဲအိုးမမကြီးစီးပွားပြက်ဆရာမလို့ပါဘူးရန်ကုန်နဲ့မန္တလေးဆိုတာနီးနီးလေးပါဝိုင်းမန္တလေးကလုပ်ငန်းတွေကိုရန်ကုန်နေဖုန်းနဲ့ညွှန်ကြားနေလို့ရဟုတ်တယ်မဟုတ်တယ်ဟုတ်တယ်ဟုတ်တယ်အိမ်ဦးနဲ့ကျမ်းမြင်ပါရံမီပါရံမီငါစကားပြောရင်ဝင်နှောက်တယ်ဒီမှာခုကိစ္စလေညီတို့ညောင်သူနဲ့မတက်လို့ငါးပါးရောပြီးအစ်စ်ပါသွားတာညောင်သွားသွားသွားမျက်နှာတွေမကြည့်ချင်ဘူးသွားဟာမော်တယ်ဒီမှာကိုကြည့်ကန်ဗျာဘာမှမမကြီးမသိဘူးကြည့်ကန်လည်းမဲတာပဲဘာဘူးလည်းမဲတာပဲမဲတာပဲသိတယ်ရှင်ကရှင့်တူကိုညှက်ပေးတယ်လူဟွန်းအဲ့တော့အပြစ်ကြီးတယ်ရှင်ပြုတ်လာတဲ့ကြည့်ကန်သားစံပြုတ်ကိုရှင်ဟာရှင်ပတ်အခုစံပြုတ်ပကံကိုယူသွားရှင်ကောင်အောင်တောက်တော့ဟုတ်အဲ့ဒါမှရှင်အသားမဲတဲ့မဲမှာမြန်မြန်ယူသွားမကြည့်ချင်ဘူးသွားဟိုတယောက်ဟိုတယောက်လာလာလာနေမပါဘူးနေမပါဘူးအလိုက်ကြည့်တာပဲနင့်ကငါစိုက်မကြည့်ရသူနင့်အလိုက်မသိနဲ့နော်နင့်ကနောက်ဆုံးပြောလိုက်မယ်နောက်တစ်ခါနင့်ဒီလိုကြံစီဒီအိမ်ပေါ်ကနေခေါင်းနဲ့ဆင်းရမယ်လို့ကနင်ဖြစ်သွားမယ်နော်ငါသမီးလည်းပါမှာမဟုတ်ဘူးနော်你信的喏，我不要了。信信嘛。哇。妹，怎么有？哎，你呀咯，赶紧抬门蛤蟆。
အမေကိုပြစ်မှားတဲ့အတွက်ခုညီမင်းတိုင်းကြံ့မှုဇလားညီကြီးရောက်စေမျိုးသွားတာကြာပြီအဝီစီရောက်အောင်ခုတော့တော့တော်တော်မှမလဲခုမှအမဟောဒီမှာပါလေယူယူဒီလေးမြန်ကိုယူငါလည်းနဲ့ထိမိသွားအောင်မယ်အင်းငါကြံ့မှာကြီးငါကိုစားမင်းစော့နေကြားလားဟွာဟွာဟမ်ဇက်ကလည်းအော်အေးသွားမြူလာဘေးရစေတနာဆိုအလားဒေရီဖာကင်လိုက်ခုဖာကင်တော့ဆရာဝန်တော့ပြင်လို့ဆိုပါလားဂျုံလုံးလေးလက်ဆင့်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေအများကြီးနားရမှာဆိုလို့ရှိရင်တော့ဝေးစီကိုညက်နေညက်ပြီးပေါ့ Hey Benne mo pa get da le de no ပပီးတော့ဖွေးလို့ပြောင်းချောဆစ်ဖြစ်ကြအောင်ပြည့်စစ်စီးနေတဲ့ဒီကောင်းတွေကိုလက်ထိုးပြီးတော့တက်တည်ကြမှာဖြစ်ကြအောင်ပပီးတာအမေငွေမနာနဲ့ဖွေးမတာမပါဘူးငါတော့ဆုံးပြီးတော့မလေးတူပါရဲ့နူရဲ့နှစ်ယောက်ပေါ်ချင်းနှစ်ယောက်တိုင်းနေစင်းလေးဆောင်လေဘယ်မှာရှာလို့ရှာမှန်းမသိဘူး။အော်မစစစီငါ့ကိုလာဟောင်းနေငါဘာလို့လုပ်လဲ။ဟာဘာလုပ်ရမှာလဲ။ထူးမြအိမ်မှာအကြီးကွိုင်တက်နေတယ်ငါလုပ်လိုက်။ဟာသူတို့အိမ်မှာကွိုင်နေကြပဲအထူးစားလုပ်လို့ဥပဘာဖြစ်လို့လဲပြော။အဲ့ဒါကြီးမဲကြီးကြောင့်ဖြစ်တာ။ရေရေခြေလိုက်တာလေ။ကံကောင်းလို့ထူးမြတို့အိမ်မကောင်းနဲ့ဆင်းရအောင်လို့။အဲ့လိုတော့ဖြစ်တယ်။အေးအဲ့ဒါကြီးမဲကြီးမှွေတာသူတို့နဲ့ဗိုက်ကြီးတို့အဖွဲ့မတက်ရနဲ့ပဲထူးမြကဂျားတဲ့ကတစားကံဖြစ်တာ။ဦးလည်းဒီကောင်ညှစ်ပြီးတော့ဘီလက်ခုံရှောင်းနေပြီ။အဲ့လေသူ့အိမ်နေပါလေသွားပြီးနဒီနဲ့စကားပြောလိုက်ရော။ပြီးပါရဲ့အေးပါငါသွားလိုက်ပါမယ်။အခုနေပါလားလို့တာ။ဟေးလာရင်ကိစ္စအောင်မင်းလေဒီမှာလေငါတန်ငယ်ချင်းဆိုဆိုသူ့မောင်လေးအတွက်ဖနက်တို့အိမ်လိုကြည့်ကြည့်လို့အဲ့ဒါနဲ့နိုးဆိုင်ဝင်လာတာရေဟောရှိတယ်ရှိတယ်ဖနက်တွေရောအိမ်တွေရောအခုစိုက်ဆုံးကြည့်တယ်မှာကြည့်ပါကြည့်ပါဟောကြည့်လို့ရပါတယ်မင်းတိုက်တိုင်းရေကျမလည်းတွေ့ကြနေတာနဲ့အတော်ပဲရှင်ပြန်ရောက်တယ်ဆိုရင်ကျမဖုန်းဆက်လိုက်ရောပေါ့ကျမကုမ္ပဏီရုံးကလာတွေ့မှာပေါ့ရပါတယ်ဗျာအခုဒီမှာကုမ္ပဏီတစ်ခုလိုင်းနေကျွန်တော်ကျုံလို့ဝင်လာခဲ့ဟုတ်ကဲ့သုံးဆောင်ပါအောင်ရှင်ရပါတယ်ဗျာဟိုကျမတွေ့ကျင်တာတော့တခြားမဟုတ်ဘူးဟိုအရင်တိုင်တိုင်ကြော်ညာထားတယ်ရိုက်ပေးထားတဲ့အကြော်ညာလေးကိုပဲအစ်ပြင်ရဲ့ချင်လို့အခုမှဟိုကုမ္ပဏီတွေကအပြိုင်ဆိုင်ဖြစ်နေကြတယ်မလားဒီကတော့ကျမဟိုမော်ဒယ်လေးပါလေးထည့်ပြီးသုံးရင်ကောင်းမလားလို့စဉ်းစားထားတယ်အဲဘယ်သူရွေးရမှန်းလဲကျမမသိသေးဘူးအဲအကြောင်းကိုကျမတိုင်တိုင်နဲ့တွေ့ကျင်တာပါရပါတယ်အခုတရုတ်ဆောင်နေတဲ့ဖေကကြည့်လိုက်ပါစင်ပြေတဲ့လူနဲ့စီစဉ်ပေးပါမယ်နမဘာသူတွေဘာတွေမှကျမမသိဘူးအဲတိုင်တိုင်ရွေးပေးပါကိုဖြစ်ပါဟုတ်ပါဟုတ်ပုံပုံလေးရတော့ဟမ်ဟာပါပါပါပြောရချင်လို့ပြောလို့ဟုတ်ပါဘူးဒီမှာဒီလိုပဲပေါက်ပြရပြောနေကြနေနော်ဟာအရှက်မပွင့်နေမေစစ်တောက်ရအောင်ဒီမှာရဲ့သမီးတူရီသောသမီးပေါ့ရှင်မဲနေဒီဒေါ်ရနာဆူရဲ့သမီးလေးကတဲချိုးပါလားကြော်ညာရိုက်ဖို့များဗျာမော်ဒယ်တွေကိုပင်မခံများလိုက်ရှာနေရတယ်ဒီလိုသမီးကျော်လေးတယောက်လုံးရှိတာပဲကျောင်းရီကိုသူနဲ့ပဲရိုက်လိုက်တော့မှာပေါ့ဗျာဖဲနဲ့ပြောလိုက်တာလဲရှင်ရိုက်ချင်တာပေါ့အဲ့ဒီစိတ်ကူကကျမငဲငဲလေးတည်းစိတ်ကူခဲ့တဲ့အိမ်မက်တစ်ခုဒါပေမဲ့သမီးတော်လေးမှာအစိုးကြီးလင်းယူသွားတော့ကျမလည်းကျမရဲ့စိတ်ကူကြီးလည်းပျက်စီးသွားပြီးသူ့ကိုပါတခါတည်းစိတ်လျှော့လိုက်တာလက်လျှော့စရာမလိုပါဘူးဗျာဒီဘက်ခစ်မှလေအိမ်အောင်ရှင်အမှုပညာသိလေးအများကြီးပါအရေးကြီးတာကသူ့ရဲ့ပါရမီလုံးဆောင်ကြရပြိတ်တက်ရထိထွေသွားရပြေးတာပဲဟာတကယ်ပြောတာလားတိုက်တာကြီးရဒါဆိုရင်ဟိုကျမရဲ့စိတ်ကူးရင်အိမ်ဘက်ကမပြည့်စည်သေးဘူးပေါ့နော်ညှို့လင်းချက်ရှိသေးတာပေါ့နော်မပြည့်သေးပါဘူးဗျာတခုတော့ရှိတယ်သူ့မျိုးသားသဘောတူတယ်ဆိုရင်ပေါ့အမလေးရှင်သူ့အမျိုးသားကိုတော့စကားနဲ့ထဲ့ကိုပြောမနေနဲ့အရေးကိုမကြည့်တာအဓိကကျမတို့သားမိကျမကတော့သဘောတူပြီးသားသမီးပဲပြောလိုက်သမီးသိတာလားမရဩမိုင်းပုံပေါ်นี่แหละညှော်လင်းချက်ရှိတယ်။ဒါနဲ့ဒေါ်ရနာဆူကကြုံညာကိုအစ်စ်ပြိုင်ရမယ်ဆိုတော့ဘောရှိတွေကရနာတွေဖန်ဖလက်တွေအကုန်လုံးအစ်စ်ပြိုင်ရမှာလား။အာအကုန်အကုန်အကုန်လုံးအစ်စ်ပြိုင်ရမယ်။ဒီဇိုင်းအစ်စ်နဲ့အကုန်လုံးပြိုင်ရချက်တာ။ကောင်းပြီဗျာ။ဒါဆိုရင်သမီးလေးကိုဓာတ်ပုံရင်စမ်းရိုက်ကြည့်အောင်။ဟာအကောင်းဆုံးပါရှင်။
ိမဘာဖြစ်ဘာဖြစ်ပါဦးအញ្ញအញ្ញတိုင်နေတာတံမြေရဘလို့နေလဲတော့မသိဘာမိမမျက်နှာတော့မချိုးမချင်းဖြစ်တော့ကရှင်အေးဝိုင်းတော့လိုက်အပြင်းနဲ့လည်းပြောစမ်းပါဦး။ဟိုအခုနေဒီပြောမဲ့စကားကိုကိုကြားလို့ရှင်ကိုအရင်ဝမ်းတာအောင်မသိလား။ဘာလဲ။ဘိုက်ကြီးနေရလား။မကြည့်ပါဘူး။ဘိုက်ချက်ပြောနေရတယ်။အဲ့ဒါပါလေ။မမေးရဲ့ပိုးတဲ့ကြီးတဲ့လုပ်ငန်းကလေကျွန်တော်အသက်တကယ်မလို့တဲ့။အဲ့ဒါပါဖြစ်လေ။အဲ့ဒါထရိုက်တာကလေအခုလောလောဆယ်ကလန်နာတွေပန်ဖလက်တွေဝက်ရှစ်တွေအဲ့ဒါအရင်ရိုက်မယ်ကိုရဲ့။ရိုက်ဖို့ဆိုရိုက်တယ်ပါဖြစ်လေ။အဲ့ဒီထဲမှာတိရစ္ဆာန်မယ်မော်ရယ်ဘာလို့ထင်လဲ။မင်းမေးလား။ဟုတ်တယ်။ဟုတ်ပါဘူးနတီနတီဘာမလဲနားလိုက်ရာကိုကလည်းဟာမလန့်လို့ရမလားမင်းပြောလိုက်တဲ့စကားငါနားကြမ်းမှလွဲသွားတာလို့မမပါဘူးအဲ့ချောင်းကြောင့်နတီရဲ့ကမှာတာသူလက်ချက်မမေလက်ချက်ဘာပြောလဲအမဘူးမဟုတ်ဘူးမဟုတ်ဘူးဟိုဒရိုက်တာကလေကျွန်တော်ကိစ္စစကားပြောမမေစီလာနေနေအနတီကိုတွေ့သွားတာတွေ့သွားတယ်မမေနဲ့တိုင်မယ်ပြီးတော့နတီကိုအဲ့ချောင်းကြောင့်ရရမယ်တဲ့ရောက်ခမကြီးကတော့နောက်တစ်မျိုးလှုပ်လှက်ပြန်ပြီဒါတသက်စိတ်ခေါ်တာဒါတသက်ကိုစိတ်ခေါ်တာမဟုတ်ပါဘူးကိုကလည်းဟိုမော်ရတနာတတော်ကနတိကိုဝါသနာကိုလည်းတိတာနဲ့တိရလေမင်းသမီးဖြစ်ချင်တာလေဟုတ်တယ်လေဟိုမမေးရတဲ့နတိကိုမင်းသမီးဖြစ်နေချင်တာဒါမှမဟုတ်ကိုကစောစောစီးနတိကိုခိုးသွားတော့မမေးကလက်လျှော့လိုက်ရဟမ်အဲ့ဒါဆိုလေအဲ့ကြောင့်ကြောင့် तू ရိုက်ပါလားဟာ तू ရိုက်ချင်တယ်ရိုက်ချင်တယ်အသက်ကြီးလို့ရိုက်လို့မရလို့မရိုက်တော့တာဘဘွားရှင်တော့ပြောပြရသလားမမေးငငယ်တော့မင်းသမီးအရင်ဖြစ်ချင်တာတဲ့အာ तू လည်းမဖြစ်ခဲ့ရလို့မနတိလည်းမအားခဲရတာအာဒါမှမဟုတ်ကိုကြောင့်ဟောဩဒါကြောင့်ဘွားတော့ကို့ပေါ်မှာအညိုတေးတွေထားနေရတော့ကိုကလောလာဖောင်းနေလေကိုကလောမိမမတနာဘူးလားဘာလို့တနာမှာမိမရဲ့မိမိဖြစ်ချင်တဲ့ဆန္ဒအခုမှဖြစ်ရမှာလေဟိုနောက်ပြတော့ကိုကမိမကိုလိုချင်တဲ့အချိန်တော့မိမလိုက်ခဲ့တာပဲဟာယူအခုမိမဒါလေးတစ်ခုပြန်ခုပြနော်ကိုနော်မိမဘာတိလို့လဲမဟာမိမရုပ်လူနေဆိုဖြစ်သွားမှာဘာဖြစ်မှာလဲမင်းသမီးလေအာဖြစ်ချင်နေရလို့မင်းဖြစ်ချင်နေရအပြင်သူများတွေလာငားမှာပေါ့ငားပတ်စံအများကြီးလာမှာပေါ့မိမပတ်စံအရေးကြီးလားမအဲ့ဒီခါကျရင်မိမကိုသူများတွေကအသားကိုထိမယ်ဟောလို့ခွန်းမယ်အဲ့ဒါကိုကိုကလက်ပတ်ပြီးကြည့်နေရမှာလားနော်လုံးဝခွင့်မပြုဘူးမဟုတ်အဲ့လိုကိုင်းနေဖတ်တာတွေမရိုက်ဘူးလေအခုကဟိုခြေတယ်ပိုးတယ်ဆိုတော့ဒီမှာတယောက်တည်းရိုက်ကြမှာနော်ဟိုတော့မဲ့လေကိုပြောဆိုသူများတွေကလည်းဟိုငှားချင်မှလည်းငှားမှာပါကိုရေဒီတစ်ခုလေးတော့ပေးရနော်ခွန်းနော်နော်လို့နော်မိမအာမင်းကိုတော်တော်ချစ်လို့နော်မင်းကိုတော်တော်ချစ်တော့မင်းအမေကကြည့်လို့မရဘူးဒီကိစ္စလည်းသူပဲလုပ်လားမတော်ပါကိုရေကဲလာလာအေးလေရအာကိုကတော့ဒီကလေး Hello အဟုတ်ပါတယ်ရှင်ဒေါ်လာစုရဲ့ဖုန်းပါအော်တထိုက်တားကြီးလားကျမတို့စတူဒီယိုရောက်နေပြီဟိုမှာမိတ်ကက်တည်းလဲပြင်းနေတယ်လှတယ်ဘုမကြီးပဲပြောဆို Hello ဟုတ်တယ်ဟုတ်တယ်ရောက်နေကြပြီအကောင်လုံးအစင်းနေမယ်အော်လူချင်းကာရေးကိစ္စတခြားလူနဲ့စကားပြောနေတယ်ဟာပြောပါပြောပါစိတ်မပူနဲ့စိတ်မပူနဲ့ကျမတို့အကုန်အစင်ပြေတယ်မပြေလဲပြေအောင်လုပ်ပါဘို့ချစ်အော်ရပါတယ်အေးစစ်စစ်ပြီးမှလာခဲ့ကျမတို့ကကျမတို့ဂျိုးရိုက်ထားလိုက်မယ်နော်ရပါမယ်စိတ်ချတော့မိရလဲရမ်းလာနေတာဒီမှာနော်ဒါပဲနော်ဟင်ကိုယ်ကတည်းကဘာလဲဘောရုပ်ရှင်ရိုက်ဖို့ကိစ္စပါတဲ့ဒီစကားပြောနေလို့နားနေသေးဘူးအဲ့တော့မိမေတို့ကမိမေတို့ဂျိုးရိုက်ထားလိုက်ဟုတ်ပြီရာရာမရှိပဲတမီးကမလို့လုပ်တော့မှာတော့ဘာမှအိုင်တမ်မလုပ်ပြန်တာတမီးရဲ့အဲ့ဒီဒရိုက်တာအေးမကြည့်ဘူးဟောဒီမှာမင်းမေးဒါရိုက်တာကြီးတယောက်လုံးရှိတာပဲမလို့ဘူးမလို့ဘူးဒီမီးရှိဖို့ပဲလို့သူတင်ရင်းတာတမီးကရှက်တယ်နော်ဒါမင်းနီးကတက်တာဘာမှမသိဘူးရမလို့စဉ်းစားဖြစ်ပြီလားဟာကြာပြီတော်တော်ကြာနေပဲဖြစ်နေတယ်ကြောင့်နော်ကြာပြီကြာမေးလေခြေရပိုးတဲ့ကိုရိုက်မှာမဟုတ်ဘူးလားဒါကြီးနဲ့သမီးရဲ့ခြေရပိုးတဲ့ဟိုဒါကြီးတာလာမရိုက်မှာအခုဒါတမင်သက်သက်မမရိုက်တာနော်အဲ့တော့မှဟိုဂျာနယ်ဒီမဂ္ဂဇင်းတွေတောင်းပေးရအောင်လို့သမီးရဲ့အခုသမီးဘာလုပ်အောင်မလဲဟိုဒီလိုဟိုပီပိုးစစ်တယ်ဘယ်လိုလဲကလိုက်တွေ့အဲ့တော့ဝင်ပြီလားဗျံလဲဆိုတိတ်กว่าပြီခါလေးထောက်ကြည့်ပါလားဟာသမီးဖေလေးကိုကောက်ကြည်လေးကိုကောက်အာလုံးတော့ဝမ်းမရအောင်လောက်ပြအောင်တမလုံးတော့လောက်ပြခဏလေးပြလောက်ပြ
ชักเลยวะกูอยากกูลงลาเลยเลยปอคาเรตตองๆเผ่าๆคาเรยัดเนจายัดเย็นน่ะนี่หมดเย็นน่ะนี่ดิลุยเป็ดหมดเลยยัดนะตะมีชินลิวว่าฉี่ทาคาลิทาเย็นน่ะนี่หมดชิบะกลิโอก่อตีลิโอโอ้หาดิโลลิกาเย็นน่ะนี่บีลิโอลิทาปิดคาเย็นน่ะนี่ชิฮะอันนี้อันนี้อะไรบะเพ่นไอ้ดิลงยานะเนี่ยมุล่ะฮะไอ้ดิลงเนี่ย ปิ๊มมาพี่อ่ะเลยอันนี้เย่ไม่จีไม่เงินเนี่ยดีโบดับอยู่ไอ้ดิเนี่ยลงเลยฮ่าๆก็กูอยู่ได้ดูเมียไม่กล้าอ๋อไม่โดนอะไรเนาะไม่โดนพาเจ้าเลยเฮ้นี่ง่าอูดีสิไล่พี่ชักควายดิบ่ไม่ๆๆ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 ๆ
ထွက်တာဟဲ့ဟောနင်တို့မကြဘူးလားသမီးလာမလားသိကြအမေကိုကြည့်မိုင်မိုင်မိုင်ဟုတ်တယ်ဟုတ်တယ်မမကြီးက generation like ကိုလာပြောစမ်းပါပြောလိုက်စမ်းပါချစ်ပြီဆိုရှာပါဟမ်ဤဒီကမမဆူရှာပါဘူးဟဲ့ဒီလိုမျိုးငါသမီးလိုမျိုးရတယ်ကံကောင်းတယ်မန်နင်ကလေတန်ဖို့ကိုနားမလဲဟုတ်ပါဘာဒါနဲ့ကြော်ညာလေးအားလုံးကနဒီတယောက်ထင်းနဲ့ໃຊ່ပါဒါပေါ့ငါအသိနောက်ကြောက်ပါလားအမှန်ဆိုရင်နီးငါမှငကိုတွေကပလန်တွေရရှိပြီးသားငါသမီးနဲ့ပတ်သက်လို့ဟွန်းအခုတော့လေငါမှအလစ်မှအရိုက်ခံလိုက်ရတယ်လို့ပဲအငိုက်မိသွားတာအဲ့ဒါလေးကိုပြောင်းဖန်တီးတာတခြားလူမဟုတ်ဘူးဒင်းဒင်းဒီတရခံဒင်းဝင်ရှုပ်လို့ဒင်းလက်ဦးသွားလို့ငါခံလိုက်ရတာ။အော်မမေကလည်းကိုမင်းနဲ့တမင်းနဲ့ဟိုဖူးစာပါမမေဖူးစာ။ဘာဖူးစာလဲ။ညီတို့ခုကိစ္စဥယာဖြစ်သွားတာအေး။ဒင်းလက်ဦးသွားတာ။ဟုတ်ပါဟုတ်တယ်ဟုတ်တယ်။အခုလို့ကျွန်တော်ကိုအတိမပြုတ်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်။မလီအတိမပြုတ်ပေးဖြစ်ရဲ။အခုကိစ္စမှာလည်းကျွန်တော်နဒီကိုချစ်လွန်အောင်လို့ခွင့်ပြုတာလား။ဒါပေမဲ့တခုတော့ရှိရဲ့နော်။ကြော်ညာရိုက်မယ်ဆိုရင်လုံးဝမင်းသားမှာပါနဲ့။ကိုလေအမမီတိပါဟဲ့ကွေးဟာမမီတိပါနင်ကလည်းနေရာအကုန်ရှော့ပေးနေဟဲ့တမမင်းသားပါတော့ဘာဖြစ်လဲဟာဘာဖြစ်မှာမလို့ဟာကျွန်တော်မိမကဘသူမှကျွန်တော်အထီးမခံနိုင်ဘူးအမလီជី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 ဘသူမှအထီးမခံနိုင်ဘူးလေဟမ်သူကြတော့ထိထားရတာမပြောလိုက်ချင်ငါလေမပြောပါဘူးမပြောပါဘူးမပြောတော့ပါဘူးမပြောတော့ပါဘူးဟဲ့တမထူးမြတ်ငါသမီးကိုထိတယ်ဆိုတာလေမင်းသားကထိတာလူရှိသူရှိမှာအလုသဘောရထိတာအဲ့ဘာဖြစ်လဲအသားလေးပဲ့ပါသွားတာဗောနင်ဘာမှလိုက်တုံနေကြတာမရှိဘူးလုံးဝသီးမခံနိုင်ဘူးရတိမင်းကပြောပြီးသားနော်ပြောတဲ့အတိုင်းမလုပ်လို့ရတော့နော်လုံးဝမရိုက်ရဘူးမမမကိုမင်းအောင်စိတ်ကျင်နေတာဗောတော်တော်လည်းမရရပဲနေဦးမအဲဟေးနင်အခုထည့်လင်ကိုကြောက်တယ်နင်အခုထည့်လင်ကိုကြောက်တယ်နင်ဟာလေငါသမီးမဟုတ်တဲ့အတိုင်းနဲ့သူမြတ်ငါအခုရိုက်မှာပိုးတဲ့အတိုင်းကြောက်တာငါပိုးတဲ့အတိုင်းနော်ငါပိုးတဲ့အတိုင်းသူများကလည်းမဟုတ်ဘူးငါသမီးပဲအဲ့ဒီပိုးတယ်တွေကိုအစအဆုံးဝတ်ပြပါဘယ်မင်းသားပါရမှာတော့ဘယ်ယောက်ျားမှမပါဘူးဟဲ့နားလေရဲ့လားနင်ဟာလီလောကကြီးကိုအမြင်ချင်းချင်းလေးနဲ့ကြည့်တာကိုဟွန်းဒီမှာမျက်လုံးလေးကိုမှေ့မကြည့်နဲ့ပြူထားမောလိုက်တာဒင်းကိုပြောရတာသမီးမေမေလေးနေ့တတူကခုလိုမောဒေါသတွေထွက်ယောဂါတွေတူအဲ့ဒါတွေဖြစ်ရတာဘသူကြောင့်လဲနင်သိလားဘသူကြောင့်လဲမေမေနင်ကြောင့်မောရဲ့နင်ကြောင့်တမီးကဘာလို့လို့လဲမေမေရလားမလီနင်လူရွေးမာလို့နင်လူရွေးမာလို့ငါအခုလို့ဖြစ်တာအဲ့လိုပြောခြင်းဆိုရင်အခုအမားတွေရဲ့တရားခံစစ်ကအန်တီဟဲ့အလီနာတော့စကားတွေစပြီဟမ်နင်ငါဘာစကားပြောလဲဟုတ်တယ်လေဘာဟုတ်တာအန်တီငယ်ငယ်တုန်းကဒါအိမ်တော်မပြုတ်ခဲ့ဘူးဆိုရင်နဒီကိုလည်းမွေးမလာတော့ဘူးကျွန်တော်ကလည်းနဒီကိုယူစရာမလိုတော့ဘူးအန်ဒီငယ်ငယ်တော့ရှိတယ်ပိုးအတိုင်းဘာပိုးလဲဘာပိုးနေတော့ငါ့ကိုဘာပိုးလဲတော့မသိတော့အန်ဒီရဲ့ကျွန်တော်မျက်လုံးနဲ့ကဘုံမထွက်ဘူးကြလားဟိုအန်ဒီစတူဒီယိုမှာလုပ်ရတဲ့အတိုင်းလေရေလေးကိုကော့ဖင်လေးကိုကောက်ပြီးအန်ဒီမင်းသမီးဖြစ်နေလောက်ပြီဘာသိပြန်ဒီအဲ့ဒါမင်းသမီးကိုအန်ဒီမင်းသမီးကိုဒီလိုနေဒီလိုနေဟာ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 တတ်တမဲ့ပြောတာဘယ်တော့မှမသိဘူးဟာဘာပါဘူးဘီဘီကျွန်တော်ဟာတတ်တမဲ့ရှက်ခွဲလားနင်လေနင်လေဝါမကျနေဘူးမလေပေါ်လိုက်တာတော့တင်းနေတော့ငါကြာကြာနေသိမှာပဲရက်ချွန်ကြာလေဟဲ့လေနေတာနေတာဟုတ်တယ်
ရှိတယ်ဆိုတော့လာလာလာတဲ့ထိုင်ကြီးရဲ့ရင်ထဲမှာတတိထိနဲ့မင်္ဂလာတရင်မဲ့ထင်ပါရဲ့ဟုတ်ကဲ့တမင်စရာလေးရှိလို့ပါဟုတ်ဟိုတနေ့ကကျမတမီလေးတက်ပုံလေးအဆင်ရတယ်လားအဲဒိုင်တိုင်းပို့လိုက်တယ်ဘလို့နေလဲအဆင်ပြေရလားအဆင်ပြေတာပေါ့ဗျာခုနကဒေါ်ရင်လာစုပြောသလိုမင်္ဂလာစရင်းပါချင်လို့ပါအဲ့တော့ကျွန်တော်အခုဒီလာထဲမှာရုပ်ရှင်ကားကြီးတကားရိုက်เสียရှိတယ်အဲ့ဒီရုပ်ရှင်ကားကြီးထဲမှာမင်းသမီးကနက်လက်အပြိုင်ပေါ့ဗျာထွက်လို့သူလင်မယားနဲ့ရောက်ကမနေ့ကကျွန်တော်အိမ်မှာလာစကားပြောနေတယ်ခင်ဗျာသူင်းထပ်ပုံတွေ့သွားတယ်ဗျာသူကတော်တော်စိတ်ဝင်စားကြတာကျွန်တော်ကလည်းမင်းသမီးအစ်တီတင်းချင်နေတာဆိုတော့ဒိုင်တာကြီးရေကျမဖြစ်လေကြားတာကိုနားတော့ကိုမယုံနိုင်ဘူးဝမ်းတန်လိုက်တာရှင်တမီးလေးကတော့ကံကောင်းပြီးရင်ကောင်းရင်ပဲမမီးဟိုထမ်းမဲ့တမီးကအတူတူမရှိပဲကားကြီးကိုတိုက်ရရမှာဆိုတော့အဆင်ပြေပါမလားတမီးကလေဒုက္ခပါပဲစင်ပြောက်ကမြားကုန်နေပြန်ပြီဒီလိုပဲဖြည်းတိသွားမှာပေါ့ခင်ဗျတရားလုံးရှိတယ်ဘာမှမပုံနဲ့တမီးမေပြောတာမှန်တယ်တမီးရဲ့ဒါအလုတ်ကတင်သွားမှာပါတမီးရဲ့နောက်ပြီးတမီးကိုရမ်းရမယ်နေခဲခဲစိတ်ကြီးလည်းမဟုတ်ဘူး morally တရားလုံးလှလှပပါလေးပဲခုနကတမီးဓာတ်ပုံရက်တဲ့အနေထားတွေကိုကြည့်ပြီးတော့မှဖြစ်နိုင်မယ်ထင်လို့အံကဲကန်လန်းလာပါကွယ်ဒါပေမဲ့လေဒေါ်ရနာဆူရဘက်ကအဆင်ပြေမှလက်ခံပါပြည်တယ်ပြည်တယ်အရန်ပြည်ပါလေဘာဖြစ်ဖြစ်လေဒီလိုအခွင့်အရေးမျိုးဆိုတာဟိုရတော့ရခဲ့မလားသမီးဒီလိုခွင့်အရေးမျိုးလူတိုင်းကစောင့်ဆိုင်နေကြတာနော်ငါသမီးကတစ်ကိုကတ်တူးလုံးလုံးရတာနော်ကြိုးစားသဘောတူပါလေရှင်သဘောတူပါလေဒါရိုက်တာဤတို့ producer ဤတို့ဘက်ကသဘောတူတယ်ဆိုမှတော့ကျွန်မဘက်ကဘာသဘောမတူစရာအကြောင်းရှိလဲရှင်တူလာမှတူတူးတူတူးလို့တော့မြင်နေသေးငါလုံးဝခွင့်မပြုမင်းမလုပ်အောင်ကိုရဲ့ရုပ်ရှင်ကိုင်းမှာမင်းမဖြစ်ဖို့ဆိုတာလေလွယ်တဲ့ခွင့်ရမဟုတ်ဘူးကိုရဲ့ဟိုတတိရှင်မှာစ조사ပြီးတိုးဆောင်နေတူရောမှာအဲ့လိုခွင့်မရနိုင်ဟာအဲ့ဒါနဲ့ငါလည်းမဆိုင်ဘူးလေငါမင်းကိုလုံးဝတီးတုံမခံနိုင်ဘူးနော်အဲ့လိုဖြစ်မဲ့အလုပ်မျိုးလည်းငါလစ်လူရှူပြီးမနေနိုင်ဘူးဟိုအခုရိုက်မဲ့ကားမှာလေးတလားအဲ့လိုအဲ့လိုအခန်းမျိုးအများကြီးမပါဘူးနည်းနည်းပဲပါတော့ကိုရဲ့ခွင့်ပြောကူတော့နော်ဟောတိတ်အများဆိုင်မပါဘူးဆိုတော့အနေချင်းတော့ပါတော့ပါလားပြောပါတော့တာအခုကဘာမပြောပါတော့ဘူးလေဟမ်အဲ့ဒါငါကဘာပြက်မဲ့ဂိမ်းနင်းသေးရဲ့လားသေးရရင်နဲ့မှလေကိုတယောက်ပဲရှိတာကိုကလည်းကိုတည့်ရတာနဲ့အဲနေဒီကိုနော်ဟမ်နေငါ့ကိုလာပြီးဖြာမြောင်းနေနော်ဖြာမြောင်းမအောင်ဖြာဖြာအောင်လားဖြာအောင်လားအေးဖြာမြောင်းနေလို့ပြောတာကိုရေဖြာမြောင်းအောင်လင်မယားချင်းချင်းဖြာအောင်စီရလားကိုကနေဒီကိုချစ်လို့လေခိုးခဲ့လို့လေကို့ကိုချစ်လို့နေဒီလည်းလိုက်ခဲ့တာပဲမမေမသိအောင်ဟိုအခုကလေနေဒီဘွားမှလေအခုမှရတယ်ရှားတော့ရခဲ့အခွင့်ရမှာပါကိုရေကိုနေဒီကိုချင်းအားလိုက်ရအောင်နော်နေဒီနေငါ့ကိုအဲ့လိုပတ်ချွဲနဲ့ချွဲစကားနဲ့အခွင့်ရယူနေတာတော်တော်များနေပြီနော်ကိုကြီးအဲ့လိုမပြောပါနဲ့ဟိုနဒီရဝါဒနာကိုလဲတည်တာနဲ့အခုကလေနဒီအခုမှစမ်းပွင့်ပြီးခွင့်ရလာဆိုတာလေအာကိုနားလေနားလေပြည့်စေချင်တယ်နော်ကိုနော်ဟမ်ဟိုမမေရဆိုလို့ရှိရင်လေအခုအတက်တရောအကုန်ဖြည့်စီပေးပါမယ်အဘလို့တည်လားနဒီကိုချစ်လို့ကိုရဲ့ဩငါအခုမပြုတ်တော့ဆိုရင်မချစ်တော့လို့ဟာလားဟာမဟုတ်ဘူးကိုမချစ်ဘူးလို့နဒီမပြောကိုအရင်ချစ်မယ်နဒီတည်ရဲ့အရင်ချစ်လို့လည်းတဝန်တူတယ်ဆိုတာနဒီနားလဲပါတယ်ဒါမှကိုအဲ့ဒါလေအဲ့လိုသဘောရဆိုတော့လေခွင့်ပြုပါနော်ကိုနော်ဒီမှာနဒီမင်းအမေရဲ့ဆန္ဒပြေဖို့ငါရင်ဘက်ကိုတက်နှင်းခံရမယ်ပြေဖို့ငါလုံးဝပြင်မခံနိုင်ဘူးမင်းမင်းမျက်မှားထားတာနင်ဘယ်လိုစကားမျိုးပြောလိုက်တယ်လဲမောင်ထူးနေဟင်ဘယ်လိုစကားမျိုးပြောလိုက်တာလဲအခုငါလုပ်တဲ့အစီအစဉ်ကမင်းတို့လင်မယားကိုကိုယ့်အောင်လုပ်တာမှမဟုတ်တာမင်းဒီလောက်လေးတော့နားမလည်ဘူးလားဒါအန်နီဘက်ကကြည့်ရင်တော့မှန်တာပေါ့နော်အန်နီတို့တားမိနေရဲ့အတ္တကြောင့်တော်စမ်းပါတော်စမ်းပါအဲ့ဒီအတ္တဆိုတဲ့စကားလုံးကိုမင်းမသုံးနဲ့ဒါအတ္တမဟုတ်ဘူးဒါသားသမီးပေါ်ထားတဲ့မိဘရဲ့စေတနာလို့ခေါ်တယ်။မင်းတိထားဘောကဘယ်မိဘမဆိုကို့သားသမီးကိုစင်စီးပြီးမြင်ရတာပဲကြည့်ချင်တာ။နော်။ကောင်းကောင်းမွန်မွန်တင့်တောင်းတင့်တယ်ဖြစ်တာကိုပဲမြင်ချင်တာ။မင်းသမီးဖြစ်ဖို့ဆိုရင်မင်းလွယ်တယ်များထင်ရလား။ဟမ်။လူဦးရေစေတန်းမှာတယောက်မဖြစ်ဘူး။ဒါငါသမီးတွေ့အခွင့်ရေးကောင်းဒီလိုအခွင့်ရေးကောင်းကိုလက်လွတ်ခံလို့မဖြစ်ဘူး။ငါသမီးနာမည်ကြီးရုပ်ရှင်မင်းသမီးဖြစ်တော့မင်းလည်းဘာပူอ่ะအေးစစ်စစ်အိမ်မှာရက်ခပ်ပြီးနေရုံပဲအဲ့ဒါကိုမင်းကဘာဖြစ်ဟာကျွန်တော်အဲ့လိုလူမျိုးမဟုတ်ဘူးကျွန်တော်မိမအကိုလူတကာထိတွေ့နေတာကိုကြည့်ပြီးသမီးမိမထိုင်စားနေမယ်လူမျိုးလည်းမဟုတ်ဘူးကျွန်တော်သူ့ကိုတင်ရောက်တင်ထားနိုင်တယ်ဟာဒါတော့မင်းခုမှငါ့ကိုကတ်တီးကပ်ဖက်တက်တက်မဲ့လာပြောနေတာမင်းခုဘာဖြစ်လဲဟွကိုကိုကိုတိမင်းငါသမီးမနာလို့ဖြစ်နေတာငါသမီးကောင်းစားမအောင်ကပြက်ကရက်ဝင်လောက်တာဟာဒါမင်းငါသမီးကိုမနာလို့တာနဲ့အတူတူပဲပြန်ပြီးတော့လေတေးတေးချာချာစဉ်းစားကြည့်လိုက်ဦးမင်းတို့အခုလို့ပြည့်ပြည့်စုံစုံနေနိုင်အောင်ဘသူကပတ်ဖို့ကူညီနေတာလဲဟမ်
စဉ်းစားကြည့်လိုက်ပါဘသူကပံပိုးကူညီနေတာလဲအန်နီအဲ့လိုပြောပါနဲ့နဒီကိုကျွန်တော်နဲ့ထည့်လိုက်ကျွန်တော်တို့သားဖားလေအန်နီထက်မနေနဲ့အဆင်အတိုင်းမျိုးနဲ့ထားနိုင်တယ်အန်နီစိတ်ချမ်းသာကျွန်တော်ဒီကမှာလာနေပေးနေတာဟလာအမလီကျေးဇူးရှင်ရဲ့အဲ့ဒီအတွက်ပဲမင်းကိုငါသားတို့သုံးချင်ခေါ်ရမလို့ဖြစ်ဒီမှာထူးမြန်နေရလေခင့်လူငယ်ဖြစ်ပြီးအမြင်သိကျင်းမြောင်းတာပဲနင်တို့နှစ်ယောက်ကိုငါဒီလိုထားခဲ့လေဆိုတာငါမှရည်ရွယ်ချက်ရှိအဲ့ဒါပါလေနင်တို့နှစ်ယောက်ကိုသူများရဲ့လောင်းရဲ့အောက်မှာမမိစေခြင်းလို့ဘဝတစ်ခုကိုလွတ်လွတ်လပ်လပ်ထူထောင်စေခြင်းလို့ဒါကိုနင်ကငါစေတနာနားမလဲပဲစကလုံးအမျိုးမျိုးနဲ့နင်ငါ့ကိုစော်ကားတယ်နင်မြင်မျိုးမဲမဖြစ်နိုင်ဘူးကျွန်တော်လုံးဝသဘောမတူဘူးအော်နင်သဘောမတူဘူးဆိုတာနဲ့ပဲငါဟုတ်ကဲ့မလုပ်တော့ပါဘူးရှင်လို့ထိုင်နေရမှာလားဟဲ့ဒီမှာထူးမြတ်နင်သိထားဖို့ကနင်ငါဘဝမှာငါတစ်သလုံးဖြစ်ခြင်းနဲ့စမ်းတော့ငါသမီးလက်ထက်အကောင့်ထဲပေါ်လာဒါကိုသမီးကလည်းသဘောတူထားပြီးသားနင်ဒါကိုအခုမှလာပြီးကြားရရနေကြက်ကြက်ရဲ့လာမလုံနဲ့ယေသနာဆိုးတယ်တဆိုးတယ်ရှိတယ်တပေါ်အောင်ဘသူ့အမအရှောက်ပေးခဲ့တာမဟုတ်ဘူးအရှောက်ပေးခဲ့တာမဟုတ်ဘူးနင်ရောငါအရှောက်ပေးတာချင်းနေလားလက်ဒီမင်းပြောတမီးနင်လင်ကိုပြောတမီးပါမသိဘူးနင်မနေငါစိတ်ညစ်တာအဲ့ဒါလေးငါစိတ်ညစ်တာအဲ့ဒါလေးနင်ရောငါတမီးမဟုတ်တဲ့အတိုင်းပဲစိတ်စိတ်တက်ပြော့ညံ့နေပြောအန်နီကျွန်တော်မင်းမအဲ့လိုအခြေနဲ့ကြတဲ့ကြောင့်မလုပ်နဲ့အမလေးနင်ရလဲငါတမီးကိုလာပြီးမမြူဆွဲစမ်းပါနဲ့တမီးစိတ်ထွေးရှိတာပြောပြတမီးစိတ်ထဲမှာရှိတာကိုပြောလိုက်အခုလက်ဒီမင်းပြောလားဒီတော့မမမမနဲ့တိုက်ခတ်မလုပ်ပါနဲ့နော်ကိုကောအော်မင်းကတမီးလိမ့်ပါလိမ့်ပေါ့ဟလာကောင်းပြီမင်းအမေနဲ့ပဲမင်းနေခဲ့ကိုကိုမရားလိမ့်မှာဖြစ်ချင်တမီးဟိုဟိုဝီလာအားရပါရလားဘာလဲဒီအခုရိုက်နေကားတဲ့တမီးကိုဝမ်းမယ်ခံပါလေမင်းကတမီးကိုတသက်လို့အလိုလိုက်ခဲ့တော့လေ။မင်းကဘဝမှာတကားမတည်တည်ချာချာမငိုခဲ့ရသေးဘူး။အခုမှပဲတည်တည်ချာချာငိုရမှာ။အားရပါရမယ်။အခုရှိတယ်မင်း။မင်းတမီးဆိုငိုရင်မဲမဲရွေဖြစ်နေမကောင်းဘူး။ပြီးတော့တချီပါလေမကြစီနဲ့နော်။အဲ့ဒါတိကျုံမို့ကောင်းလား။တလားပပလေးငိုတတ်ဖို့လိုတယ်။နော်တမီး။မင်းလိုအရင်မှန်လေးပါကြည့်။လွတ်လွတ်လပ်လပ်ငိုမင်းရှိနေတမီးရှက်နေမငိုလို့ရဖြစ်နေမယ်။မင်းသွားမယ်နော်။တိတည်ချာငိုနော်။တမီးကကုန်ကြမ်းကုန်ကြမ်း။ဒီတလုံးကုန်ရင်ဖတ်မမတော့ဘူးဟမ်ဟာဒီတလုံးကောပြည်လို့ဟောမြားမာမင်းကြောက်ရတယ်တော့မင်းပြန်လို့ရအောင်နော်ဒီဝမ်းမှာရှိတဲ့ကောင်တွေကသွေးနေတဲ့ကောင်တကောင်းမှမပါဘူးဟုတ်လားဟုတ်တယ်ဒါတော့ဒါပေါ့ငယ်ချင်းဟာဟိုဒါပေမဲ့ငါတို့ကမင်းတို့အိမ်တော်ယူပျက်စီးစေခြင်းနဲ့အကြောင်းတော့မပါဘူးဟုတ်တယ်ဟာမာကြီးမင်းတို့ကငါတို့အင်တာဗျူးကိုမပြိုကွဲသေးခြင်းဘူးဆိုငါသိတယ်။ဒါပေမဲ့ပြိုကွဲအောင်လုပ်နေတာကိုဘွားတော့အဲ့လိုမဟုတ်သေးပါဘွာ။မင်းဘွားတော့ကြည့်ငါကိုရဲ့လူပညာပိုးရှိရမင်းလည်းသိရလားနဲ့။ဟာ။သူ့အတူပိုးရှိရင်သူ့အတူအမေကန်ဝင်ရိုက်ပါလားဘွာနော်။ဒါမှမဟုတ်ဗီလင်ကန်နေဝင်ရိုက်သူ့ရုံနဲ့ဆိုကွက်တယ်။နင်းတော်တော်ကောင်းပြီ။ငါဒီကွက်ကိုနင်းရလိုက်တော့ဟုတ်လား။မင်းတော့ကြောင်လို့လား။ဟုတ်တယ်ဘာวะအမ်မဟုတ်ပါဘူးတကယ်ညာမင်းဒီတဲ့ကောင်းလိုက်အိမ်ပြန်သွားလို့ရှိရင်ကွိုင်းရှာမယ်အဲ့ကြရင်မင်းတို့အိမ်တော်ကြီးဖျူပရဲဖြစ်မင်းမဖြစ်သေးဘူးလားပြီးတော့မင်းမိမစိတ်ကြီးရမင်းကြည့်ရလို့လားဟာမိမမျက်နှာရှိနေလို့ကွာနော်ဘယ်မှာအိုးငါမိမမျက်နှာလည်းတိတ်မရှိတော့ဘူးကွာဟမ်ဟောဟာမျက်နှာလည်းမျက်နှာတော့သူ့ညာလို့ရှိတော့ကွာငါမိမလည်းငါဘက်ကတိတ်မပါနေတော့ဘူးကွာသူကိုယ်တိုင်ကမင်းသမီးဖြစ်ချင်နေတာဟလာမျိုးရိုးလိုက်တာကွာအေးအဲ့မျိုးရိုးငါဖြတ်ပြမှာဟာမျိုးရိုးတော့မဖြတ်ပါနဲ့နော်လောလောဆယ်ဒါလေးကိုကိုအောင်ဖြတ်လိုက်ပြီးရင်လည်းအိမ်မပြန်နဲ့ငါတို့လည်းလိုက်ခဲ့ဒီပလင်းလေးကိုဒီတိုင်းမှာထားခဲ့မယ်နောက်မိချမ်းမှာလာတော့ဒီမှာဆိုရင်အေးဆေးဆေးစကားမပြောရမှာစိုးလို့လေအပြစ်မှာပဲစီစဉ်လိုက်တာဒီမှာလူကအရန်များတာစကားပြန်တောက်နေတောက်ပြောတာဘာမှမကြားဘူးအခုလိုပြင်မစီစဉ်တာအရှင်ရောပြေကြရလားမသိဘူးပြေပါတယ်ခါပြေပါတယ်အဓိကကျွန်တော်တို့လုပ်ကိစ္စပြောလို့ပြောတာပဲဟုတ်ပါတယ်ဒီကတော့လူသူဇနီးမောင်နှမယောက်ကဒီတမီးလေးကိုတိတ်သဘောကျနေတာကျေးဇူးတင်ပါတယ်ရှင်အမီစကားလည်းမပြောဘူးဒုက္ခပဲတမီးကိုကမင်းမီးလုံးလို့ဆိုတော့တတ်တော့လက်လက်ရှိရတယ်
ပြောနေရနော်။သမီးရောနားလည်ပြီးပါ။သမီးကနည်းနည်းတော့စကားနေတယ်။ဟုတ်ပါရဲ့ဒုက္ခမရှိပါဘူး။ရပါတယ်ဗျာ။နောက်တော့ဘလို့ပြင်မှာမဟုတ်ဘူး။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟိုအခု90တော့ကျမကလက်ရှိလုပ်နေတဲ့လုပ်ကဒီချီရဲပိုးတဲ့လုပ်ငန်းပေါ့။ရန်ကုန်နဲ့မင်္ဂလီတွားလိုက်လာလိုက်ပေါ့ရှင်။နောက်တစ်ခုကငငယ်လေးတွေကဝါသနာပါတာ။အဲ့ဒါတော့ရုပ်ရှင်ထုတ်လို့ဒီလုပ်ငန်းအင်းငယ်ကကျမဖြစ်ကျင်တာတော့ရုပ်ရှင်မင်းသမီးပေါ့ရှင်အခုအသက်ကကြီးသွားတော့ထုတ်လုပ်သူပဲလုပ်ရတော့မှာပေါ့အဲမွေးချတာသမီးလေးတယောက်ထဲသမီးလေးမှာကဒီအမျိုးပညာလုပ်ကိုတော်တော်ဝါသနာပါလားသူကအဲ့ဒီဗီဇကိုပါတာကျမသမီးကိုဘာပဲပြည်မြေတောင်မြောက်ပေးခြင်းနဲ့လေကျမမှာအတိကျောမိတ်ဆွေရလည်းမရှိဘူးအဲ့တော့ဟောဒီကဒါရိုက်တာကြီးနဲ့ဟောဒီကထုတ်လုပ်သူဇနီးမောင်နဲ့ကိုကျမအားကိုးရမှာလေငွေကြီးကြီးပေးရတော့မပူနဲ့ကျမတောင်းဝင်ချာရပါတော့ဗျာကျွန်တော်တို့ဝိုင်းဝန်းပြီးတော့ဒီပေးကြမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အားလုံးတို့ကတည်းကဟုတ်ကဲ့ဟိုတန်းနဲ့ဟိုရိုက်ရမယ့်ဇလန်းလေးဒီနေ့သိရမယ်လို့ပြောတယ်။အော်ဟုတ်ကဲ့ဒီမှာဟုတ်ကဲ့ဒါဇလန်းလားဟုတ်ကဲ့ဟိုဇလန်းဆိုတော့ချောက်ပြန်ဖြစ်ဇလန်းဖတ်လို့ဖတ်မှာဟုတ်တွေ့တယ်ဟာဟုတ်ဖတ်ဩဒုက္ခပါပဲဘုန်းကြီးကဘာလဲဒီနေ့အဲ့ဒါဒရိုက်တာပြောတယ်ဟိုတရင်းနေရဆိုလို့ရှင်ဟိုရွှေရှင်ဆိုင်ရတော့မယ်စိတ်မဝင်စားဘူးဟိုဒရိုက်တာလေပြောတည့်ရတည်လားဟိုမင်းသားနေလေချစ်ခမ်းကြိုက်ခမ်းအဲ့ဒါကြီးတိတ်မပါဘူးလေမင်းကမင်းနေလို့လားဟိုကမနေ့စားလေမနေ့စားပြင်ထားတယ်ငါကပြင်မှာစားမယ်နော်စကားအောင်များနားကြီးပဲကောလာပြီးဖြည့်စည်းပြန်လာ။ဟုတ်ပါဘူး။ဘယ်အသမီးဘာမှမပြောနဲ့။ကိုအချက်တွေတင်းမတောင်းတော့နော်။ဒီကကိုစိတ်ကူလို့ပြောတာ။ငါကလုံးစင်တော့ငါအနေနဲ့ဘာမှမပြောဘူး။ဒီကကျွန်တော်ဆိုင်သွားပြီ။ဟေးစောလိုက်မနေ့စာရီပါလေးစားမသွားစားရုံမှစားမယ်ဒီမျက်နှာဘာဖြစ်ဘာလဲညီလေးကစိတ်ကောက်သွားပြန်ပြီမလားမဟုတ်ရှင်တော့ဘူးရဲ့အဲ့ဒါလေညီအလိုလိုက်အလျှော့ပေးလို့ညီယောက်ျားဒီလိုရောက်တက်တာဘယ်နဲ့တော့ तू ကယောက်ျားကြီးတံမဲ့စိတ်ကောက်ရတယ်လို့မိမကိုစိတ်ကောက်ရတယ်မရှိဘူးတကယ်ဆိုရင်ငါဒီမနေ့မနေ့စာလေးစားရင် तू အကျိုးနဲ့အကြောင်းနဲ့ပြောပြမလို့ပါအခုတော့တင်းရတီးဆောက်ချိုးချိုးသွားငါလည်းမတက်နိုင်ဘူး။ဟိုတမိမောင်မောင်နေလာမလို့ပေါ့လို့ချိုးရှင်ရဲ့ဘုကိစ္စကိုပြောတာပါမယ်။ဟေးမင်းဒီညီစကားကိုအမြင်မပြောနဲ့နော်။ညီငါ့ကိုရှုပ်ချင်နေချင်မလို့နဲ့နော်။ညီတဘောတူလေဆိုလို့ငါဒီအလုပ်ကိုလုပ်တာနော်။ငါပါလေပရိုဂျူဆာတွေရောဒါရိုက်တာတွေရောကြွေးထားမွေးထားပေးထားကမ်းထားတာနဲတာမဟုတ်ဘူး။ညီအဝတ်စားဖို့တွေလည်းကုန်ထားတာနဲနေနေတော့မဟုတ်ဘူး။အခုညီကယောက်ျားကညွန်ညင်တာနဲ့စိတ်ပြောင်းမယ်ဆိုရင်ငါအရှက်ကွဲလိမ့်မယ်။မင်းနေဒီ။ညီငါနဲ့ပြဿနာထိတ်တိုက်တွေ့ချင်တာလား။ဟမ်။မဟုတ်ပါဘူးမေ။ဟိုမင်းညောင်သမီးမလုပ်ပါဘူး။ဟိုမင်းမျက်နှာမပြည့်စရာပါဘူး။ဘာဖြစ်လဲ။ဘယ်လိုမကောင်းရှင်မထမ်းမှာ။ဟာခက်တော့တာ။ဟဲ့ဟဲ့။ဘောဒုက္ခပဲ။မဖြစ်တာ။မင်းညားချမင်းမစားဘူးလား။အာချမိုင်ကြီးဆိုင်ပါဆိုတော့ကြာကြာကြီးမဆိုင်ဘူးအလုတ်ကလုတ်ခဏနေပြီ။ဘိုက်ကြီးရေဘိုက်ကြီးဆရာမတော့ဟောစမ်းဆိုင်နေပြီ။အရင်နေသေးလား။ဆရာမဟိုနဒီရစီးယူစစ်လိုက်တာလေဒီထဲကလိုလိုလေအနီလေးနဲ့ကြောင်းဖြစ်နေအာအာဘာဖြစ်တာလဲ။ကိုဝင်ရှိတာပေါ့။ဟမ်ကိုဝင်ရှိတာကိုဝင်ရှိတာ။ကျလိုက်တာကျလိုက်တော့မရေးပြောလိုက်တာ။ဟောဆရာမကျမလေးရုပ်ရည်ကြီးဆိုတော့လေဟိုသမီးလေးကိုအရန်စစ်ပူသွားတာ။ဟိုတခြားဆိုင်ကြီးဘယ်လိုမှမဟုတ်ပါဘူး။ဟုတ်ပါဘူး။ကိုဝင်ရှိလို့အနာပါစိတ်မပူပါနဲ့။အဲ့ဆိုကိုစီဖုတ်ဆက်လိုက်မယ်နော်။ဟောတမီးရယ်ဖြစ်ဖြစ်စပေါ့နော်။ပြီးမှဖြစ်ဖြစ်စ။ဟိုဘိုက်ကြီးဟိုဆရာမကိုပြန်ပို့ပေးလိုက်အောင်လေ။ဟိုမဆေးကမှလူနာရီရှိတဲ့ကြားထဲနေခေါ်လာတာဆိုတော့မှလူနာရီစောင့်နေအားနာစရာကြီး။ပြန်ပို့ပေးလိုက်နော်။ကျေးဇူးတင်ပါဆရာ။ဘိုက်ကြီးဆက်လဲပို့နော်။ဆေးဘိုးတွေလည်းပေးလိုက်အောင်နော်။ဟုတ်ကဲ့ဆေးကြီး有在呀。有 English 聲了你啦。我都不要去碰到聲了,你知道?
ေးပါဦးအခုဖိုက်ကြည့်တာရှင်ကြီးတာလားကျမသမီးကြီးတာလားသူကြီးတာအေးသူကြီးတာဆိုရင်သူ့ကသူဆက်လိမ့်မယ်လေနေရာတကာမပါစမ်းပါနဲ့အပေါ့အပေါ့ဟိုဖုန်းလိုက်လို့ပါအောင်ကိုစီဖုန်းစားအာလေမသွားနဲ့စတော့သမီးငါသမီးလေးဖိုက်ကြည့်လာလေမီလေးဝမ်းသာပါလေသမီးရေသမီးလေးဖိုက်ကြည့်တော့ဟမ်မီမီလေးမြည်ချီရတော့မယ်ဒါပေမဲ့လေဘယ်လိုပဲဖြစ်ဖြစ်အခုဒီတရေကအပြင်းကိုပေါက်ချလို့တော့ဖြစ်သေးဘူးသမီးရေအဖေကလည်းမေဟိုသမီးရလေလက်ပြန်ကတပည့်ဆိုရင်မေသမီးရုပ်ရှင်ရရတော့မလီမင်းသမီးဗိုက်ကြီးတယ်ဆိုတဲ့တဲ့လူတွေသိလို့ဘယ်ဖြစ်ပါမလဲသမီးရေအားမရိုက်တော့လေမေအမလေးတော့မရိုက်လို့တော့မဖြစ်ဘူးတော့သမီးအကုန်လုံးစီစဉ်ထားပြီးပြီအမလေးမရိုက်ပြဿနာကြီးပိုးတော့ရှုပ်ကုန်ဦးမေဒါပေမဲ့ဒီဗိုက်ကြီးဖြစ်ဖြစ်နဲ့ပူလာမှာလေဟုတ်ပြီဟုတ်တယ်မလေးပါပြပြီဘာလို့ထောက်ခံနေကြလာတော့ဒီပါသမီးဘာမှပြီမှာရုပ်ရှင်ရိုက်တယ်ဆိုတာနိုင်ငံသားမှလို့တနည်းနည်းကြတာမှမဟုတ်တာเออหลุนย่อจ๋อตรุบอยู่ล่ะตะละหลอกบาเด้ตะมี้ตะละไปซุมะลีงาตะมี้ไปปูรามะลีตูมะลีทะมิ้นซาซาตะหลอกไปสิเนาะอะซุกูเมียบ่เปียวอ่ะบ่อ๋อเปียวออกมาบ่เปียวออกมาบ่อะกูล้อๆเซคณาลีอ่องท้าไล่อ๋อตะละหลอกนี่ยุชิย้ายปี้ตัวบิไอ้นี่เฉยจ๋าตะมี้เปียวหอบปี้ล่ะเดิมมาบาเด้ตะมี้ต้องหยอกเนาะดีตะดิอะเปียงโกล้งว่าไม่หยอกสิเนาะเอามาหยอกลูกอ่ะเนาะต้องหยอกลูกเลยพี่นี่อืมไปจี้เปลี่ยนลายเลยตะดิพี่အထူးသဖြင့်ဒီကိစ္စထူးပြက်သည့်လိုဖြစ်ဘူးရှင်းတယ်နော်ဟုတ်ကဲ့နည်းပါပါမလီကြီးကောင်းလို့ကြည့်ယောတမီးအနီကိုပြောခဲ့တယ်ဦးမင်းကလည်းချက်ကန်ချက်ကန်ကိုပေါ့ပြောခဲ့တာမဟုတ်ဘာလည်းမဖြစ်တော့မအခုပထမရိုက်မယ်ခမ်းပါနေ။ဟိုမင်းသားတို့တမီးစကားကြိုက်စကားပြောမလဲချောက်အောင်ပါလေ။အေးဘာဖြစ်လဲတမီးရေ။မင်းသမီးပဲနည်းနည်းပါးပါးတော့လောက်အောင်ပါပေါ့။နည်းနည်းပါးပါးမဟုတ်ဘူး။ကိုမင်းကတမီးကချော်လဲပြီးမင်းသားတော့ဖတ်အောင်ပါလေ။ဖတ်စီလေးမင်းသားဖတ်တာပဲအင်းကြီးရလေ။ကိုမင်းသားတွေ့သွားတော့ဒုက္ခ။အေးကြီးရလေနော်အေးရဲလေးကြောက်နေသေးတယ်။ကြီးလင်သူ့အိမ်မှာသူနေတာနော်။ဒီလဲမလာဘူး။ဒီမှာတိလေနောက်မှน้องคาลาน้องซีง่าง่าจี้ชิมะญี่ปุ่นเนี่ยเล็ดชิดีลงตาปี้ออกมูซะมาใส่ปาဝင်ซ้าซัวลีวถ่ายมิจ่องนี่ดิอ่ะมาเยอีง่าเนตมะจ่องน่ะเมียบ่ารู้บ่รู้บ่ซี้หรอกหนูว่าตินไปหรอเนาะซิญิบ่าเด้ญีง่าเมียน่ะอูน่ะชี้เนี่ยเนาะบ่ตกเนาะเดมาญีลินเนี่ยญีดีลูปั้นญาญูเด้มาอะเย็นนูอ่ะล้ําไม่ชอบปูล่ะแกเปียวซ้าชอบปูเหรอลิเมมี่เยเอ้อะคู่เลยไอ้ดิลูใส่ญูเลทาพี่ชอกเลยบ่อีญีอ่ะเลยบ่าดิชอกซินซ้านี่ดาโดเนาะချော်လေးတဲ့ခါဘာမှမခံဘူးဒူးလီကိုညှို့ချက်ကလို့ချော်ပေးလိုက်အဲ့မှာညီကချော်လဲသွားအဲ့မှာမင်းသားညှို့အလိုက်သေးလေးဖက်ညီကလည်းသူရင်ဝင်တော့အလိုက်သေးလေးဝင်နှိုးလဲလို့လေတော့ညီဘာထိုင်ခက်နေတာလဲငါပဲလှုပ်ချင်တယ်စိတ်တောင်မောတယ်ဟဲ့ချင်းမရသေးဘူးလားရပြရပြငါ့ကိုရေးတိတ်ငါ့ကိုရေးတိတ်မိုးတိုင်းရက်ခတ်ဆိုင်ရပါအေမောင်ဖတ်တယ်နေအောင်ကဒီလိုခိုင်းနေမရိုက်ပါနဲ့လို့ငါတန်းနေပြောတယ်ဟမ်နင်ကပြောလားနားမတော်လားဟမ်ငါလုံးလိုက်နားမလားနေသေးတော့ပဲနေသေးတာနေသေးတော့ပဲနင်ကငါသမီးကိုလူကြားထဲမှာရိုက်အောင်ပဲပေါ့လေဟမ်နင်ငါတို့တက်တက်မဲ့အဆက်လာခွဲနေတာပဲနင်ဘာမှလာပြောစရာအကြောင်းမရှိဘူးဒါငါသမီးအလုပ်လုပ်နေတာငါတရားလုံးရှိတယ်နင်ဘာမှလာပြောစရာကိုမလိုလားဟုတ်တယ်ခင်ဗျားအမေဆိုတော့ဟုတ်တယ်ဒါပေမဲ့ဒီချိန်မှာဆိုင်မဲဆိုင်တာမပိုင်တော့ဘူးကျုံမင်းမကိုကျုပ်ပိုင်တယ်မင်းကလာလိမ့်မယ်တော့လာလာကိုလုံးဟာဘာလဲนี่ง่ารู้ตะตะแม่ลาไปไอ้เช็ดคว้ยอ่ะเว้ยโอเคเนี่ยง่าပြောတာน้าหลงหรอล่ะคู่เฉยมาบะตู้ပြောสกามาน้าไม่ถอนနိုင်တော့อูเมเม้โจ๋แล้วไม่หลอนสันนายอูนี่โจ๋แล้วง่าပြောลุเมียต่อไปมาบะตู้เนี่ยมาง่าไม่หนีหรอฮะเมิงมาเมิงมาโอ๋ดิเมิงมาเมิงดิจังให้จังให้จังเฮ้ยแม่จังไม่ทีเนาะแม่จังไม่ทีเนี่ยเจ้าเมิงมากูโลเปียขะมะจังขะมะจังกูโลเปียขะมะจังเมิงมาเมิงมาเฮ้ยอูยูกาขอมาใจใจมาจ้องมามาเลยสิเนาะที่กองมูนี่ลูกบ่าอารมณ์จ้องมามาอันนี้ไม่ต้องไปแล้วบ่าวบ่าวโอเคโอเคโอเค
ုတ်ကဲ့ကိုကျေးဇူးများလေးတင်ပါတယ်ရှင်။ဟိုတကယ်လို့များလေအဲ့ဒီနေဒီရောက်လာလို့ရှင်လေအင်ရလူတွေအရင်စိတ်ပူနေတယ်လို့ပြောပြပါတော့ခဏခိုင်းတာပါရှင်။လူပြောလို့ရမလားအဲ့လူပြောရင်တစ်ချက်တည်းရောက်တက်ပြီးထွက်ပြီးတော့မို့လို့အတော့မကြောက်ဘူး။ဘယ်လိုပြော?ပြန်ပြော။ဟုတ်ကဲ့အဲ့ဒီကိုရောက်လို့ရှင်ဒီတိုင်းခေါ်ထား။နော်ပြီးတော့အရင်စိတ်ပူနေဆိုတာအကျိုးအကြောင်းနဲ့ပြောပြပြီးတော့မှငါတို့ကအကြောင်းကြား။ဟုတ်ကဲ့ဟုတ်ကဲ့ဟယ်လိုဟယ်လို။ပါသွားလို့ရှင်ဟိုတကယ်လို့များလေနေဒီအဲ့ကိုရောက်လာလို့ရှင်လေဘာမှမပြောမနဲ့သူ့ချော့ပြီးတော့ခေါ်ထားပြီးပါ။အဲ့ဒါပြီးတော့ကျမတို့စီကိုလေအကြောင်းကြားပြီးပါနော်။โอเคโอเคจิซุติมาแล้วရှင်โอเคคุณบายเบทัศน์เสร็จแล้วนะไม่ติดหรอกရှင်งาติดเลยตุ๊ดตังค์เนี่ยโทรนัมเบอร์นี่โกมี้เนี่ยโนอ่ะเนี่ยติดเลยสรุปเสร็จจ้ะโหมาเลยสิติดညစ်ไปไม่ชูเปลี่ยนมาตื้อมามาไม่ติดหรอกฮะไม่ชูปาร์ตี้ช็อปอยู่นะเลยคุณบายเนี่ยดาชิอ่ะติดแล้วนะตะมองเลยมาเสกูโลပြောတော့ပါแฮ่โหเนี่ยหยอกกันเลยโปกูมาลาတော့อาตมิโอไล่กูชาနေတာဟောဟုတ်ရလားမသိပါဘူးဘယ်သွားသေးပြီးသွေးထိုးနေလဲကောပြောတတ်တော့ဘာတင်တော့ကြောင်ကြောင်သွားပြီးမူးပြီးအိတ်နေပြီလားမသိပါဘူးလေဟဲ့ပြန်လာကြပြီဘူးတွေ့ခဲ့လားတွေ့ခဲ့လားပြန်လာသေးတယ်ပြန်လာသေးတယ်ဟုတ်ကဲ့ဟိုမိုက်ကျွန်တော်နေဒီကိုလိုက်ရှာတာလေနေရအနှံ့ပါပဲဘယ်နေရမှာမှမတွေ့ခဲ့ဟုတ်ဟုတ်တယ်မမရေဟုတ်ဘုန်းကြီးတောင်းနေရဆေးရုံနေရရဲစခန်းနေရမင်းဟဲ့ဘာဘူးဒီနေရနဲ့လိုက်ရှာဆိုသိအောင်လို့ပြောပြတာကိုမမိုက်မတရှိလေဘာရှောက်ပြောတာလေမမိုက်ညပါလေမင်းတို့စကားတွေကြားတာငါတခုမှကိုအားမရလားမင်းတို့ပြောဖို့အရဆိုရင်ငါတမီးရသိရင်သိမသိရင်ဒီတိုင်းဒီမှာရှိတော့တဲ့ကောင်ဟုတ်ဘူးဟုတ်တဘောလားဟုတ်ဟုတ်အဲ့လူတော့လည်းမဟုတ်ဘူးမဟုတ်ရေဒါမဲ့ဟိုသူကပုန်းနေတယ်လူဆိုတော့လေသူကထွက်လာမှကျွန်တော်ကတွေ့မှာဟာနေပြောမှလားဟောရှုပ်ပြောလို့ကိုကြီးတူတူပုန်းနေကစားတာကြားနေရပဲရှင်ကလည်းပြောလာတော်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 ညံ့နေပြီဟမ်မတရားရောက်တာဖြစ်တာကျွန်တော်ဘာမှမဟုတ်လည်းမဟုတ်ရှင်နေလက်တော့မဟုတ်ဘူးလေမသိပါဘူးမသိပါဘူးမသိပါဘူးမကျွန်တော်ဘာဆရာမခေါ်ပေးဟောမိုင်ဘယ်သူများမင်းအဲ့လိုရှောင်နေလို့ဒီပြဿနာပြီးသွားမှာပေါ့ဘာမှလည်းသူတမီးရှင်းနေအေးရတယ်ရဲနေပါလားကွာဘာဖြစ်ပါ့ခုလိုချိန်မှာတော့မင်းအိမ်မှာရှိတယ်နေလားဒီမရှိနေမှာကျွန်တော်မနေချင်ဘူးညာကျွန်တော်တို့ဒီကိုပြအောင်ရှာအဲ့ဆိုလေအိမ်မှာနေပြီးတော့မလိုက်ချာရပါလေ။အာတတိမမရှိတာဗျ။ဘာလို့လဲကျွန်တော်ကောင်းပါဘူး။အဲ့တော့မမကြီးရဲ့စိတ်ကိုမင်းအမီမကြည့်နေသေးဘူး။မမကြီးစိတ်ရင်းမှာငါပြောတာ။ तू ကလေတမီးတယောက်ပြောပြရတာဆိုတော့ तू ကတောက်ကိုယူတော့။ तू တမီးကိုမင်းနဲ့တော့မလုပ်ရဲနဲ့ပေးစားလိုက်ရတယ်ပဲ။အမျိုးမျိုးယူပြီးတဲ့ကောက။လူမျိုးတွေအစီအစဉ် तू အားလုံးစီစဉ်ပါမိတာ။ဟုတ်ကဲ့။ကိုပဲကြီးငါ့ကိုပြပြထားတာရှိတယ်။ဘာတော်ကြီးကလေ तू ပိုင်ဆိုင်တာတွေရော तू အလုပ်တွေအကုန်လုံးကမင်းတို့နှစ်ယောက်နာမည်နဲ့ဖွဲထားပြီးသားတဲ့။အဲ့လိုဒီအောင်လုပ်ပေးပြီဆိုရင်ဘာဖြစ်လို့ဘောလဲကျွန်တော် live fight နေရတာ။ဟာ तू ကလူကြီးလေကွာ။မိဘကတောင်မကျွတာရယ်ပါတယ်လေ။ तू မရှိတော့ရင် तू ရဲ့ပိုင်ဆိုင်မှုတွေ तू လုပ်ငန်းတွေကိုဦးစီးရမယ်။မင်းကို तू ကစီးနေစနေနဲ့လူကောင်းတယောက်ဖြစ်စေချင်လို့ဒါမျိုး तू ထဲနေတာ။ကဲမိဘလိုမှပြော။ကြောက်ရောက်ခမဆိုတာလေမိဘလိုနော်။အခုချိန်မှာ तू သမီးတွေက तू ခံစားနေရတဲ့ချိန်မှာမင်းကအနာမရှိပြီးတော့အားပေးစကားလေးပါလေပြောတင်ပါလေကွာ။ तू ကမင်းကိုတားတယောက်လို့ तू ကတတ်မှတ်ထားပြီးအောင်မင်းသိရတဲ့အချိန်မှာတော့မိဘပြော तू မစော်ကားတင်တော့ဆက်ဆောင်ကနေမင်းငရဲကြည့်မှလည်းရောနေပါဦးများနော်ကျွန်တော်ချက်ချင်းတော့မဆုံးပြတ်ခိုင်းပါနဲ့ကျွန်တော်ကောင်းနေရတယ်စဉ်းစားပါဦးမနေပါဦเองกูมาเบี้ยยောက်ล่ะฮะอะตะมีเลยนาดีอ่ะแอนนี่ชื่อมาเลยปี้ตัวอะไรอ่ะดิเราเนี่ยนาดีโหไล่ชาเลยโหทุกข์ก็บาเวอกูรู้ปยัตนาดิผิดกุนน่ะบะตุจังเลยฮะจนเราต้องวนมาเลยอันนี้เนี่ยจนเรามาตัวไปဒီလိုပါပဲ။နောင်တာဆိုတာ။နောက်မှပဲရကြတာကြည့်ပဲ။ခုချိန်မှာမရင်ထဲမှာဖြစ်ချင်တဲ့စံတာတစ်ခုပဲရှိတယ်။အဲ့ဒါပါလေ။မသဘီလေးကိုငါတွေးချင်။မသဘီလေးကိုငါမတွေးရဘူး။
มาตะกุกุผิดต่อมั้ยเจ้ามาเสียจาบานดิจนเราณดิโอไม่ได้เลี้ยงเพียงชาไปบ่าเนาะจนเราอันนี้ก็กระดิบไปบ่าเนี่ยเนาะพี่รออันนี้จนเราบ่มาทาได้สีหน้าเลยอยู่เลยจนเราหน้าได้บ่าพี่อ่าเดี๋ยวหน้าเลยฮะเมียป่าวตีลงหน้าเลยอ่ะโหไม่จนเราไม่คลีได้ด้วยลุกท่าได้ซีซั่นนี้อ้าโล จนหมดทุกอย่างกูเหลียวไปบ่ายโยมเนเน่รู้ชี้อ่ะเฮ้ยอาเสดนาเมนูน้าเลยปี่ออกงาอภิโยมะโชไปมั้ยอาเสดแต่ว่าเมนูด้วยชีแม่จะดีมั้ยถ้าได้ถ้าอยู่นอนมันตีละโอเค จนตีบาเปียนี่อันนี้โหจนชินโนมาเปียวมาสุมาชีไว้ได้ด้วยจนอันนี้กระโดดไปแล้วตามมันไปอืมเอากระโดดเปียนี่มิงกระโดดมาจောက်ล้นลงเนาะดีกะกระโดดมาจนอันนี้โหสิทธิ์เนี่ยนิดๆกลางๆเนี่ยกระโดดจนไปอันนี้โหจนมีบ้านเนี่ยมาตบอทาไปแล้วจนกระโดดมา อันนี้จะน้องเจ้าเส้นเอาเช่นพิเศษเอาอันนี้โอเส้นเอาเช่นพิเศษมาพิมพ์มือเลยจะน้องไปดองมันรู้ดอกเอาอันนี้โอจะน้องมีว่าเดียวรู้ตัวได้ไหมจะน้องมีตัวไหมไม่เปลี่ยนเลยจ้ะที่เขาบอกผมดีสิ่งที่ฉันทำเพราะอะไรเนี่ยจะตาย เอ๊ะบลูเบอร์รี่ก็มาหมดดีไปเหมือนชาตามันนี่สิเมียเราไม่บาลตัวท้ายมาแล้วเมียตัดเดียวตัวท้ายบ่มันสรุปว่ามาตะมิดเดียวที่สิดีตะมิดเนี่ยปัดติเมียป้าไป เออตัวนี้เมียเอาอาเซียนเปียงหนีเก็บไปเลยการนาโกซ่าไต่ไต่หนีเก็บเลยนะมาลุงเนี่ยอาเซียนมีพิจารณาอืมตัวเจ้ามันพิจารณาเลยชีสเซบิลเซียนเลยชีเลยเอ้ามีประกันเลยชอบงาประกันชอบจะช่วยกี่สั่ง อาเบกาโยนาอัตตาญาณชีวิตอาทิตย์นี้เอ๊ะอะไรนี่เราจะอาพิเศษอากริบีลูจิกริอากริบีโยมันโอเคโยมันเลยมามาอยู่เนี่ยทุ่มยันเนี่ยอู้หลุเซมเปียตัวเรา ดีที่มันดีที่ติดกันมาเนาะเอ๊ะเลยไม่มาไม่มาอันนี้ที่มาเจ้าไม่มาเปลี่ยนอะไรตะมีตะมีเลยไม่รู้เลิกเลยจ้ะเอ๊ะไม่รู้ไม่มาเสกกูเลยอะนะ ตะมีเลิกเลยจ้ะมิมิตาตะคุกๆผิดไปเพ่นน่ะเลิกมาเนาะมิมิตีตัวงาตะมีเลี้ยงเนี่ยเนาะเมียได้อ่ะมาบ่ฮู้ตะมีตามมามาเลยมิมิโหมิมิเนี่ยกูเมียเนี่ยอาเซมบีอยู่สรอาเซมบีเซเนี่ยเซเนี่ยตะมีกูโลโลไล่ตามาตะมอคุณน่ะเนาะอ้าคุณน่ะเดคุณน่ะคุณน่ะมากูจิมาอันเนี่ยลูจีเซผิดตัวไปเอ๊ะฮะเดี๋ยวนี่สกาพาสกาเลยมูจีเซผิดตัวไปสรอะเย็นโนอ่ะตังเกเปลี่ยนนี่โลล่ะบ่ฮู้อันนี้จนอะล่ะเ
ဲ့ဒီအကြိုက်တောင်းမနေရမလို့တော့အဲ့ဒါပြောရတယ်ပြီးတော့ဟိုကိုကလည်းကလေးပဲဖြစ်တော့မှာဆိုလူကြီးစင်မွေးရတော့မလေမမပြောလိုက်တာလားမပြောပါဘူးတော့မလေးဦးစင်မစားခွတ်စမစားညီတို့မမမပြောဘူးမမပြောပါဘူးကျွန်တော်ဘာမှပြောလိုက်တာပါကိုကြီးကန်းတို့ကတော့ထင်သားပဲ
ဒီအိမ်မှာရှင်နဲ့ဘိုက်ကြီးရလေတကက်ကိုပါလီရလေပြီးတော့ကိုဘညွန်နေရှင်တို့ဖော်မှာပဲအကုန်ပေါ်တာဟုတ်ပါတယ်ဟိုသူတို့ဖော်ကောင်းလို့လေလေဟိုကျွန်တော်အိမ်ကိုပြောင်းလာတာဗောအမေရဲ့ဟိုပြီးတော့အမေရဲ့စီနိုင်လဲနားလေသွားရင်လေးမေဟုတ်ပါပြီဟုတ်ပါပြီအခုလို့ဆိုတော့လေလေဒီမိသားစုတည်းဖြောစက်ကောင်းနဲ့နမကျူရဲ့နော်အခုလို့ပြောစရာကောင်းတဲ့အခြေအနေလေးကိုဒီအတိုင်းထားပြီးတော့လေနောက်မွေးလာမယ်နဲ့ဒီရဲ့ကလေးလေးကိုတို့ပြုစုအောင်ပေါ့နော်ဟုတ်တယ်ဟုတ်တယ်ကြော်လိုက်တာအမလေးတတ်နေလိုက်ကြတာတတ်နေလိုက်ကြတာငါပြောဖို့လေချမ်းပါ哦ဒီတော့ငါ့အောင်များစောင့်ပြောနေသလားတော့ထင်ရတယ်မမမမဘာမဘာရဲမဘာယူဟိုမိသားစုလေးကလည်းပြောပြောရှင်းရှင်းလေးနဲ့လေအဲ့လိုမျိုးလေးနေစေချင်လည်းပြောတာဒီတက်ပို့ပြီးပျော်သွားစေရမယ်ကျွန်တော်ကလည်းကျွန်တော်ပေးရတဲ့ဂရီကိုလုံးဝမဖြတ်ဘူးကောင်းပါဂရီပေးထားလို့လေအမေလိုသဘောထားမယ်ဆိုရဲဂရီလေအမေကိုလည်းအမေလိုသဘောထားမယ်စိတ်နှောင့်ချက်ဖြစ်အောင်လုံးဝမနေတော့ဘူးဟောပြီးတော့မိမကိုလည်းစိတ်ချမ်းသာအောင်ထားမယ်အဲ့ဒါကြွယ်အဲ့ဒါကြွယ်အေးတောင်းနေမလီပေးတဲ့ဂရီတိုင်းတီးပါစေတော့တီးပါစေတီးပါစေမဖို့ไปไปอ่ะพ่อหลานเลยตะมี้ชิพี่ดูก็เข้าแล้วฮัลโหลเนาะอ๋อเข้าป่ะล่ะชิชิโอเคขนาดเลยเนาะดูดอแม่มาดไรด้าแม่มาอยู่ในสภาပြောจนแล้วฮัลโหลโอเคเเเปลี่ยนတွေ့ပါบิชิเปลี่ยนတွေ့ပါบิเปลี่ยนยောက်ล่ะบิကျမလေးအခုမှပဲယောဂါသက်သာတော့တယ်ကျေးဇူးတင်ပါတယ်အခုလို့စိတ်ပူပေါ်ရတဲ့အတွက်ပြင်ကားဆက်ရပြီအော်ရှင်တို့တွေလည်းစောင့်နေရတယ်အာဟုတ်ကဲ့ဟုတ်ကဲ့ပါဒေါက်တာကြီးရဲ့ကျမတစ်ခုလောက်တော့ပြောပြရစီကားဆက်ရဖို့ကိစ္စမဖြစ်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ဟိုသူ့ယောက်ျားလည်းသဘောမတူဘူးလေ။ပြီးတော့သမီးကလည်းဟိုကိုဝင်ရှိနေတော့ဘာဖြစ်ဖြစ်သူတို့လည်းမရားကိုကျမစိတ်မစင်းရဲစေချင်တာပါ။အာအဲ့ဒီသူသူရိုက်ကူးခဲ့တဲ့အတွက်ဟိုကုံကြစိတ်တွေပေါ့လေ။အဲ့ဒါဟိုအဲ့ဒါတွေအလုံးရော်ပေးဆိုလဲကျမပြန်ရော်ပေးပါမယ်။သမီးနေရာမှာတခြားတယောက်ကိုသာအစားထိုးလိုက်ပါတော့ရှင်။ကျမတောင်းပန်ပါတယ်နော်။တောင်းပန်မင်းမိနာကြည့်တယ်ဟုတ်လဲမင်းမိနာလေးကဘာယောဂါမှမရှိတော့တယ်လို့ပဲကြည်လေတောက်ပါဟုတ်တယ်ဟုတ်တယ်ယောဂါလည်းမရှိဘူးအဲ့ဒီမင်းနာနဲ့ဟို idea နဲ့ဆိုလုံးဝရှင်းမော်တယ်ပဲဘယ် idea လဲကျွန်တော်မျိုးလုံးကဘလုံးဝမထွက်တဲ့ idea လေးအဲ့ဒီဟာပြန်ပြီရင်လေးကိုကောက်ဖင်လေးကိုကောက်